ဒီဒီလိုရှင်နေတရားဓမ္မတွေ1360နဲ့လူခုတဘူလာကဆိုရောဆောက်ကြနေပေါ့လေ3ရက်မြောက်သွားပြီ3ရက်မြောက်ပြီညမှာခေါင်းမောင်းကကိုတို့ကျေးဆိုအောင်မဲ့အောက်ကိုပေါ့လေမလို့တော့ရှိတယ်နဲ့မှာအောင်မဲ့အောက်ကိုဆိုတော့သောတာပတ္တိနဲ့တရားကိုခေါင်းမောင်းခေါ်ပါမယ်ခေါင်းမောင်းကလူဘိန်းဘဝကနေပြီးတော့ကိုတို့ရှင်းလာကြတဲ့ရှင်းခင်ပေါ့အဲ့ဒီရှင်းခင်လေးကိုဒီဒီဆက်ကြလို့နာကြရနာကြကြပါခေါင်းမောင်းလည်းဒီညောင်းတော့မျိုးကနေပြီးတော့ရံကောင်းမျိုးတက်လာ။ဒါကောင်းကောင်းအချိန်ကလေးဒီချင်းလေးတွေမပါလည်းမရ။တက်လာပြီးတဲ့အခါကျတော့ကောင်းကောင်းဟာဗမာလောက်ကလေးဆိုတော့အိတ်ဆုံးဖို့မှလောက်တယ်။ဟာဒီလိုဘဝနဲ့ပေါ့အသက်ကအဲ့က23 22 23ရောပေါ့။အိတ်ဆုံးဖို့မှလောက်နေနဲ့။တနည်းတော့အခါမှာဘုရားမျိုးဇာကိတ္တ9ရက်ွက်ဓမ္မဝိညာဉ်ကျောင်းမှာကံပြီးတော့ဒေါက်တာဒေါသိန်းညွန်ဆိုတဲ့တက္ကမကြီးရနေပြီးတော့ရန်ကုန်မြို့မှာရုံးတရုံးကို3ရောက်မဲပေါက်သွားမဲပေါက်တော့ဓမ္မပေါက်ကလေးဆိုတော့ပုံပုံမှတ်မိပါတယ်ဒလကတယောက်ပေါက်တယ်သာကိတအနော်မလန်းကတယောက်ပေါက်တယ်နောက်တစ်ခါသင်္ကန်းကျွန်းကတယောက်ပေါက်သွားတယ်အဲ့ဒါပုံပုံတို့ရဲ့ဒီအောက်ဒိုးပုံကိုယ်ကြီးပေါက်သွားလားပေါက်တယ်တယောက်ကသင်္ကန်းကျွန်းကတယောက်ကပေါက်တယ်သာကိတပုံကိုယ်ကြတော့ဗမာကပေါက်သွားတော့ကိုယ်တငယ်ချင်းကြီးဖြစ်နေတော့အဲ့ဒီတော့ဟာဒီကလာတော့ဝက်မှမဟုတ်ဘူးဒလာကတော့ဝက်မှမဟုတ်ဘူးအဲ့တော့မင်းအဲ့ဒီဒုံလဘမင်းမိုးချင်ငါပြေးပေါ်ငါဝက်မယ်ဘုံဘုံကတောင်းမရဘူးတဲ့ဒီပေါက်တဲ့ပုဂ္ဂိုလ်ကဝက်ရမယ်လို့ပြောတယ်ဒီလိုပြောတယ်ပြောတော့ဘုံဘုံအနေနဲ့ကဒီလိုဆိုရင်ကွာမင်းတို့3ယောက်ကငါရဟန်းခံမယ်ဘုံဘုံကလည်းငွေလေးစုစုပြီးတော့လမ်းမတော့စားတိုင်းမှာစုစုထားတယ်ဘုံဘုံကအဲဒီကောင်ကလည်းသင်္ကန်းတစ်စုံမှာ35ကျားရှိတဲ့ခက်အဲတပိတ်တစ်လုံးမှာဘယ်လောက်ရှိလဲ12ကျားလောက်ရှိတာအဲ့ဒီခက်ကအဲ့ဒီတော့ဒီ3မားကိုဘုံဘုံကဒီပဇင်းခံနိုင်တဲ့ခံနိုင်တာပေါ့ကိုကလည်းလူမျိုးဝေလေးပေါ်စုစုထားတယ်အဲ့မှာနားမတော့စားတိုင်းမှာပဲတိမ်တိမ်လို့စုစုပကဲတော့ဘုံဘုံကလည်းငွေဘုံဝေချန်လေးရှိတော့လိတ်ချင်တာပေါ့သူကဒီလိုမဲပေါက်တယ်ဆိုတဲ့ကတိတ်ရဟန်းခံရတော့မရဘူးတဲ့အဲ့ဒေါက်တာဒေါ်သိန်းညွန်ကတူဒီလောက်တာတဲ့တရချက်ပါဒါပြည့်မဲပေါက်တဲ့စာရွက်ကိုပြသွားပါဆိုကြည့်လိုက်တော့နောက်ကျောင်းမှာစီကန်းချက်ကြီးက15ချက်ပါတခါတော့စီကန်းချက်15ချက်အဲဖုံဖုံဒီမှာထည့်ပြီးတာစီကန်းချက်5ချက်လောက်ရှိတာသူက15ချက်လောက်ပါတယ်သုံးမဝန်လေးစီစီလောက်ဝမယ်စပါပါအဲခင်းမီးသေးတာတော့ဒီကိုရဲ့အတွက်မှာမြည်စည်းနေရာမှာမသွားရဘူးဆိုတာလည်းပါတယ်အများကြီးပဲစီကန်းချက်ကြီးက15ချက်ပါတော့အဲ့ဒီဘာမသိညာမသိနဲ့အဲ့ဒီစီကံချက်ကိုသဘောကျပါတယ်ဘုံဘုံကဩတော်တော်စီကံတရားနဲ့လုပ်တဲ့ပွဲပဲငါဝင်လိုက်ရမှာစိတ်ကောင်းမှာပဲဒါပေမဲ့ဝင်လို့မရတဲ့အတူတော့ရဟန်းခံမယ်ဆိုပြီးတော့ဘုံဘုံကသူတို့စနေနေ့အဲ့ဒီတော့ဘုံဘုံတို့ရုံးနေဆိုရင်စနေနေ့ပိတ်တယ်နေဝက်ပိတ်တယ်အဲ့ဒီတော့နေဝက်မှာသူတို့ကသွားကြတော့ဘုံဘုံနဲ့လိုက်သွားတာသူတို့နဲ့လိုက်ပြီးတော့အဲ့သာကိတ္တ9ရက်ွက်ဒီဓမ္မဝိညာဉ်အကြောင်းမှာသွားပြီးတော့တက်ကြ။ဘုံဘုံကကြည့်ပြီးတော့အားငယ်နေတယ်။ဟောသူတို့တူကြည့်တာဝဲရတယ်ငါကံနည်းလိုက်တာပါရမီနည်းလိုက်တာ။ငါမဝဲရသေးခင်ငါဝတ်နိုင်တဲ့အခြေအနေရှိရတာနဲ့ဝတ်လို့လည်းမရဘူးတရားရှိပါသူတို့ကအတိအကျယူထားတာ။ငါပတ်စံပြီးဝတ်တော်လည်းပဲမရပါလား။အဲ့ဒီစီကဲချက်ကိုသဘောကျတာဘုံဘုံက။အဲ့ဒါနဲ့ပဲသူတို့စောင်းပြီးတော့ကြည့်နေတော့ကပ္ပစံနေချ။စံနေချပြီးတော့ကိုရင်နေစီကြဘုရားလည်းကြီးနေပါလို့နေကတစ်ချက်ခွနှစ်ချက်လောက်ရောက်သွားတာဘူးအဲ့ဒီကြောင်ရောက်သွားတော့၄နာရီထိုးတဲ့အထိသူတို့ဒီဆံနေချနေတာတရရှစ်ပါးကိုချအဲကံကောင်းကျင်တော့တပားလူသူကတပားလူကဖုံးဖုံးလာပြီးတော့ပြောတငယ်ချင်းတယောက်ကအဲ့ဒီအနော်မှာဆန္ဒလန်းကမောင်လှမြင့်ဆိုတဲ့တငယ်ချင်းကစိတ်မောင်စုကြည်တဲ့ဖုံးဖုံးနာမည်စုကြည်ခေါ်တာကိုအောင်ကြီးရဲ့မင်းတော့မင်းဝက်မလားတဲ့ဒီတုံလပါမင်းပါအေးကွာဝက်ချင်တာပေါ့ဒါပေမဲ့သူတို့ကစီကန်းချက်ကြီးဆိုတော့ငါဘယ်လိုလုပ်ဝက်လို့ရမှာတော့ပုတ်ဘူးကွာတဲ့တပားလိုနေတယ်တဲ့ဝင်လာကွာဘုံကဟာခံကြတာလေဝက်မကွာအဲ့ဒါရုံးကလာတာအိုင်နှဲတွေလည်းပါလာတယ်ဘုံဘုံရုပ်ပြရတယ်အများကြီးရှိတယ်ဒီရှားတော့ဖြစ်သွားရင်သမောတစည်းဟာရှားတော့ဖြစ်သွားဘုံဘုံတာဝန်တွေမှာအများကြီးရှိတယ်အ
အဲ့ဒါတွေကိုမေ့ဝင်တော့ကွာဘုံဘုံကဝင်လာတော့ဒါကြည့်ရဲနဲ့မင်းအိမ်မဲမပြန်မပြန်ဘူးနေပလိမ့်ချစ်ချင်တာပြက်အမေဒီလိုပါရမီညံ့တော့အံ့ဩစရာကောင်းတယ်ဒီနေရာမှာဘာမှမမြင်တော့ငါအလုတ်ကျုပ်သွားမယ်ငါ့ကိုထွက်ကြည့်လာတယ်တောင်းမယ်အရာရှိတရားတွေကငါ့ကိုဘယ်လိုချိန်မောင်းမယ်ဆိုတော့မကြောက်နိုင်တော့ဘယ်သူမဆိုင်ဘူးလက္ခဏာသမားဟာအထက်လူကိုသိကြပါ့အဲဘုံဘုံအဲ့ဒီအချိန်မှာဘယ်သူမှမကြောက်ပါဘူးမင်းဝင်တော့ကွာဆိုပြီးတော့တခါတော့ကိုအင်းကြီးချွတ်တာပေါ့လေအပေါ်အင်းကြီးလေးချွတ်စိတ်ကြဲလေးကြာနာအဲ့ဒီမှာဓမ္မဝိနည်းဆရာတော်ကိုသွားလျှောက်တယ်အရှင်များသူက100ပါးမှာ108ပါးရှိတော့အဲ့ဒါလိုက်သွားပြီးတော့မင်းဝင်မလားဝင်ပါမယ်ခင်ဗျာအေးဒါဖြစ်ရင်မင်းခေါင်းသားရိတ်ကြည့်တယ်ဆိုတော့အားကြီးနဲ့ရိတ်တာပဲအဲ့လိုပဲဆန်ချတာပဲဆန်ခံမဲ့လူတော့မရှိဘူးဘုံဘုံကမန်းကရန်ကိုကစုပ်ပြရဲ့ဝေ့ရဝိနည်းစာလိုက်တာဆာမင်ချတော့လေဩသူများတွေများသူမိပါတွေသူရှင်မျိုးတွေကနေပြီးတော့အောက်ကသပက်ကလေးတွေခံလို့ငါဘယ်သူမှမရှိပါလားဆိုတော့တွေးတော့တွေးမိတာဒါပေမဲ့တွေးမိတာတွေးမိတာပဲဝင်ရသားနေတာပဲငါဝတ်ရပြီငါမမျော်လင့်မဲ့နဲ့ဝတ်ရတယ်ဝင်တာဝတ်ဝတ်ပြီးတော့ကိုရင်ဘဝနဲ့ညဘက်မှာနေရတယ်အဲမနေ့ဖက်ကြမှာတိမ်တက်တယ်ထီစဉ်ဝါစဉ်လိုက်ပေါ်လေအခုဖုံဖုံတက်တယ်လို့ပဲအဲညဘက်သိနေတက်တရားရှိပါဆိုတော့မနဲ့သိင်နေလက်ခါဘုံဘုံတော့မနဲ့တယ်မကဘူးနေရင်းသိင်ကြီးရောက်သွားတဲ့အငယ်ဆုံးတွေဆိုတော့တရားရှိပါလေအဲ့မှာဝင်လဲပြီးရောမနဲ့ကနေစဒူရင်အဲ့ဒီလိုအခုအရှင်များလို့ဒူရင်ကျင့်တယ်လို့ပဲဒူရင်နဲ့ပါအိကသနိဒူရင်ပလပိုင်ဒူရင်တိစီပရိဒူရင်အဲပိန်တပတ်ဒူရင်ဆိုတဲ့ဒူရင်နဲ့ပါလာဒူရင်ဆိုတာကြားတာကြားတော့မကြားဘူးဘုံဘုံဒါပေမဲ့အဲ့ဒီစီကန်းကြက်ထဲမှာတော့တွေ့တယ်ဒူတင်ဆိုတာထွက်ပါဒူတင်ဆိုတာဘာမှမသိခဲ့အဲ့ဒါနဲ့ပဲမနေ့ကမိုးလင်းလာရောမိုးလင်းလာတော့ဘုံဘုံမှာရုံးလာတော့ဘာပါမှတော့ဘာမှမပါအဲ့ရလည်းမပါပြားလည်းမပါခေါင်းလည်းမပါခြေနှောင်လည်းမပါအဲ့ဒီတော့အဲ့ဒီဒေါက်တာတော်သိန်းညွန့်တကမာကြီးကတဝူးဒီပိုင်လောက်တော့ဘုံဘုံကိုရုပ်တရက်ဒီလိုအပ်တဲ့နေရာမှာရတဲ့အတွက်အိမ်ပြန်နေမှာမဟုတ်ဘူးဆိုတော့သူကစောင်းနေခြေနှောင်နေခေါင်းနေအစ်စ်တည်းကြီးပဲဘုံဘုံထုတ်ပြီးဟာဘုံမှာဘာမှယူခေါက်ဘက်ခါးကနဲ့ဝင်ရအဲ့ဒါနဲ့ပစိုးလေးတွေအင်းကြီးလေးတွေခောက်ခဲ့ပြီးတော့ဒါကလည်းဟိုဘေးနားမှာခေါင်းဘေးနားမှာထားတာပေါ့လေထားပြီးတော့အဲ့ဒီမှာအိတ်တာပေါ့ဒီအိမ်ညတော့မကျင့်ရဘူးအဲ့ဒီမနဲ့ဆက်ရောက်တဲ့အခါကျတော့သပိတ်တီလာချပြီးဒီလိုမကျင့်ရဘူးဘုံဘုံတော့ကဟိုဘက်က54ပါးဒီဘက်က54ပါးတန်းစီပြီးတော့ဘုံဘုံတို့တွေတယောက်နဲ့တယောက်တခွာလောက်ပဲသားတယ်နေရာချင်းတော့ညနေချင်းဆိုင်ငန်းကအလဲရလမ်းလျှောက်ကိုဆရာတော်ကြီးလိုက်ကြည့်ဖို့လမ်းတလန်းထားပြီးတော့သံဃာရှင်တို့နှစ်ဖက်လောက်ပြီးတော့လမ်းပေးထားပြီးတော့ကြည့်ရတယ်အဲ့တော့ကျင်းတဲ့အခါကျတော့အောက်ကဝါညှက်ပဲညှက်ပဲကိုတယောက်ကလှုပ်လိုက်ရင်ဒီဘက်မှာလည်းစပလီလူပဲခုံနေတာအဲ့လိုနေကြတယ်အဲ့ဒါနဲ့ကျင့်ရောတခါတည်းကိုသပိတ်အစားဆုံးဖို့အထက်ကသပိတ်တွေလှမ်းကြည့်တယ်တော့ဆုံးလေးရနည်းနည်းပဲပါသပိတ်တော်ကတော့ပဲပါကိုကညနေရလဲထမင်းမစားခဲ့ရဘူးကိုဂျုံကနေကနှစ်ခေတစ်ချက်ကလေးလာတော့ထမင်းကလည်းစားမနေ့တော့စားလိုက်မယ်ပေါ့တပိတ်နှမ်းကြည့်လိုက်တော့တပိတ်ထဲမှာကတပိတ်ကတလုံးလောက်ပါသူများတပိတ်နှမ်းကြည့်တော့သူများလည်းဒီလိုပဲဒါပြင်းနဲ့ဆရာတော်တွေကမြင်တယ်ဒီလိုပဲတယောက်တယောက်ကြည့်ပါလိမ့်မယ်သူများရဲ့တပိတ်ကိုလည်းလှမ်းကြည့်ပါနဲ့တဲ့အဲဟိုကဆောင်းမုတ်နှလုံးကဖွင့်လာတယ်သူများရဲ့တပိတ်ကိုလည်းဒီပြင်ပုပ်ကိုရဲ့တပိတ်ကိုလည်းလှမ်းကြည့်ပါနဲ့တဲ့ကွာဝင်းကြီးတွေနဲ့တကားလဲထောက်ပါလေရောအဲဒီတော့ကိုသတိပဲကိုကြည့်ရသူများသတိကငါသတိကဟင်းနေတယ်သူသတိကဟင်းများတယ်ငါသတိကဆွနေတယ်သူသတိကဆွများတယ်ဖြစ်မှဆိုလို့ဆက်မကြည့်ပါနဲ့ဆိုတော့လည်းမကြည့်ရပြန်ဒါပေမဲ့အဲ့ဒါလေးပဲ၃လောက်ကူသာစားလိုက်ရတယ်ကုံသွားရအဲ့ဒါကုံသွားတော့ကို့မှာဖတ်တဲ့ငန်းဖြစ်နေတာပေါ့အဲ့မှာဘယ်လိုပြောလဲဆိုတော့မဝရင်ရေးသေးတော့ပါတော့သပိတ်ဆိုတော့ရေးသပိတ်တော့ဘယ်သေးတော့မလဲကိုကဒီတိုင်းမချထားလိုက်ပြီးတော့အဲဘေးနားမှာတိုက်ဘေးနားမှာရေဟုတ်ရှိတယ်ရေအဝတောက်ပြီးတော့ကိုယ့်ကကိုယ်ပဲနေလိုက်တော့။နော်နေခင်းကြ။ဆုံးဖုံးမှာမှာပဲ။နေခင်းကြရင်တော့အဝစားလိုက်မှာပေါ့။အဲ့လိုနဲ့နေလိုက်တော့နေခင်းမဲ့ကြတော့ဒီလိုကြကြနနာမလုပ်ပါဘူး။ဒီလိုပဲနေခင်းမဲ့ကြတော့မသွားခင်မှာတခါတန်းစီပြီးတော့ဖုံဖုံးလို့ရှေ့ရွက်ဘက်ကိုတရားနဲ့ရှစ်ပါဆုံးခံထွက်ရတယ်။ဒီဖလေးဒီပါလဲပိန်တပတ်ဒူတွေယူထားတာကိုထွက်ရတော့ဆုံးနေလောင်ရပါလေ။ချာလာနေရပဲဘယ်လောက်ရအဲ့မှာပြားလာတဲ့အခါကျတော့ရေမိုးချိုးချိုးပြီးတဲ့အခါကျတော့ဆွန်းစားတော့အဲ့ဒါလောက်ပဲထည့်ပေးတာပဲတပိတ်ကနှလုံးတာလောက်ထည့်ပြီးမ
မဝဗျာကိုကအစားကြီးတဲ့ပုဂ္ဂိုလ်ကမစားလို့မရဗျာဒါကြောင့်မလို့ခေါင်းပေါင်းအခုတပိတ်တိမ်ပါလေပြည့်ပြည့်ချာချာထည့်ပြီးတယ်ခုံလို့ရှိရင်နောက်ကပုဂ္ဂိုလ်တွေမှာကုံရင်အဲ့တပိတ်မှတ်ထားလိုက်နောက်တစ်ခါပူထည့်ဘာလို့လဲဆိုတော့ခေါင်းအမမာတော့ကောင်းတာကတော့ခေါင်းပေါင်းကြီးခေါင်းပေါင်းတို့ပြတဲ့နေရာကောင်းတယ်ခေါင်းမသောအချင်းကိုရှင်းခိုင်းတာဒါပေမဲ့ခေါင်းပေါင်းကတော့ဒီမှာကိုလိုခံစားရမှာဆိုလို့ခေါင်းပေါင်းကတော့အပြစ်ထည့်ပြီးတာပဲလိုက်ကြည့်တာခေါင်းပေါင်းကဟင်းဘလူများလဲနေတယ်ပြီးရင်ပွဲဝမှာတပိတ်တွေလိုက်တက်တယ်လိုက်ဒီဒီမှာသူတို့ကလည်းနဲတယ်များတယ်ဆိုတာသိကျင်တော့ဖုံဖုံလာလာပြင်ပါတယ်ဖုံဖုံဒီဟင်းကဘလောက်များလဲနဲလားဟဲ့နဲတယ်ထက်ထက်ထက်ဒီလိုပဲဖုံဖုံခိုင်းပါတယ်အဲ့ဒီလိုနဲ့ပဲနေလာတော့တရက်လဲသုံးမဝဟောပြန်နှစ်ကြီးပဲရောက်တော့ဘာလို့ရတယ်လဲဆိုတော့တရားကျင်းရတရားကျင်းတော့ထိုင်ပြီးတော့ဘာလို့ရလဲနှာခေါင်းမှာဝင်လေထွက်လေလေးကိုရှူပြီးတော့ဒီလောက်မှရှူရပါဘူးသာသာလေးပါရဲ့သူရှူရတာထိတိလေးကိုကတ်ရမယ်တဲ့ရရင်လည်းမကုန်းနဲ့ညောင်းရင်လည်းမလှုပ်ရဘူးအဲ့ဒါဘယ်ချင်းရထိုင်နေရမလဲဆိုနေရင်တစ်ချက်ကနေပြီးတော့ထိုင်ရတယ်ညနေ၄နာရီကြီးသူကထိုင်နေပါတဲ့တင်းမြေခွေထိုင်ပြီးတော့မလှုပ်ပါနဲ့လှုပ်လိုက်လို့ရှိရင်တဲ့ဒီသူများတစ်ဖက်သားကိုထိသွားရင်လည်းဒါဓမ္မအန္တရာယ်ဖြစ်ပါတယ်ဆိုတော့ဓမ္မအန္တရာယ်လို့လားပြောတယ်ဓမ္မအန္တရာယ်ဆိုတော့ဩတရားအန္တရာယ်ကြီးဆိုတော့ငါအဘူပယ်များကြားနိုင်မလားမသိကြောက်တာပေါ့ကိုကဓမ္မအန္တရာယ်ဆိုတာနားမလည်ဘူးပေါ့သူများတရားပြက်သွားတယ်ပေါ့အနေရဖြစ်သွားတယ်ပေါ့အဲ့လိုကိုကကြောက်သွားပြီးတော့မလှုပ်ရဘူးပေါ့ထိုင်းလာတော့ဘယ်နေမလဲဖုံဖုံအခုတကားဓမ္မတွေကြတော့ဖုံဖုံတို့ကတရားနဲ့တွန့်တင်နေခုမကဖြုတ်ပေးထားတာဒီတိုင်းပဲဝင်လေထွက်လေလားတတိကပါဆိုပြီးတော့ဘေးရလို့လားဆောင်းပုတ်ကြီးနှလုံးကနေပြီးတော့အရှင်များတို့ထိသီယိုတတိထားပါအဲ့ဆရာတော်ကဟိုးเจ้าဘုရားနေပြီးတော့မိုက်နဲ့ပြောပေးနေတာအောက်ကိုသူလည်းမသိမအောင်အဲဒါဝင်တဲ့လေထွက်တဲ့လေလေးကိုထိတိလေးသတိထားပါတရားဆိုတာသူ့ဘာသူပေါ်လာပါလိမ့်မယ်ဒီလိုပဲပြောတယ်အခုရှင်းနေတာနံပါတ်1အတွက်အရှင်ဘုရားတို့အတွက်ပါခင်ဗျာနံပါတ်2အတွက်ကဝိသမီခင်ဝိသဘခင်မိဘနှစ်ပါးအတွက်ပါခင်ဗျာနံပါတ်3အတွက်ကဝိယဝိသပုဂ္ဂိုလ်တွေအတွက်ပါခင်ဗျာသူကဒီလိုပြောပြောနေတာကတော့နားထဲမှာအမြဲတမ်းကြားနေရခဏခဏလေးဟိုလည်းဖုတ်မလို့ပြောပြောနေတယ်အဲဒါနဲ့ရှင်းနေပြီနဲ့လို့သူပြောတာပြောတာပဲဖုံဖုံတို့မနေနိုင်တော့ပြင်တာပေါ့ဟိုတညတော့ဖုံဖုံပြောတယ်ခိုးပြင်နေတာပဲဘယ်နေရင်တစ်ချက်ကနေညနေ၄နာရီမပြင်ပဲနေနိုင်မလားနောက်ဘူးလို့လည်းတရထိန်လည်းမပါတော့ကိုလှုပ်ချင်နေလှုပ်ကြတာပေါ့အဲဟိုဘက်ကလှုပ်လိုက်ကျွတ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 ်ဆိုဒီဘက်ကကာလည်းစပရင်လိုပဲလှုပ်စီလှုပ်စီဖြစ်လိုက်အဲသူလည်းလှုပ်တာပဲငါလည်းလှုပ်ဦးမယ်ဆိုဒီဘက်ကနေလှုပ်လိုက်တယောက်တယောက်ကငြိမ်ကိုမငြိမ်ဘူးအဲ့ဒီဝါတမယုံမှာအဲမျက်စိမှိတ်ထားတော့ကိုဘယ်သူမှမသိဘူးထင်တာပေါ့ကိုမျက်စိမှိတ်ထားတော့ဘယ်မြင်မလဲအဲ့ဒါကိုမသိသူတို့မမြင်ဘူးထင်နေတာတခါလေးမြတ်စုံလုံးလေးဖွင့်ကြည့်မယ်သူတို့ကရှင်းနေပါလားငါပြမှိတ်ထားအောင်ပါပဲအခုကောဘာမှမဟုတ်ခလေးကလူရှင်းနေကိုနားမလည်ဘူးပေါ့အဲ့ဒါနဲ့နေလိုက်တာပထမတည့်ရက်တော့အကြောင်းမရှိသေးဘူးနောက်နေ့မနေ့ကျတော့လေဒီလိုပဲဆုံးလေးကနည်းနည်းလေးလာကြတယ်စိတ်ဆင်းရဲဆင်းရဲပြီနဲ့လေကိုကငါဘွေးအလကားဘွေးရတာပဲငါကံကောင်းလို့ရဟန်းဖြစ်တာပဲဆိုတော့စိတ်ကလေးကတော့ထားတယ်ဟာဒီတော့နောက်နေ့ကျလဲနေကင်းမယ်မနေ့ဘက်ကကျတော့လက်ဖေးဘကနှလုံးလောက်နေကင်းမယ်ကျတော့လက်ဖေးဆုံးလေးကတော့တိုးတိုးလာသုံးလုံးလောက်ထည့်ပြီးအဲဒါပဲနဲ့မဝဘူးပေါ့ဖုံးပေးရဗျာနာပဲအဲတစ်ချက်ထိုးကြတရားကျင်းရဗျာရောအဲကျင်းတဲ့အခါကျတော့လေဒီလိုပဲလှုပ်ရနေတာဘယ်အထိလှုပ်ရလဲဆိုတော့6ရက်တည်တည်ဖုံးဖုံးကျူလိုက်ကျင်းလိုက်ကြောင်းလိုက်တိတ်တိတ်ခိုးပြင်တာပေါ့လေအဲ့ဒါလို့နဲ့နေခဲ့တာနေခဲ့တော့ဖုံးဖုံးစိတ်ဆင်းရဲလာငါတရားကျင့်မိတာမှားပြီဒီရဟန်းဝိမိတာမှားပြီလို့ကိုအဲ့ဒါလို့ထင်လာ။ဘာဖြစ်လို့လဲဆိုတော့ငါလွတ်လွတ်လပ်လပ်နေတာကောင်းသားနဲ့ကိုငါလွတ်လွတ်လပ်လပ်နေတာကောင်းသားဒီတရားဒီငိုလင်းဒုံလဘသွားဝိမိတာမှာငါဒုက္ခတွေဖြစ်ပါဘောလား။ခါလဲစိတ်ကြီးဆင်းရဲနေတာဗောလေ။ဆုံးကလည်းမဝစေခဏဘူးတော့လည်းဘဲမှလည်းမသွားရ။အဲနောက်ပြီးတော့လည်းတရားပဲထိုင်ကြည့်နေရ။ညပဲဆိုလို့ရှိရင်လည်း9နာရီလောက်ကနေကြည့်ရတယ်10နာရီမှအဲ့ရ။အဲ့လိုဖြစ်နေတော့အရေးတွေကလည်းပြည့်မနဲ့၄နာရီထားရပြန်တော့ဘုံဘုံတို့ကတိတ်အေးကြည့်ကြမနဲ့9နာရီ10နာရီမှထားတယ်ရုံးတော့ကနေမှလာအမျက်နှာလေးကောက်သစ်ပြီးတော့သွားရသွားတာအဲ့ဒီတော့အခုတော့၄နာရီ3နာရီခွဲလောက်ကနေထားရတယ်ဆိုတော့လူတွေကလည်းကလည်းငေါင်းစင်းစင်းနေဖြစ်ပြီးတော့အရေးတွေကမဝအဆုံးအမဝဖြစ်နေတော့ဘလို့ဒုက္ခရောက်ကြတယ်ဒါကလည်းကိုယ်ကဒုက္ခတွေအကြီးကြီးဖြစ်နေဖြစ်နေတော့ဘုံဘုံစိတ်ကူးတယ်ငါဒီလောက်တောင်ဝှစ်ချင်လို့လဲငါဝှစ်လာတယ်6ရက်မြောက်
ငါဟာဒုက္ခနဲ့တော့တွေ့နေပြီဒါဖုံးဖုံးဖြစ်တယ်လို့ယဟန်တဘဖြစ်ခဲ့ဘူးတဲ့ဟိုးဘာမှလဲဆိုတော့တွန်တေးရသာယာကုန်းမှာငါးချက်နဲ့မဲပေါက်လို့ဝင်လာတဲ့ယဟန်တဘသူပြောပုံလေးသဘောကျတယ်ကိုတော်လို့တဲ့တတိတော့ငါးချက်နဲ့ဒုက္ခဝဲယူလို့ဖြစ်ပြီဟောသတိရတဲ့ဖုံးဖုံးဖြစ်နေနေတယ်ဖုံးဖုံးကသူ့လိုငါးချက်တာမဟုတ်အလကားသွားဝင်ပြီးဒုက္ခပြတယ်သူကငါးချက်နဲ့ဒုက္ခပြတယ်ငါးချက်နဲ့မဲပေါက်ပြီးတုံလပဝဲရတာဟုတ်အခုလည်းပဲဒီလိုပဲဖုံးဖုံး6ရက်မြောက်လောက်မှာတခါတဲ့ဒုက္ခတွေကြီးကျယ်ဖြစ်တော့ငါပြေးတော့မယ်ဖတ်ပြင်းမယ်ဖုံးဖုံးကြားမယ်ငါကရုဏာကြီးစေတနာဟာအကုသိုလ်စေတနာလိုက်လာငါဖတ်ကြည့်တော့မယ်ခြံတကားကလည်းမနေ့၄နာရီတစ်ချိန်ဖွင့်နေရေချိုးပေးဖို့အပြင်ပဲအဲဆန့်ခန့်ရင်တစ်ချိန်ဖွင့်နေခြံတဲ့အချိန်မဖွင့်ဘူးသူကတကားတကမတွေကကာကြီးတွေနဲ့ဒီယဟန်တွေများလို့လာလာလှူတာကိုလက်ကမခံဘူးခေါင်းကြီးကျုပ်ယဟန်တွေဟိုးတဲ့လာမလှူပါနဲ့တဲ့ခေါင်းမတဲ့အချင်းကိုရှင်းနေတာတဲ့ခမားတို့လှူချင်းဘေးကကြောင်းပြီးသွားလှူပါခေါင်းကြီးအဲ့လိုကိုပြောတယ်ဒီမှာတော့မပြောတော့မဟောင်းငါတို့ခောက်ဆဲပြီဆိုဖုံးပြရမယ်ဗောစားရမယ်ဗောဖုံးကြီးကအဲ့လိုကြီးပဲခမားတို့လှူချင်းဒီပြင်းကြောင်းသွားလှူပါတဲ့ကျုပ်ကျောင်းမှာဒီဟန်တွေကိုခေါင်းမတဲ့အချင်းရှင်းနေတာဗောလေအဲမလှူပါနဲ့တဲ့ကျုပ်တို့လှူနိုင်ပါတယ်ဒီမှာအဲ့လိုကိုပြောပြောဆိုတော့လေဖုံးကြီးတောင်သိဆိုးလေဖုံးကြီးကလေသူများတွေလှူတဲ့ဥစ္စာကိုကစားကြင်တာကိုကိုကဝါမှာမဝါပဲအဲ့ဒီ6ရက်လောက်ထိဖုံးဖုံးသိဒုက္ခရောက်နေတယ်အကြီးကျယ်ဒုက္ခရောက်ပြီးတော့နေတဲ့အခါကျတော့မထွက်ပြေးတော့မယ်ဆိုပြီးတော့တကားညက်နေပဲရေချိုးကနေတကားခွန်ကထွက်ပြေးမယ်ဆိုကိုအိမ်ကြီးနဲ့ပစိုးလေးကိုခေါင်းနားယူထားခေါင်းပင်နားယူထားပြီးတော့နေခင်းမဲ့ကျင့်တာပေါ့လေငါတော့ညက်နေကြထွက်ပြေးမှာပဲတော်ပြီဝတ်တော်မယ်အဲ့ဒီညက်နေပဲရောက်တော့ဒိဋ္ဌံလည်းထွက်ဖို့လည်းပြူပါပြီအဲဆိုပြီးတော့ရေချိုးချိန်ကျပါပြီဆိုတော့ရေချိုးမယ်လို့တော့လည်းမေ့သွားဗျာရောမသိဘူးသွားရေချိုးချက်တငယ်ချင်းနေနဲ့ကြီးကမောကပေါ့ကျောင်းဝင်လာပြီးညဘက်တရားဆိုင်နေမယ်ဆိုတော့မှသွားတရားလာဟာငါညနေကထွက်မပြေးမိပါလားကိုကိုစိတ်ဆိုးသွားတယ်ငါဒီကန်းထွက်ပြေးမလို့လောက်တာကထွက်မပြေးမှာကိုခေါင်းပင်းနာပထိုးလေးအင်ကြီးလေးကြီးတွေတော့ရှိတယ်အော်ဒါလေးတော့ငါမမြင်ဒီတကမြင်အောင်ငါနေရငါသားမငါဒီလိုမမေ့အောင်ဆိုနောက်နေ့ကျထွက်ပြေးမယ်ဆိုတော့တိုင်ပင်းနာကိုကားတယ်တရားဆိုင်လိုက်ရင်တိုင်ပင်းနာမှာကိုကဆိုးနေတဲ့အင်ကြီးလေးမြင်အောင်မြင်တရားအောင်မနေ့ကမေ့သွားတာအဲ့တော့6ရက်ကနေဗနေ့ရောက်လာတယ်ဆိုတော့9ရက်နေ့ရောက်လာရောခွန်ကြီးလေးရောက်လာတဲ့အခါကျတော့အဲ့လိုပဲနေခင်းမဲ့တစ်ချိန်ညနေကျတော့ပြေးမယ်ပေါ့ဒါဖုံဖုံကိုတွေ့တော့တကယ်ဖြစ်စင်မှာဖုံဖုံဖြစ်ခဲ့ရတဲ့အဖြစ်ကလေးကအဲ့ဒါနဲ့ပဲပြေးမယ်ဆိုပြီးတော့နေပြန်ရောနေတဲ့အခါကျတော့ညနေ၄နာရီဆိုလို့ရေချိုးချိန်လည်းရောက်ပဲရောမေ့ပြီဗျာရောအဲ့ဒီမှာဒီပစိုးနဲ့အင်ကြီးကကိုရှိမှသာပြီးမေ့တယ်မမြင်ဘူးဗျာကံများတော့ဒီတရားရကျင်တော့ကြံဖြစ်လာပြေးဖို့မိမိကကြံလာတာဒါနဲ့အဲ့ဒီအချိန်မှာဒီပစိုးနဲ့အင်ကြီးကမြင်အောင်ဆိုတိုင်ကိုယ့်ရဲ့ထိုင်းနေတဲ့အရှင်လေးမှာအနောက်မှာတော့မဟုတ်ဘူးတရားဆိုင်နဲ့ရှင်နာတိုင်ဘေးနာလေးမှာအသာလေးခောက်ထားအဲ့ဒါမတွေ့ဘူးနောက်နေ့နေခင်းလာအောင်အဲ့ဒီညဘက်မှာလည်းသတိမရနောက်နေ့နေခင်းမဲ့ကြမှာသွားကြရည်ရကိုယ့်ကိုစိတ်ဆိုးသွားကြည့်သာငါနှစ်ရက်ရှိပြီဒီဟာငါပြေးမလို့တော့မပြေးရအဲ့တော့ပြန်ကြည့်လိုက်တော့လည်းဘယ်နည်းဖြစ်သွားလဲဆိုတော့အဲ့ဒီ9ရက်နေ့ဟုတ်တယ်9ရက်နေ့ကနေ6ရက်နေ့ဆိုတော့အဲ့ဒီက9ရက်နေ့အခုဖြစ်သွားအဲ့တော့တွက်လိုက်တယ်ခွန်ရက်ဆိုတော့၈ရက်၉ရက်၂ရက်ထဲရှိတော့တယ်ပြန်တွက်မိသွားတယ်ငါပြေးလို့၂ရက်ကြာတာ၂ရက်မရခဲ့ဘူးမေ့တယ်အခု9ရက်ရှိတော့တော့၈ရက်၉ရက်ဆိုတော့၂ရက်ထဲရှိတော့တာငါမပြေးတော့ဘူးဒီလောက်တောင်ဖြစ်လာတဲ့ပြေးမလို့လုပ်ရင်းနဲ့မေ့နေတယ်စိတ်ကဲသူတို့ကလည်းနာဘတိအတွက်အရှင်ဘုရားအတွက်ဘာဘုရားနာဘနဲ့အတွက်မိဘဒီအတွက်ဘာဘုရားဆိုတာကဲငါအတွက်ငါဘာဖြစ်တယ်လဲငါကြည့်မယ်ဟဲ့ဆိုတဲ့ကရာပေါ်လာစေတနာတော့ထွက်လာတယ်ကဲဒီလောက်တောင်ပြေးခြင်းပြင်းလို့မှမရပဲမိမိနေတော့ကဲဒီလောက်တော့နံပါတ်1အတွက်အရှင်ဖရာအတွက်ပါဖရာနံပါတ်2အတွက်မိဘတွေအတွက်ပါဖရာမိဘတွေဆရာသမားတွေအသာထငါအတွက်ဘာဖြစ်တယ်လဲငါကြည့်မယ်ဆိုပြီးတော့အဲ့ဒီနေ့မှာစိတ်ဓာတ်တွေကတက်ကြွလာပြီးတော့သင်္ကန်းကိုဒီလိုမျိုးပဲနဲ့တခါလေးချွတ်လိုက်ပြီးတော့လယ်ဘင်းပတ်ပလိုက်လယ်ဘင်းမှာတစ်ခုလုံးလုံအောင်ပတ်ထားပတ်ပြီးတော့အခုလိုပဲတင်းတင်းဝေထိုင်ပြီးတော့ဘယ်ဘက်လက်ဘောညာဘက်လက်တင်ပြီးတော့တခါလေးသင်္ကန်းကတော့ဆက်ပတ်ထားလိုက်ထိုင်ပြီးတော့ကြည့်တာပေါ့ကဲကွာဝင်လေဆက်လေးတိလေးသတိထားပါဗောလေခါတိုင်းပြောတယ်မပြောနေတာလေအဲ့ဒီတော့မှဟိုကလည်းဆောင်းမောပြနာပါတိအတွက်အရှင်မရအတွက်ပါဗျာအဲ့ဒါလည်းထက်ထက်ထက်ကပြောတော့ကဲငါအတွက်ဘာဖြစ်တယ်လဲငါကြည့်မယ်ဟဲ့ဆိုတော့အသာလေးဝင်လေဆက်လေးကသတိကနေတာစိတ်ကဘာဖြစ်လာမလဲဘယ်ကဘာဖြစ်လာမလဲစိတ်ကဖြစ်နေအဲ့လိုကြည့်နေကြည့်နေနဲ့မကြပါဘူးနာယီဘောတောင်မနေပါဘူးဓမ္မရဲ့မိနစ်20လောက်လဲကြာရောဒီတင်းတင်းဝေးထိုင်တော့ညာဘက်ခြေစီတော့ကဘယ်ဘက်ခြေစီစလုံးရအောက်မှာခြေမရောက်အခုထိုင်နေလိုပဲပေါ့
ရနေလိုက်တော့ချီမလေးကချီစလုံးကိုလာပြီးတော့ထိတည်ကျင်လာတော့နော်ခါတိုင်းနဲ့ထိနေသူ့ဂယုမဆိုင်နေပြေးဖို့တော့ဂယုဆိုင်တာဟုတ်အခုတော့ငါ့အတွက်ဘာဖြစ်တယ်လဲဆိုတော့ကိုကဘာဖြစ်လာမလဲဆိုကိုကိုငြိမ်ပြီးတော့အကက်ခတ်နေတယ်အဲ့လိုကြည့်နေတဲ့ချိန်မှာချီမလေးကချီစလုံးကိုလာထိတာပူတူတူလေးဖြစ်ဒါဖုံးဖုံးတို့ကြတော့တီဇောတတ်ခေါ်တယ်ဖုံးဖုံးတို့သိရင်ဒီတီဇောကသတ်မယ်ဆိုတာသိတယ်ဒါအောင်ဒီတီဇောတတ်ကိုနိုင်အောင်တတ်တာပဲဖုံးဖုံးသေးတော့သေမှာပဲသေရင်သူများလို့ဟိုတော့ကပရိဒူဝါနဲ့တောက်မစရာဒီဓာတ်ကိုကိုကနိုင်အောင်ကပ်ရအဲ့ဒီနေ့မှာတေဇောတော့ကတက်လာပူတဲ့ပူတာပေါ့တေဇောဆိုနားလည်မှာမဟုတ်ပူတဲ့ခြေထောက်နဲ့ခြေစလုံးနဲ့ခြေမနဲ့ခြေတာပူတူတူလေးဖြစ်လာတော့စိတ်ကလေးကအဲ့ဒီရောက်သွားအင်းပုံမှာတော့ပူနေပြီခြေစလုံးကဒီခြေမလေးထိတာနဲ့ခြေစလုံးပူနေတာမလှုပ်ဘူးငါကြည့်အောင်ပဲဖြစ်လာအဲ့ဒီခြေစလုံးပူလာနဲ့ပူပူလာတယ်နောက်တစ်ခါကျတော့ခြေတော်ခြေစလုံးတစ်ချောင်းလုံးပူလာကြည့်နေတာပဲဘာဖြစ်မလဲသူဘာဖြစ်လာမလဲဟောနံပါတ်1အတွက်အရှင်ဘုရားအတွက်ဆိုတော့ငါအတွက်ဘာဖြစ်လာမလဲဆိုကြည့်နောက်တစ်ခါပေါင်းမှပူလာခြေစလုံးတစ်ချောင်းလုံးဘယ်ဘက်ခြေတော်တစ်ချောင်းလုံးပူလို့ဒါချစ်ပြီးတော့တက်လာအဲ့ဒီပေါင်းတဲ့တစ်ချောင်းလုံးလည်းပူရောရင်ဘက်မှာဒိန်းဆိုပြီးတော့ပူတဲ့ပူကပူဆိုးနေပူလိုက်တာတခါလေရင်ထဲမှာမီးတောက်နေသလိုပဲအဲ့ဒီတော့မှစဉ်းစားတယ်ဟုတ်ပါဘူးကိုကခြေစလုံးကပူတာကတော့ဒါအောက်ကဖိထားလို့တကောလုံးဖိထားလို့ပူတာထားဒီကျင်ဘက်မှာဘာမှလည်းအချိညိမရှိဘဲနဲ့ဘာဖြစ်လို့ပူရတာလဲဒါစိတ်တွေရုပ်တွေနားမလည်ဘူးဘုံဘုံလို့ဒါစောင့်ကြည့်နေတာအဲ့ဒီတော့ရင်ဘက်မှာလည်းပူလာတော့ပူတာနဲ့ပူပူလာတဲ့ဟိုခြေစလုံးကပူသလေးပူကပိုးပူလာလေရင်ဘက်ကလည်းပိုးဆိုးလာအဲ့ဒီတော့စိတ်ပူတယ်မသိဘူးဘုံဘုံကရင်ဘက်ကပူတာပဲသိတယ်စိတ်တွေရုပ်တွေနားမလည်ပါဘူးအဲ့ဒါရင်ကပူတာနဲ့ခြေစလုံးကပူတာနဲ့နှစ်ခုအပူဆက်သွားတော့မိဘုံကြီးနဲ့ငုတ်ငုတ်ကြီးထိုင်နေရတယ်လို့ဖြစ်ပြီရောအဲ့လိုလေဖြစ်ပြီရောအဲ့ဒီတော့မှစိတ်ကလေးကသတိရသွားတာဟဲ့ငါသေးတော့မှာပါလားလို့ကိုယ့်ကိုသတိရသွားပြီးတော့ကအရိယဘုဂ်ကိုဖြတ်ကျက်ဖြတ်လို့လည်းမရဘူးတခါသမာဓိကချုပ်ပြီးသားဖြစ်အတင်းဖြစ်အတင်းတခါလေးပြင်ပြစ်ပြင်လို့လည်းမရဘူးဒီထိုင်ရတိုင်းကြီးပဲဒသီလေးတရွေးလာလေးလှုပ်လို့မရဘူးတခါတော့တရားကချုပ်တော့တကယ်လှုပ်လို့ကိုမရပါဘူးတရားကိုသူကသူချုပ်သွားတာသမာဓိချုပ်သွားတာသမာဓိကတည်ပေးထားတာကိုကနားမလဲဘူးလေသမာဓိဒီသီလတွေနားမလဲဘူးဘာဖြစ်တယ်လဲဆိုတော့ကြည်ရင်ကြည်ရင်နဲ့အဲ့ဒီမှာသမာဓိဖြစ်သွားတာကိုမှမသိပဲတည်ကြည်ပြီးတော့ရုပ်ပေါ်ကနေပြီးတော့တခါလေတည်ကြည်သွားတာမသိဘူးအဲ့တော့သတိရတဲ့အခါကျတော့စိတ်ကလေးကရုပ်ကြီးပူလောင်နေတော့ရုပ်ကြီးကိုလှုပ်တာလှုပ်လို့ကမရတော့တရွေးသားလေးမလှုပ်လို့မရဘူးမရတော့ကြောက်တာပေါ့စိတ်ကလေးကအထက်တော့အမလေးငါတော့သေတော့မှာပဲငါတော့သေတော့မှာပဲအထက်မှာစိတ်ကလေးတစ်စိတ်ကအော်နေတယ်ဒါမျိုးလူတွေများသေကံနည်းလေသိဝရဏခံရတယ်ခံရရင်လေသမီးတို့သားတို့ငါတော့အဖေတော့သိတော့ပြီးအဲမကယ်နိုင်ရတော့ဘူးလားဆိုတာအဲ့စိတ်ထဲမှာအော်တယ်ဗျလူတွေမသိဘူးသေကံကြီးမှလေအော်ကောကမနှောထဲမှာအော်နေတတ်တယ်အိမ်မက်ထဲမှာအော်တဲ့လူလိုပေါ့မနှောထဲမှာအော်နေရတယ်ဟာအဲထဲမှာစိတ်ကလေးရောလေဟိုလောဒီကြီးကြောက်နေတယ်ဒီမှာသိုးလို့ရုပ်ကြီးလှုပ်လို့လည်းမရလှုပ်လို့မရလေသူကကြောက်တယ်အဲ့လိုကြောက်တော့တခါလေဦးစင်းဟာဒီစိတ်ကလေးကတခါလေကြောက်လန့်တော့ငါတော့သေတော့မှာပဲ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 ဆိုအပားတဲ့ငေးသားပေါင်းကအဲထဲမှာအော်နေတယ်စိတ်ထဲမှာဒီရင်ထဲမှာအော်နေတာအော်နေတာလေးကိုလည်းသိနေတယ်ဘုံဘုံကအော်နေအော်နေနဲ့တစ်ခါတော့မျက်စိမိတ်ပြီးတော့တစ်ခါအတင်းသေးတော့မှပဲသေတော့မှပဲသေတော့မှပဲဆိုတော့သူ့တီးပြီးတော့ကြည့်လိုက်ကြည့်တော့ထင်းဆိုတစ်ခါတော့လွတ်ထွက်သွားတာစိတ်ကလေးတစ်စိတ်ကဘယ်လိုဖြစ်သွားလဲဆိုတော့လင်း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 ဆိုတော့အပြင်ထွက်သွားစိတ်ကိုဖမ်းတီးတယ်ဒီမှာကြောက်လို့ဖမ်းပြီးတော့တစ်ခါသေတော့မှပဲသေတော့မှပဲဆိုဖမ်းပြီးတော့ရက်လိုက်တာရက်လိုက်တဲ့ဥစ္စာကစိတ်ကဘဝင်မှာမရဘူးပေါ့သူ့ဘယ်ထွက်သွားလဲဆိုတော့အလင်းနှောင်းလေးကအပြင်တခါလေတင်းနေဆိုလာကဘယ်လိုပြစ်ချလိုက်တယ်လို့ပဲဟိုမိုးကြိုးပြစ်ချလိုက်တယ်လို့ပဲတခါလေဆက်သွားအပြင်းမှလင်းပြီးတော့ဖုံဖုံတတိမရတော့အပြင်းမှဗာမြင်းနေတလောကလုံးမြင်းနေဗာရီမြင်းနေတယ်လဲဆိုတော့အဲဒီကောင်ကလည်းဒီလိုတကူးလာကြီးပေါ့ဗာရီမြင်းနေလဲဆိုတော့တရားနဲ့ရှစ်ပါးကျောင်းက၅ပါးနဲ့ဆိုတော့တရားနဲ့73ပါးတန်းစီပြီးတော့ခုနှစ်ရက်ကွက်ကနေတော့၉ရက်ကွက်သိဉ္ဉ္ဉ္ကုံသာကိတ္တ၉ရက်ကွက်တင်ញိုင်းကုန်းကိုသွားမယ်ဘုန်းကြီးအပားဖုံးဖုံးတပားစီရေလို့ရတယ်ဘယ်ကမှလည်းမသိဘူးဖုံးဖုံးမြင်းနေတော့မြင်းနေတယ်ဘယ်ကမြင်းနေမှတော့မသိဘူးပေါ့အဲ့ဒီကျောင်းနိုင်ဘုန်းကြီးเนี่ยတကွာဓမ္မဝိနည်းဆရာတော်ကျောင်းမှာ၅ပါးနဲ့တရားနဲ့၈ပါးထဲမှာ108ပါးပေါ့လေအားလုံး112ပါးသွားနေတာတွေ့တရားနဲ့9မောလင်အဲ့ဒီနှစ်မောလင်108ပါး112ပါးပေါ့ဟိုက108ပါးဒါပဲနဲ့တရားရဲ့တဘာကြောက်နေတော့မသိဘူးပေါ့တရား9ပါးနဲ့ကျောင်းက5ပါးနဲ့ဆိုတော့တရားနဲ့12ပါးသွားနေတာတဘာစီကြီးကြီးတယ်12ပါးကြီးတရားနဲ့12ပါးကြီးအဲ့ဒီနောက်မှာပါလဲဆိုတော့သ
တခါတော့ဒီပညာထနဲ့ပေါ့လေကားတော့မဟုတ်ဘူးလဲကြီးပေါ့လဲမှာပညာထလုံးဟုတ်ပြီးတော့ခေါင်းမှာတခါတဲ့ဒီလွမ်းသူပေါင်းခွေတွေနဲ့ရွှေတီးကလေးလက်တင်ပြီးတော့ဆွဲသွားကြတယ်အဲညာနေရဆွဲပြီးတော့သွားကြတယ်ဘုရားလည်းကြည့်နေဟောဒီဟာတကြည့်ကောင်းလာတာပေါ့လေကြည့်ရင်ကြည့်နေနောက်အဲ့ဒီအလောင်းတင်မြင်လာအလောင်းတင်မှာလဲရွှေတီးတစ်ဖက်နှစ်လက်လေးလက်ပေါ့လေထောက်ပြီးတော့လာပရိသတ်ကြီးကလည်းအနောက်မှာညှို့နေတာပရိသတ်ကလည်းအနောက်ကပါလာတယ်ကြည့်နေတာပဲခေါင်းကမြင်နေတာပဲရှိတာကြည့်နေဒီမှာတော့မေ့နေတာကိုယ့်ကိုတရားအထုတ်တာမေ့ပြီးတော့ခေါင်းကမြင်နေတာဗဟိတကိုရောက်သွားတယ်စိတ်ကဒီမှာဝေဒနာကိုကြောက်ပြီးတော့သေတော့မှကိုကြောက်ပြီးတော့ဒါကလည်းအပြင်ထွက်သွားတယ်စိတ်ကလေးကအဲ့ဒီနေရာမှာတည်းပဲကြည့်နေနေအနောက်မှာစញ្ញာဖာမှာမိန်းကလေးနှစ်ယောက်ကနေပူတော့ထီးတက်တဲ့တဲကိုနှစ်ယောက်ဆောင်းလာနှစ်ယောက်ဆောင်းလာတော့တယောက်ကပြောတယ်ဒီဟဲ့ဒီဖုံးညာတဲ့ယဟန်ကြီးကလည်းအများကြီးလူတွေကအများကြီးတဲ့ဘယ်ကြောင့်ကသိတာလဲတဲ့အဲ့ဒါဘောတဲ့ဓမ္မဝိနည်းအကြောင်းမှာတရားကျင့်ရင်းနဲ့ပြန်အောင်မူသွားတာလို့လည်းပြောလိုက်ပါဟဲ့ငါပါလားဆိုပြီးတော့ပြန်သိတာတကယ်တည်းမှာပြောနေတော့ခန္ဓာမှာလေဟာဒုက္ခတွေရောက်လိုက်တာမှပြောနေတော့ဒီမှာမီးတောင်နေတာဟုတ်ဒီခန္ဓာကိုယ့်ကိုသိရဟာငါပါလားလို့ပြန်သိတာတခါတည်းဒီခန္ဓာကြီးမှာဘယ်လိုဖြစ်လဲဆိုတော့မီးပုံကြီးထဲမှာတခါလဲထုတ်ထားတယ်လို့ခန္ဓာကအဲ့ဒီနေရာမှာတခါလေစိတ်ကလေးကဘယ်လိုဖြစ်လာလဲဆိုတော့ဒီယုတ်ကြီးလေးကဝင်လိုက်ကြရောစိတ်ကလေးကပူးလောင်ပြီးတော့နေပြီနဲ့လို့ဒီယုတ်ကြီးပူးလောင်နေပြီစိတ်ကလေးကဝင်လာနေဘာဝင်လာနေ哦ငါသိရင်ဒီလိုသိရမှာပါလားစိတ်ကလေးကစဉ်းစားမိ哦ငါသိတော့သိမှာပဲသိရင်အဲ့ဒီလိုသိရမှာငါဒီလိုသိပုံရဘယ်နှခါသိဘူးလဲဆိုတော့အမေထက်ကြည့်လိုက်သေးတယ်ထက်ကြည့်လိုက်တော့ဒီလိုတခါမှမသိခဲ့ဘူးကလားဘဝတွေကများတယ်ဇက်ကွာအခွက်လိုက်အခွက်လိုက်တွေ့တယ်ကလာဘွားနဲ့သစ်ပင်ခုံးလို့သစ်ပင်ပြီးလို့သိခဲ့တာ ड़ी နောက်တကရေတဲ့ဆင်းပြီးတော့ဆင်းလို့အိုးပင်နဲ့ကန်းစားမှဆင်းလို့မိချောင်းကအမီးနဲ့ပုတ်လိုက်လို့တကလည်းသေးလို့မိဘသားမယားတွေကမသိဘဲနဲ့ရေတဲ့မျောပြီးတော့ရှာကြီးတန်းလာနဲ့ဟပ်ပဲဟပ်ပဲနဲ့တကစလိုက်ပုတ်တော့လေပုတ်ပွားပြီးတော့နေခဲ့တဲ့ပုံတွေအဲခွေဝဲသားကြီးဘွားနဲ့သိခဲ့တဲ့ပုံတွေကောက်ကလည်းသိချာအကုန်မြင်ရတယ်ကို့ဘွားကို့ဘွားမှလည်းမသိဘူးဟောတကားတဲ့ကိုနောက်မှပြန်ပြီးတော့အော်ငါဘွားကြီးဒီလောက်တော့သိခဲ့ပါလားဒီမှာဒီလိုသိခဲ့ပုံမျိုးဘဏ္ဍခါသိဘူးတဲ့ဆိုတော့လှည့်ကြည့်လိုက်တာဒါစိတ်တခဏလေးရလေရုပ်ရှင်ကြည့်ရတော့ကြားတယ်ဒီမှာတော့လက်တစ်ဖက်လောက်ရှိတယ်ဒါပေမဲ့ဟိုမှာကြည့်ရတာကရုပ်ရှင်တကားစာလောက်ကြည့်ရကြည့်ကြည့်ကိုရအဲ့ဒါနဲ့ကြည့်လဲပြီးရောအဲ့ဒီမှာလဲပြီးလဲပြီးရောခန္ဓာကိုပြန်ကပ်ပြီးတော့ငါသိရင်တော့ဒီလိုသိရမှာသိပလိစီဟဲ့သိရဲပါအဲ့ဒီနေရာမှာဒီယုံကြည်မှာတော့မိတောင်နေတယ်ဒါပေမဲ့စိတ်ကလေးကဝင်လာနေတယ်ဘုံဝင်ကရင်ထဲမှာရင်ထဲမှာဝင်လာပြီးတော့ကဲသိရင်သိပလိစီဆိုပြီးတော့ကိုကအသာလေးငြိမ်ပြီးတော့အဲ့ဒီမိတောင်ပြီးတော့ဖြစ်နေတဲ့ယုံကြည်ကိုအသာလေးမလှုပ်ဘူးပေါ့တိတ်တိတ်ကလေးအဲ့ဒီချမ်းသာတဲ့နေရာဘုံဝင်တဲ့တဲ့လေးမှာအသာလေးတီးပြီးတော့မလှုပ်ရဲဘူးငြိမ်နေတာဒီယုံကြည်မှာတော့မိတွေဟုန်တောက်နေတာပေါ့ဒါပေမဲ့အဲ့ဒီဘုံဝင်တဲ့တဲ့လေးမှာငြိမ်ပြီးတော့အတိလေးပေါ့လေတီးနေတယ်မလှုပ်လည်းမလှုပ်ရဲဘူးလှုပ်လိုက်ရင်သူနဲ့ဘက်ကလိုက်မှာရုံနဲ့ဘက်ကလိုက်မှာဆိုအဲ့ဒါနဲ့သေပလိစီတော်လေးဟိုမှာတွေ့ထားပြီဒီလိုသေပုံမျိုးကညက်တယ်ဆိုတော့ဝင်လာအဲ့ဒီနေရာမှာဒီမှာကြာကြာလေးကြာလာတဲ့အခါကျတော့ဒီပူရာကြီးကနည်းနည်းယော့လာတယ်အမေယော့တာကိုယော့မှန်းသိတယ်နောက်တစ်ခါနည်းနည်းယော့လာတယ်နောက်တစ်ခါနည်းနည်းယော့လာတယ်ယော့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 လာဘာနဲ့တူလဲဆိုတော့စင်ဟိုးကြီးတိုးကဖင်ရဖောက်ထားတော့ရေလေးယော့လာတော့စင်ဟိုးဘော်ထဲမှာရှိတဲ့သစ်ယော့ကလေးကဒီရော့သွားလို့သစ်ရကလေးကအပေါ်ကနေစီးပြီးတော့ရော့တာလိုက်သွားသလိုဒီဝေဒနာကြီးရော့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 သွားသလိုစိတ်ကလေးကလည်းပဲအသာလေးကားပြီးတော့ခိုးပြီးတော့လိုက်သွားလိုက်တာနောက်ပိတ်ဆုံးဝေဒနာလည်းဒီတေသောတက်ကြီးလည်းချုပ်လဲသွားရောသိမှုလည်းပြောက်သွားကောင်းဘာမှမသိတော့ဘလောက်ကြာသွားသလဲလို့ဆိုတော့နှစ်ခင်းတစ်ချက်ကနေပြီးတော့ဒီဝေဒနာတက်တာတော့ဖုံဖုံခံမရရင်တော့နှစ်နာရီလောက်ကြာမယ်ထင်တယ်အဲတဏှာကြီးဘယ်တဏှာကြီးတော့ကြားမယ်အဲ့ဒီမှာလည်းချုပ်သွားလိုက်တာညနေ၄နာရီမှတရားထုတ်တာလည်းဘုံဘုံမသိဘူးအဲ့ဒီတော့၆နာရီလောက်ရောက်လာတော့တရားပြန်စနေတာလေအတန်တော့ကြားလာကြားလာတဲ့အခါကျတော့မှဟောဘယ်ဟာဖြစ်နေတယ်လဲဆိုတော့အတိပေါ်လာတယ်မနောဘဝင်တန်းမှာဘယ်လိုပေါ်လာလဲဆိုကြီးပြီးတော့မှောင်ကြီးမကြီးတည်းမှာအကြည့်တက်ကလေးတစ်ခုရတယ်လို့ပဲပေါ့အတိလေးတစ်ခုပေါ်လာအဲ့ဒီကြည်ဓာလေးကိုကြီးပြီးတော့တတိထားနေတယ်ကြည်သာနေပူကြည်သာတယ်ဘလောက်ကြည်သာဆိုတော့နောင်ဥလေးကိုအစိတ်တရားစိတ်တစ်စိတ်တော့ခရိယာနေပြီးတော့ကြည်လာလိုက်တာနောက်ပြန်လုံးတချမ်းသာ
ကံဦးတလုံးသာအဲ့ဒီကနေပါကြီးကြီးလာလိုက်တာနောက်ပဲဆုံးဈေးကင်းကနောက်တကားဈေးဈေးကအဲ့ဒီလိုနဲ့ပဲကြီးကြီးလာလိုက်တာနောက်ပဲဆုံးတကူလုံးမျိုးလေးစိတ်ကြီးလာပြီးတော့တကူလုံးကြီးပြီးတော့အကြီးတက်ကြီးဖြစ်အဲ့ဒါကြီးပြီးတော့နေတာပဲရှိတယ်အသိမပါဘူးကြီးနေတာပဲသိနေနောက်အဲ့ကြီးနေတော့မှစိတ်ကလေးကပေါ်လာဟဲ့ငါဘယ်ရောက်နေကြလဲငါရုပ်ရှင်ယုံမှာလားအလုတ်မှာလားအိမ်မှာလားဘုံစဉ်းစားဘယ်မှာစဉ်းစားလို့မရဘူးဒါငါကိုကြီးဘယ်ရောက်သွားလဲလိုက်ကြည့်တော့လည်းမတွေ့ဘူးကိုကိုကြီးမရှိတော့အတိလည်းရှိတယ်နော်အခုရှိတရားတော်မတွေရဲ့အတိလိုပဲအတိလည်းရှိရတဲ့နဲ့ကိုယုံကြည်ကိုရှာလို့မရဘူးသူကြည့်ကြတော့လေဒီယုံကြည်ကငုတ်ကုတ်ကြီးတွေ့တယ်ပညာချုပ်နေတာနော်ပညာချုပ်ပြီးတော့သူ့ပင်ကိုသဘာဝအတိုင်းဖြစ်နေတာဒါဘုံနားမလဲခဲ့အဲ့ဒီတော့ခွင့်ကြီးတော့လေတွေ့တယ်ဒီယုံကြည်ကိုလည်းမဟုတ်ဘူးသူများလားဆိုလို့လည်းမဟုတ်ဘူးဒီမြင်နေတဲ့အတိုင်းပဲရှိကြာမိတ်တော့လည်းပဲဒီယုံကြည်မတွေ့တော့နှစ်ခါသုံးခါလောက်ကြည့်တာမတွေ့တော့ကဲမရှိတွေ့ရင်လည်းနေတော့ဟဲ့ဆိုတော့စိတ်ကလေးကဇောလေးကြားပြီးတော့ဘဝင်မဲရောက်တော့ဖြတ်ဆိုတော့စိတ်ကလေးချုပ်သွားပြီးတော့ကြာအတိပေါ်လာချားငါလိုက်တာမပြောနဲ့တော့တခါမှမဒီလိုဘဝမျိုးမပြောဘူးလောကမှာနေခဲ့တယ်ဦးစင်းက20အဲ့ဒါ24နှစ်သားတရုတ်ဘက်မှာအရင်ကမရိုက်ခင်တနှစ်ပေါ့အဲတရုတ်ဘက်မှာအရင်ကနေမရိုက်သေးဘူးနောက်နှစ်ဆိုရိုက်တော့မှာအဲ့ဒီနှစ်မှာပေါ့တခါတော့ကိုပြောလိုက်တာပြောနေတာပဲတယောက်တည်းဟိုမှာအဋ္ဌာဏီကအစဝင်နေပြီဝင်နေလဲကိုကအဲ့ဒီတော့မှအဋ္ဌာဏီပြီးသွားတော့ဘုရားစိတ်ထမှာကနှိမ့်မသိညာမသိဖြစ်နေတယ်ပြောနေတာပဲကိုကကိုထားထည့်ပြီးတော့ဘာလို့ကမှလည်းမသိဘူးပြောနေတာသူတို့ကြည့်တော့တရားထိုင်နေတယ်သူတို့လည်းပြန်ထိုင်ကြည့်ပြန်တော့လည်းထိုင်လို့မရဘူးပြောနေတာပြောလိုက်တာမှာဘယ်လိုပြောနည်းပြောမှမသိဘူးစိတ်ထဲမှာဒီပြောနည်းကိုနှိုင်းရှင်ပြပါဆိုတော့ခေါင်းလုံးမပြနိုင်ဒီကိစ္စကြီးတခုကဝန်သာဘာလို့ညီလို့သာတာလဲဆိုတာလည်းခေါင်းလုံးနားမလဲအဲ့လိုနဲ့ဖြစ်တော့အဲ့မှာဆရာတော်နဲ့ဒေါက်တာဒေါ်သိန်းညွန့်တို့ကနေပြီးတော့အရှင်မြားတဲ့ကြွပါတဲ့ခေါ်သွားအဲ့ဆရာတော်ရှိခေါ်သွားခေါ်သွားတော့ဟိုရောက်တဲ့အခါကျတော့မောင်မစင်းနဲ့ဒီနေ့ထိုင်လိုက်တာတဲ့မင်းတော်တော်ကောင်းပါတယ်တဲ့အဲ့ဒါကြောင့်မင်းဘာမြင်တယ်လဲသူကဘယ်လိုလဲမပြောဘာမှမမြင်ဘူးခင်ဗျာဟဲ့ဘာမှမမြင်လို့မင်းဒီလောက်ဆိုင်နေတာဘာလို့နေလဲဟာဒုက္ခတွေတော့ရောက်တာပေါ့ခင်ဗျာဒါမင်းပြောသူတို့ဒုက္ခတော့ရောက်တာပေါ့ခင်ဗျာတာပြောတယ်ပြောနေတယ်ဘုံဘုံမှာတပည့်တော့ဒုက္ခတော့ရောက်တာပေါ့ခင်ဗျာဒါမင်းအခုတပည့်တော့ပြောနေတယ်အမတားမှချမ်းသာတယ်ခင်ဗျာလို့တပည့်တော့အခုဆရာတော်နဲ့ပြောနေလဲပြောတာပဲတခါလေဒီလိုပြောဖို့မျိုးတပည့်တော့တသက်နဲ့တကူမတွေ့ရဘူးဟေးဒါမင်းဇောမကြသေးလို့ပါတဲ့ဒကမကြီးတဲ့ဒီတရားရှစ်ပါကောင်းလောက်လောက်တာတက္ကမကြီးဒီတယောက်နဲ့တင်ပဲညံ့နေပါပြီတဲ့ဟိုဒေါက်တာတော်သိန်းကြီးကိုပြောပြခေါင်းမကသူညတ်ဒါမှညတ်ဒါမသိဘူးခေါင်းမကတော့ပြောနေတာပဲကဲမောင်မချင်းပြန်ပြန်နဲ့နေတဲ့မင်းအဲ့ဒါကိုနောက်ကျသွားမှာပါတဲ့ဆရာတော်ကြီးအဲ့ဒါနဲ့ခေါင်းကပြန်လာပြီးတော့သူတို့လိုပဲထိုင်နေတာပဲပြန်ထိုင်လည်းမရဘူးပြောနေတာပဲခေါင်းမကအဲ့ဒီညာသူတို့လိုထိုင်ကြည့်လည်းမရဘူးပြောတဲ့စိတ်ကြီးကဝင်နေတာကိုအဲ့ဒီညာအဲ့လိုတော့မရဘူးအဲ့ကြည့်တယ်မျက်လုံးကကြီးပြီးတော့နေပြီးတော့ပြောနေတာပဲအဲ့ဒီညာနဲ့နေလိုက်တာမနေ့၄နာရီတခါနိုးတယ်ဒီ၄နာရီတိုးတဲ့အခါကျတော့ပြီးသွားပြီဒီကွာပြီးပြီငါဒီညောင်းမညာတာတိုက်တာခဲတာဆိုတော့ဓာတ်တလုံးကိုငါပေါက်အောင်ရှုရင်ဒီနေရာပြီးတယ်ဆိုတော့တခါပြန်ရှုရမှာတခါမှမရတော့ဘူး၉ရက်တိုင်နဲ့နောက်၂ရက်မှအထုတ်လိုက်တာတရက်မှမရဒီနေရာလေးရအောင်မလားလို့အထုတ်ဘယ်ရမလဲဒါလေးလိုချင်တဲ့လောဘဖြစ်သွားဟုတ်မနက်ကတော့ဦးကြီးသူပြောပြတာအရှင်မယားဒီနေ့ရအောင်မှာအရှင်မယားပြန်ရပါတယ်ဒါပေမဲ့အဲ့မှလိုချင်တဲ့လောဘသမှုရိယပြန်မှုလားတရားပေါ်မှာလောဘပြန်ကတ်သွားဒီဟာဒီလိုချမ်းသာတာကိုစောစောကမသိဘဲနဲ့အာထုံလို့ဒုက္ခပုံဆုံးလို့ရတယ်နေဟာအခုတော့ချမ်းသာတာလေးသိတာဟင်ဟိုဒုက္ခကြီးချုပ်သွားတော့ငါရအောင်မှာပဲဒီဒုက္ခကြီးချုပ်သွားတော့ရအောင်မှာပဲဆိုတော့အဲ့ရအောင်မှာပဲဆိုတဲ့စိတ်ကြီးကခံရတော့ဘယ်ရမလဲအားထိုင်လိုက်တာမရတော့ဘူးအဲ့ဒါနဲ့ကိုယ့်ရဲ့ကြည့်သွားတော့ဒိဋ္ဌာနေထွက်တော့စိတ်ဓာတ်တွေချတော့ဒေါက်တာတော်သိန်းကအရှင်မရတဲ့အိမ်အောင်ရှိတာမရှိဘူးတုံမကြီးလို့ဒါပြင်ဆက်ဝဲပါလားခင်ဗျာတဲ့တပည့်တော်အားလုံးရှင်မြောက်တာဝန်ယူပါမဝဲဘူးတုံမကြီးရဲ့လို့ရုံးအလုပ်တွေလည်းရှိတယ်လို့အဲရုံးအလုပ်တွေကလည်းကုစုကောင်းတယ်ဘာမှချုပ်မှာအနှုံမရှိဘူးဘယ်လိုဖြစ်လဲဆိုတော့ဟိုမှာရုံးရလဲပဲဒီလိုဒုံလဘဝတ်သွားတယ်ဆိုတော့အဲ့ဒီကဒကမကြီးကဦးစင်းတို့ရဲ့ဌာနဝဲမန်နေဂျာမကြီးကဦးစင်းကိုသိပြီးတော့ခင်းတယ်သူကနေပြီးတော့အော်ဒီကလေးလေးကသူတင်ဝင်ပြုတယ်ပေါ့လေ။ဘာမှဆိုလူကြီးပေါ်တိတ်တယ်။အဲ့ဒါကြောင့်မလို့သူ့ကိုတော့ဟိုလက်မထိုးပေးထားပါဆိုလို့သူကထိုးပေးထားတယ်ဗျာ။တရားရဲ့တကူကလည်းတော်တော်ပြင်းနာ
အဲ့တော့အရင်တော့ဆိုနောက်ကျတာတော့မရဘူးအခုဖုံးဖုံးဒီကိုရနေတာဘာမှအဖြစ်မရှိခဲ့အဲ့ဒီတက္ကမကြီးကဒေါ်တင်တင်နဲ့ဟိုဌာနဘက်မန်နေဂျာကအဲ့သူကလုတ်ပေးထားတယ်ဖုံးဖုံးအဲ့ဒါနဲ့ပဲဖုံးဖုံးကပြောပြတယ်ကျွန်တော်မှအရေးကြီးတဲ့လုပ်ငန်းတွေရှိတယ်အဲ့ဒါကြောင့်လို့ကျွန်တော်ပြမယ်အေးနောက်ဝိချင်းရင်တဲ့အတော်ကိုပြောပါတဲ့အတော်ပွတ်ပြပါမယ်တဲ့ကောင်းပါပြီလို့အဲ့တော့ပြောပြီးတော့ထက်တယ်ထက်တယ်ဖုံးဖုံးကဘာလို့လဲဆိုတော့လူထက်ကျင့်လေရပြီဆိုတာသိတရားဟာယဟန်ဝင်မှာမဟုတ်ဘူးအခုလာပြီးတော့အရှင်များတို့ပြတယ်နောက်လူထက်သွားရင်လည်းဒီတရားပါတော့တပြီးတော့ပြတယ်အဲ့ဒီတော့ဒီရုပ်ရှိကံရင်ဒီညောင်းညာတာရှိမယ်တပြီးတော့တွေးထားတာအိမ်ပြန်သွားရင်ဒီအဝေစားလေးကကြောင်းတာဒီသင်္ကန်းကြောင်းတာအိမ်ကြီးပစိုးဝေစားဝတ်ထားတယ်ဘယ်လိုဒီရုပ်ကြီးပဲဝတ်တော့ဒီရုပ်ကြီးကြာကြာထိုင်ရင်းညောင်းညာတာပေါ်တယ်ဒီညောင်းညာတာတိုက်တာခဲတာဆုံးအောင်လိုက်ရင်အဲ့ဒီဆုံးသွားတဲ့နေရာကြီးဒါရှိတယ်ဆိုတော့ဒီလိုချမ်းသာတဲ့နေရာကြီးရှိတယ်ဆိုတော့တပြီးတော့ကိုယ်ပိုင်ကိုယ်တိုင်ကိုသိကြဆစ်ဆစ်သိထားလို့တပြီတော့ဟာအဲ့ဒါကိုမှတ်ပြီးတော့လူဝတ်နဲ့လည်းကြည့်ရတာပဲဆိုတော့တပြီကလူချက်သွားအဲ့ဒါနဲ့လူဝတ်နဲ့ကျက်နာပေါ့ကျင်းလိုက်တာ၃လနှစ်ကြာတော့ဘယ်သေးရောက်လာအဲ့ဒါကိုမရတော့ဘူးအဲ့ဒါလေးရကျင်လို့ကျင်းလည်းမရဘူးတချို့များလာမေးတယ်ဖုံးဖုံးတခါလေးဟိုခရီးရဲ့အရေးကြီးရနေလို့အားထုတ်တာတခါလေးနေပြီးတစ်ချက်ထိုးသွားတယ်နေဘူးကြီးတောင်မှရှင်းတချို့ကတပြီဦးစင်းကိုကြည့်ပြီးတော့ဒီကောင်ကြီးကတော်တော်တမာတိကောင်းတာပဲနေဘူးကြီးတော့မှကျင့်နေတာကိုယ့်ကိုယ်နေဘူးမှမသိဘူးဒီတရားကိုဒီနေရာလေးရမလားဆိုမဲတာမရပါဘူးတချို့ကမေးတယ်ကောင်လေးမင်းဒီလောက်ကျင့်တဲ့ဥစ္စာဘာဖြစ်လို့ကျင့်လဲငရဲကြောက်လို့လားမဟုတ်ဘူးနတ်ကြီးရောက်ချင်လားမဟုတ်ဘူးသေမာကြောက်လို့လားမဟုတ်ဘူးဘာဖြစ်လို့ကျင့်လဲကောင်းလို့ကျင့်တာဒါပဲပြောတာပဲကောင်းတာပဲသိတယ်ချမ်းသာတာပဲသိတယ်ဒီတရားအဲ့လိုနဲ့ကျင့်လာရင်ကနေတစ်နှစ်မှအဲ့ဒါနဲ့ပဲဘလောက်ကြာသွားလဲဆိုတော့တစ်နှစ်ခွဲလောက်ကြာသွားတော့ဖုံဖုံအိမ်အောင်ကြအိမ်အောင်ကြပြီးတဲ့အခါကျတော့အဲဒီဖုံဖုံအဖေကသင်အင်းဖုံဖုံအမေကအဲဒီရွှေတကုံကဘာလဲဆိုတော့မင်းကွန်းဖုံဖုံအမေကမင်းကွန်းတော်ရမှာတရားအထုတ်တယ်ဖုံဖုံဖေကသင်အင်းမှာအထုတ်တော့အဲဒီသင်အင်းမှာလည်းဖုံဖုံတို့ကမျိုးတွေအများကြီးပဲအဲဒီတော့ဖုံဖုံရှိကိုဦးစင်းအဖေကတရားအထုတ်ပြီးလို့လာတာကိုရဲ့စကံဝင်ပြီးလို့ပြန်လာတော့ဖုံဖုံအိမ်မှာတဲတော့ဖုန်းညောင်တော့မျိုးကိုပေးတယ်စာအုပ်မဲ့လေးပါးစာအုပ်ကလေးကိုပေးတယ်ပေးအဲ့ဒါပါလေလူမေတာဒါကွာတဲ့ဟိုစီကားရှင်ကျောင်းတိုက်ကိုတဲ့ဆရာတော်ကြီးအပေးခိုင်းလို့တဲ့မဲ့လေးပါးစာအုပ်ကလေးကတည်တည်လေးပါလက်တစ်ဝါးလောက်ရှိပါတယ်ဒါနဲ့ဖုန်းကဖတ်ကြည့်လိုက်တာဖတ်ကြည့်လိုက်တော့ဘယ်နေရာမှာသွားတွေ့တယ်လဲဆိုတော့ဝေဒနာတစ်ခါချုပ်ရင်နဲ့အပယ်လွတ်ပါတယ်တဲ့အဲ့ဒီဝေဒနာချုပ်ပုံချုပ်ပြီးရလဲဘယ်လိုပြောလဲဆိုတော့ဒီလိုတရားထိုင်တဲ့ပုဂ္ဂိုလ်ကဝေဒနာနဲ့တွေ့တဲ့အခါမှာတဲ့နေရာလဲဘူးဒီရလဲငါခဏကလည်းမပါအသေးကနာရကြီးတည်းမှာလမ်းလဲမမြင်ကမ်းလဲမမြင်နဲ့ရှောက်နေရတဲ့ပုံကိုယ်လိုပဲတဲ့ဒါဆရာတော်ကြီးဒီဝေဒနာချုပ်ခန်းလေးကိုသူဟောတာအဲဒီတော့ကမ်းမမြင်လမ်းမမြင်နဲ့ဒီရလဲငါသမင်းကလည်းစာနေရလဲဘူးခဏကလည်းမပါတော့ဒုက္ခအကြီးကြီးရောက်ပြီးတော့အာကိုးစရာမရှိအားထားစရာမရှိဖြစ်နေလိမ့်မယ်တဲ့အဲဒီလိုဝေဒနာတက်နေတဲ့ပုံကိုယ်တယောက်ကဒါပေမဲ့လို့သူကကြုံရှောက်နေရတာပဲတဲ့လမ်းလည်းမတွေ့ဘဲနဲ့ကြုံရှောက်ရှောက်ရင်းရှောက်ရင်းနဲ့နတ်တို့ဖန်ဆင်းထားတဲ့ရင်ကားလည်းသစ်ပင်လေးရဲ့ရေဝုစင်လေးရဲ့အရင်ကလေးလည်းလှမ်းနေမြင်လိုက်တော့ကဆုံပြစ်ပြေးပြီးတော့အဲ့ဒီမှာအေးအေးဆေးဆေးလေးနေလိုက်ကြလို့တဲ့အဲ့လိုနေလိုက်တဲ့ကမှာစိတ်ကလေးရတဲ့နွားချီရကွက်ထက်မှာဖားတငယ်လေးဝတ်နေကြလို့တဲ့အင်မတန်ချမ်းသာပါလိမ့်မယ်လို့အဲ့ဒီတရားလေးကတွေ့ဖုံးဖုံးကတခါလဲဝင်းလာတော့ခီပတ်ကလည်းဝင်းလာတော့ဟာဒီဆရာတော်နဲ့ငါကျင်းရင်တော့ကျင်းစီနေကြီးလက်ကမှလည်းရပြီဒီငါဖြစ်တဲ့နေရာလေးကိုအတက်ပြောနေတဲ့ဆရာတော်ပဲမသွားမယ်ဆိုတော့မေးအဖေအဲ့ဒီတင်းရဗမာရှိတဲ့ပေါ်ပြီးနှောက်ကုန်းမှာရှိတယ်ကျွန်တော်သွားကြည့်ရင်လည်းဆိုတော့မှအဲ့ဒီသွားလေတဲ့အဲ့မှာမင်းတော်လည်းရှိတယ်တဲ့အဲ့ဒီတော့ဒီဖုံဖုံရဲ့ညီဖြစ်တဲ့လှထုံးရဲ့အမေရလည်းပဲအဲ့ဒီမှာတက္ကမကြီးတော်ဝဲရလည်းသူကလည်းအဓိကပုံကူကြီးဖြစ်နေတာဟုတ်အဲ့ဒီမှာမင်းတော်လည်းရှိတယ်သွားတဲ့ကျွန်တော်မသိဘူးဆိုတော့လိမ့်စာပေးအဲ့ဒါနဲ့ဖုံဖုံသွားတယ်သွားပြီးတော့ကိုရွေ့ကျင့်တခါတည်းကိုကျင့်တယ်ကျင့်ပြီးတော့ပြန်လာရှူရတယ်သူကြတော့အတင်းအခုလိုပဲကောအရှင်များတို့ရှူတာတက်သုံးမုံတပုံလောက်ရှိခိုင်းတာတပြီတော်တုံးကတခါတည်းနှစ်ကိုယ်နဲ့နှစ်ဖူးတက်ရိုက်ခေါင်းကိုမော့ရှူလိုက်တဲ့နှစ်ဖူးတက်ရိုက်အောက်ကငေါ့ရှူတာများတခါတည်းမေးကြီးမေးကြီးလာပြီးတော့ဖြစ်တယ်သုံးမပေးဘူးနှစ်နာရီပြည့်ရင်နဲ့နှစ်ချီတိချောင်းလို့ခုမှမျက်နှာကိုတင်းနှစ်ချီချောက်ပြီးတော့အဲ့လိုကျင်းရတာနောက်ပရိသတ်ကလည်းများတယ်လူပေါင်း1,500 2,000အဲ့လိုကျင်းရတာဝေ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 ာနဲ့နေတာအဲမှာရှူရတာကိုတခါလေပြင်းမုံနဲ့ကြနေကြတယ်ဆိုတော့အဲ့ဒါသူ့တန်ကိုယ်တန်လွတ်အောင်ရှူနေရတယ်အခုလိုနဲ့လာတဲ့အခါကျတော့အဲ့ဒီစကားမှာမရပြန်ဒါပေမဲ့လို့ကြိုက်နေပြီဒီတရားကိုတော့ရှုစုရှုတာပဲဟာဒါလေးလိုချင်လို့ဒီ
အဲ့ချမ်းသာတဲ့နေရာလေးလိုချင်လို့သူပဲဟောနေတာကိုနွားချီရကောတည်းမှာဖားတဲ့ငယ်လေးဖြစ်နေတယ်လို့တဲ့စိတ်ကလေးဟာတဲ့အင်းငင်းချမ်းသာနေပါလိမ့်မယ်ဆိုတော့ကိုဖြစ်တာနဲ့ဓာတိသွားတူးနေတော့ဒီပုဂ္ဂိုလ်ကတကယ်ကျင့်လာတဲ့ပုဂ္ဂိုလ်တကယ်ငါဖြစ်တဲ့နေရာတော်မဲ့တောက်ပြောနေတယ်ဆိုတော့ဘုံဘုံခါလိုက်သိယုံကြည်သွားတာဒါမှမဟုတ်ယုံကြည်မှုတရားကလည်းအရေးကြီးသေးတယ်ဆရာသမားပေါ်မှာယုံကြည်မှုတရားရှိလို့ရှိရင်အဲ့ဒါဘာဖြစ်လဲဆိုတော့တရားထောက်ဝက်ကြိုးလောက်တရားရယုံကြည်မှုတရားနော်အဲ့ဒီတရားအရေးကြီးဆုံးပဲသဗ္ဗုဒ္ဓိကသံဃေဝါလည်းမှန်အဲ့လိုယုံကြည်မှုတရားလည်းရှိမယ်ဆိုရင်သိမကြဘူးဒီတရားအဲ့ဒါနဲ့ဘုံဘုံလိုက်လိုက်တာ24နဲ့မှ25နဲ့မှအိမ်အောင်ကြ26နဲ့28နဲ့အဲ့ဒီမှာလိုက်ရင်းရနေပြီးတော့ဆက်လိုက်တာပေါ့လေလိုက်ရင်းလိုက်ရင်းရနေပြီးတော့တနည်းကြတော့29နှစ်သာရောက်29နှစ်သာမရောက်ခင်26နှစ်သာလောက်မှဘာဖြစ်လာလဲဆိုတော့ဟောဒီမိုးကောင်းတမယုံကတင်းဟူကပြကြတော့ဘုံဘုံတို့ဝင်တာပေါ့ဒီစခန်းဝင်တာပဲဝင်တဲ့အခါကျတော့ဆရာတော်ကြီးနဲ့ဒီလိုတွေ့ဖို့ကမလွယ်ဘူးသူ့ရှေ့မှာတော့တထေးကြီးကြွယ်ကြီးကထပ်နေတာကိုကြူလိုက်ကြရင်လည်း30 35သိန်းပေါ့ဘုံဘုံတို့လူနိုင်နာကမှကိုကမှရတာမှတလမှ280လောက်ရတယ်ဘယ်လူနိုင်မလို့လက်စားလေးကဒီလောက်ရတာလေးနဲ့အဲ့ဒီတော့ကိုလူနိုင်မှတော့150ဒါတော်မှဒီလောက်လူနိုင်တာဒါကုတ်မှအများကြီးသူများတွေကသိမ့်နဲ့ချီလူနဲ့နားဘဲကရဲမှာလေဘုံဘုံတို့ကအဲ့ဒီမှာချောင်းနေရတယ်ကိုဆရာသမားတဲ့သူတရားဟောရင်ကိုယ်ခန္ဓာနဲ့ဗာနဲ့လာတူမလဲပဲတရားနာအဲ့လိုနာတာဩဆရာတော်ဟောတာငါနဲ့ဘယ်နေရာတူမလဲဟဲ့ဆရာတော်ဟောရင်ကိုကနာကားပြီးခန္ဓာမှာတက်တနာတော့မမေးနိုင်ဘူးမေးနိုင်တဲ့အဆင့်မရှိဘူးအနာမကတ်လို့မရဘူးအဲ့ဒီမိုးကောင်းမှကြတော့ဘုံဘုံလည်းချောင်းဆရာတော်ကြီးသိတွေ့ခြင်းဒီလောက်နှစ်ပြီးလေးမှ6နှစ်အားထုတ်လာတဲ့ဥစ္စာဆရာတော်ကြီးနဲ့တခါလားပြောမှုတယ်ကလာကြီးနဲ့ကလာကြီးတယောက်ရဲ့ခုံမုံရဲ့သင်းဥဆရာတော်ရဲ့အဲ့တခါကတော့စထိုင်ငါကတော့ပြောမှုပဲနောက်ပိုင်းမှာတရားကိုမေးကျင်တာမေးလို့မရဆရာတော်ကြီးနာအဲ့ဒီမိုးကောင်းတမယုံမှာကြတော့အလစ်ချောင်းနေတာပေါ့လေဆရာတော်လေးလည်းဆွန်းစားပြီးတော့ခုံမုံတို့ဒီရာယောဂီတွေကိုဆွန့်ကျွေးတယ်ကျွေးတဲ့အခါမှာခုံမုံတလုံးနှလုံးပဲသားစားပြီးတော့တော်ပလိုက်တယ်ဆရာတော်ကြီးနဲ့သွားတွေ့ကြတယ်အသာလေးဆရာတော်ကြီးကခန်းကိုသွားကြည့်တယ်ဆရာတော်ကြီးကငုတ်တုတ်ကလေးပေါ်မှာထိုင်ပြီးတော့ဆလိတ်ကြီးထိုင်သွားတယ်ဘာမှမရှိဘူးအလိရပါဘုံဘုံကခွာတော့တတိယဆရာတော်ကြီးဘင်းထဲမှာနေတော့ဆရာတော်ကြီးအနားယူပါစေဆိုတော့အခန်းထဲမှာထားတာပါဘုံဘုံကလည်းအသာလေးကြောက်ကြောက်နေကြောက်လဲကြောက်တယ်အသာလေးသွားခွင့်ကြည့်တော့ဆရာတော်ကြီးကငုတ်တုတ်ထားတယ်ဟာတကားတဲ့ဘာကိစ္စလဲလာလေးတဲ့တကားလေးလာလေးဆိုဘုံဘုံကဝင်လာသူကတော့ပြီးတော့သူကတော့သိနေတာပေါ့လေဘုံဘုံတို့အများအားစခန်းထဲမှာဝင်လာသိတယ်ဒါပေမဲ့ပရိသတ်ကများတော့သိတာပဲရှိတယ်ဘ누구ရဲ့ဘဝရဲ့လို့တော့သူတည်းသိအဲ့ဒါနဲ့မင်းတွေကလာထုတ်ကြတပိတော့သာပြေတာပါဗျာ။အေးကဲအခုမင်းကြာပြီလားတဲ့။တပိတော့6နှစ်ရှိပြီ။ဟာ6နှစ်ကြာပြီပဲတဲ့မင်း။မှန်ပါဗျာ။ဒါပေမဲ့အခုပါရှုလဲ။ဝေဒနာရှုတယ်ဗျာ။ဘယ်ဝေဒနာရှုလဲ။တင်းနဲ့တောက်နဲ့ကြိုက်တဲ့ခဲတွေကိုရှုပါတယ်ဗျာ။ဟာတင်းနဲ့တောက်နဲ့ကြိုက်တဲ့ခဲကဝေဒနာလားကွာ။အဲ့ဒီလိုတစ်ချက်ပြောလိုက်တာလေ။ဦးစင်းရဲ့လောကကဘာကြီးက6လပတ်လည်သွားတယ်။တခါတော့ကဘာကြီးကရောက်ထုတ်ကောင်းမှဆက်သွားလို့ပဲအဲ့ဆရာတော်အဲ့လိုပြောသွားတာ။ဒါနသဗုဒ္ဓိသသံသေးဝမှန်းလာရင်လေအမတအဝဲစရာကောင်းတဲ့ချက်သိချမ်းမြမ်းထားတာရှိတယ်။တခါလေခန္ဓာကိုယ်မှာခေါ်လိုက်တဲ့ခန္ဓာကိုယ်မှာလေရောစီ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 နဲ့ချက်သိနေချင်းထားတာကြားတာပါရမီတွေပေါ့။အခုခေါင်းကောင်းကြတော့လောကကြီးခြေလက်တည်သွားတယ်လို့ဖြစ်သွား။တင်းနာတောင်းနာဝေဒနာရှိရတယ်ဗျာလို့ပြောတဲ့ဥစ္စာကို तू ကဟာတင်းနာတောင်းနာကြိုက်တာခဲတာဝေဒနာလားကွာဒီလိုပြောလိုက်တဲ့တလုံးက။ခေါင်းကောင်းမှာခြေလက်တည်သွားတယ်လောကကြီး။ဟာငါမှားသွားပါလား။ဒီကံကိုယ်မသိခွေတယ်ကမှဘူတာဝေဒနာတဲနာဝေဒနာကြိုက်တာဝေဒနာထုံနာဝေဒနာသူခေါ်နေတာပဲအဲ့ဒီခေါ်ချက်နဲ့ဘုံဘုံတော့လေသူရဲ့ပြချက်နဲ့ဘုံဘုံတို့လိုက်နေတာဒီနေမှာသရကတူလို့သိကောင်းတာပေါ့ဆရာတော်ရဲ့ဆရာတော်ဒီလိုဆိုရင်ဘူတာဝေဒနာတဲနာဝေဒနာတို့ဆရာတော်ဆိုတော့လို့ဒီလိုလိုက်ပါတယ်လို့ပြောဖို့သိတဲ့နာမပြောဘူးပါရမီနော်ပါရမီကပို့နေပြီကို့ကိုနားမလည်ဘူးဟဲငါမှားသွားပါလားတိပြီးတော့တစ်ခါကဘာကြီးခြေလက်ပါလို့ဖြစ်ပြီးတော့ကို့ကိုမနဲ့ထိန်ပြီးတော့မှဆရာတော်ဒီလိုဆိုရင်ဝေဒနာဆိုတာဘယ်ဥစ္စာပါလဲခင်ဗျာလို့တုံတုံချီချီနဲ့မေးရကိုမအတန်နေတုံးပြီးတော့အဲ့ဒါကြီးဖြစ်နေလို့ဝေဒနာဆိုတာခံစားတဲ့သဘောกว่าတယ်အဲ့လိုပြောလိုက်တော့ဟာငါမှားသွားတာပဲစီကံငါတင်းတာတောက်တာရှုခဲ့တာ6နှစ်တောင်ကြာတယ်ဝေဒနာခံစားတာငါမသိခဲ့ပါလားငါမရှုမိပါလားကိုယ့်ကိုအဖြစ်ကြည့်တင်တော့ကိုမတိတ်ဖို့တည်းကမှလည်းပါသားပဲတင်းတာပေါ်မှာခံစားတာဝေဒနာတောက်တဲ့ပေါ်မှာခံစားတာဝေဒနာဒါတွေလည်းကြားနေတာနဲ့အဲ့ဒါတွေကိုမကြောက်ဘူးအခုဆရာတော်ပြောမှပဲနားထဲမှာတိုက်ရိုက်ဝင်သွားတယ်တင်းနာ
အဲ့ဒီတင်းနာတောင်းနာဝေဒနာမဟုတ်ဘူးတဲ့ခံစားတာဝေဒနာလို့ပြောလိုက်တော့ငါမှားသွားပြီဆိုပြီးတော့လေတခါတော့အာချင်းပြည့်ကျင့်နေတော့စိတ်ဆန္ဒပေါ်လာမှန်ပါဗျာတပိတော့သိပါပြီဆိုတော့ဆရာရောက်ကြော့ပြီးတော့ဘုံဘုံဟာအပြင်းမထွက်ထွက်လာတော့ကြည့်လိုက်တော့ဗန္နနာကြီးရှိတယ်ဆနှစ်နာရီပဲရှိသေးတယ်တနာရီလုံးနဲ့တစ်ချက်မကနေကြာမှာကိုအဲ့ဒီဆနှစ်နာရီနဲ့တစ်ချက်ကိုဘုံဘုံမဆက်နိုင်ဒီတရားကိုလူကျင်လုံးအားကြီးအဲ့ဒီတော့ဒီဓမ္မယုံကြီးမိုးကောင်းတမယုံကြီးနဲ့မှဆိုတာကထောင်နဲ့တောင်းနဲ့ချီပဲ5,000-6,000လောက်ပြနေတဲ့ပရိသတ်ကြီးကိုတယောက်တဖုံးပြောတယ်နော်ဝေါ်ဝေါ်နေတာဒီပြင်းရိတ်တာလို့တိတ်နေတာမဟုတ်တင်းရိတ်တာသိစုတာဒါကတယောက်တယောက်ဒါစုပင်နဲ့ဒီပြင်းစကားမဟုတ်ကိုဖြစ်တဲ့အကြောင်းကိုကိုပြောကြတာပေါ့ဝေဒနာတက်တဲ့အကြောင်းကြီးအဲဘဝဆက်တည်ဖြစ်တဲ့အကြောင်းကြီးပြောနေကြတာသူကဝေဒနာမလွတ်တဲ့အကြောင်းကြီးဒါတွေပြောတာပါဒီပြင်းအကြောင်းတော့မပါပါဘူးဘုံဘုံကအဲ့ဒီထက်မှသွားနေရင်ငါရှုလို့ရမှာမဟုတ်ငါမိုးကောင်းခရရဲသွားရှုမယ်ဆိုတော့တယောက်ထက်သွားတာတဏှာကြီးတော်လို့ပြီးတော့တဏှာရဲ့အချင်းကသမျောမှုကောင်းနေဆိုပြီးတော့သွားပြီးတော့အချင်းကိုသမျောသွားမိုးကောင်းဖရာကြီးမှအဲ့မှာတကားတော့အဋ္ဌံတင်းတယ်တကြီးတော့ဒီပူရတင်းနဲ့တောက်နေနဲ့ဝေဒနာထင်ပြီးတော့ရှုခဲ့တာ6နှစ်ကြာပါပြီခင်ဗျာအခုမှပဲဝေဒနာဆိုတာခံစားတာဆိုတာတကြီးတော့ဆရာတော်ကြီးပြောလို့သိပါတယ်ခင်ဗျာအခုတစ်ခိုင်မှာတော့ဒီဝေဒနာသိရပါလို့ဆိုပြီးတော့ကြော့ပြီးတော့ပရိကံယူတယ်အခုရှင်များတို့ပြီးတယ်ပရိကံအတိုင်းပဲအဲပရိကံယူပြီးတော့ကိုယ့်အကူယူပြီးတော့ထိုင်တော့တာပေါ့ကြာကြာနာနာထိုင်တာပဲဖရာရှိတယ်တယောက်တည်းရှိထိုင်ပြီးတော့ဒီဝရဏဝင်တကားလေးထိတိတဲ့နှာခေါင်းလေးမှာဝင်နေထွက်နေရှူရတယ်ခေါင်းလုံးလုံးကနှာခေါင်းမှာ10မိနစ်15မိနစ်လောက်ရှူလိုက်ရှူပြီးတော့15မိနစ်လောက်လည်းကြာတော့အရှူလေးကြာပြီးအသာလေးတတိထားကြည့်အပေါ်ကဝရဏတင်းနာတောက်နာပေါ်လာရင်ဝရဏရှူမလို့အရင်တော့ပူလာတင်းနာတောက်နာဝရဏထင်ရှူတာအခုပူလာတင်းနာပေါက်တောက်နာပေါ်လာရင်ခံစားတဲ့သဘောဝေဒနာရှိမှလို့စောင့်လာမှပဲဝေဒနာကမလာတော့ပါဘူးဗျာအရင်တော့ဒီမှာပရိကံယူတဲ့ဝေဒနာတက်နေတကယ်တကယ်ဝေဒနာကြောက်ပါတယ်ဆိုမှသူကလေမထိုင်သေးဘူးဝေဒနာတက်တယ်ဟုတ်အဲကြောက်ပါတယ်ဆိုဖြဲချောက်တယ်အဲ့ဒီဝေဒနာအခုလာခဲ့မင်းရှူတော့မယ်ဆိုမှမတက်ဘူးအဲ့ဒီတော့ဆန္ဒနာကြီးကနေတစ်ချက်ထိုးတော့လည်းမတက်ဘူးဟိုကတစ်ချက်ထိုးတော့တခါလေတရားယောဂီများအဲတခါလေခရီးဆရာတော်ကြီးကြောက်ပါပြီဆိုတာကြားတယ်ဒါပြန်ဒီတဏှာကြီးထိုင်ထားတာလေးကိုသမင်းဝင်။ဘာလဲဆိုတော့နောက်ပြန်ထိုင်ရင်ဒီဝေဒနာမတက်မှာဆို။ထပြီးတော့အဋ္ဌာဏ်နဲ့သွားရမှာလဲသမင်းဝင်တယ်။ဘာလို့လဲဆိုတော့ဒီတဏှာကြီးလေးခိုးမှပြန်ထိုင်ရင်ဒီလိုနောက်ငါနိုင်ဘယ်လောက်ဆိုတက်ချင်တက်မှာဆိုတော့သမင်းဝင်တာဝေဒနာအတက်ခါကိုတက်ချာကိုစောင့်နေတာဘုံဘုံက။အဲ့လိုစောင့်နေရင်ရနေပြီးတော့ဒီနဲ့ဆရာတကြီးကမနှောနဲ့ပြောတာပေါ့ဆရာတော်ဗျာတပည့်တော်အဋ္ဌာဏ်ကတော့ဓမ္မယုံထဲမှာထိုင်ရတာပါဗျာတပည့်တော်တဏှာကြီးထိုင်ထားတဲ့အတွက်ဝေဒနာကိုသမျောလုံးအောင်ကြည့်လို့တပည့်တော်ဒီကနေပဲအဋ္ဌာမပြတ်ထိုင်ပြရစီခင်ဗျာဆိုတော့မနှောနဲ့ကြော့တာပေါ့လေတပည့်တော်အဋ္ဌာမပြတ်ပါဘူးခင်ဗျာဒီကနေဆက်လက်ထိုင်ပါမယ်နှစ်နာရီလေးပြည့်အောင်ဆက်လိုက်ပါမယ်ဆိုပြီးတော့အဲလိုအာယုံပြုပြီးတော့ကိုယ့်အကိုပြန်ညင်နောက်တနာရီကုန်သွားလို့နှစ်နာရီရောက်သွားလည်းမတက်သေးဘူးဗျာနှစ်နာရီတော့မတက်တော့ဒါတော့ကိုစိတ်ထမှာဟုတ်ပါဘူးခါတိုင်းညာဆို10မိနစ်15မိနစ်လည်းတက်တယ်ပရိသတ်ယူရင်တော့ဝေဒနာတက်အခုဝေဒနာရှုမဲ့ဆုံးမှာမတက်နှစ်နာရီနဲ့15မိနစ်လောက်ကြာတော့တက်လာတယ်ချင်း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 နဲ့ခန္ဓာကိုယ်တက်လာတယ်ဝင်လာတယ်တက်သာဝင်တော့တက်ငါဝေဒနာရှုလိုက်ဟမ်ကိုကကျန်းနေတာပေါ့တင်အလိုပဲတေသောပဲတက်လာတာပဲကိုကဘုံကတေသောတက်ကိုတေသောရုပ်ဆိုတော့တေသောဥသိတာတော့တေသောပဲတက်တင်းတာအပူရာကြီးတက်လာတယ်ဟမ်ပူတော့လာပူရာကိုဆရာတော်ကြီးကဝေဒနာပူရာဝေဒနာလို့မရှိနဲ့လို့ပြောတယ်။အဲဒီတော့ဝေဒနာရှိပူရာမရှိနဲ့ဝေဒနာရှိလို့ပြောတယ်ဆိုတော့ဘုံဘုံကအဲ့ဒီမှာဝေဒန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 ာနဲ့စိတ်ကလေးကသိုးနေ။ပူရာကြီးကြည့်ပြီးတော့ဝေဒနာဝေဒနာဝေဒနာနဲ့သိုးနေတာဘုံဘုံကမသိဘူးရတာ။စိတ်ကလေးသိုးနေတာကိုဘုံဘုံမသိဘူးနော်။ဒီဝေဒနာလို့သိုးနေတဲ့ပညာနဲ့ငါနဲ့ပေါင်းနေတာဘုံဘုံနားမလည်လိုက်။အဲ့တော့ဝေဒနာဝေဒနာဝေဒနာနဲ့သိုးနေတယ်ဟိုကပိုးပိုးပူလာလေတရားလဲပိုးပြီးတော့ဝေဒနာဝေဒနာဟိုကပိုးပူလာလေတရားဝေဒနာဝေဒနာဝေဒနာဟိုကမချိမဆန့်ပူလာလေတရားဝေဒနာဝေဒနာဝေဒနာသိုးနေတော့သိုးရတဲ့လူကမောတော့ဝေဒနာဝေဒနာနဲ့သိုးနေတဲ့စိတ်ကလေးကမောလာတော့စိတ်တစိတ်ကထပြီးတော့ရက်ကြည့်လိုက်တော့ဟုတ်ပါဦးလားဟိုကပူလာကဝေဒနာလားဒီမှာဝေဒနာဝေဒနာလို့သိုးနေတာလေးကဘာလေးလဲဆိုတော့ပြန်ကြည့်လိုက်တော့မောနေတာဗောဆိုတဲ့စိတ်ကလေးကဝေဒနာဝေဒနာနဲ့သိုးနေတာဝေဒနာလို့ဆိုနေလေပိုးနေတာပဲပူတာကပူတာပဲဒီဝေဒနာဆိုနေတာအပူကြီးပါလားဆိုဖယ်ထုတ်လိုက်တော့စင်ညာပယ်သွားတယ်ဒါကိုဖယ်ထုတ်လိုက်တာမဟုတ်နဲ့ညာဖယ်လိုက်တာကိုကမသိလိုက်အဲ့ဒီတော့ဝေဒနာဝေဒနာလို့ဆိုနေတဲ့စိတ်ကလေးမရှိတော့ကြောင်ကြီးဖြစ်နေရောပူတာနဲ့မိမိနဲ့ဒေရူကြီးဖြစ်
အဲ့ဒီတော့ပူတဲ့သဘောကိုထောက်ပြီးတော့ဘယ်ဥစ္စာလဲဝေဒနာဆိုပြီးတော့ပူတဲ့တလုံးကိုသာလေးသိခံပြီးတော့ဘဝင်မှာငါကြက်ကြက်လာတယ်ဘဝင်လေးကိုလည်းလျှော့ပြီးတယ်ဝေဒနာကြီးတင်းတလုံးကိုလည်းထောက်ထားတယ်ဝေဒနာဆိုတော့ဘယ်လိုလဲဆိုလို့တခါလေမျက်စိမှာပြိပရာလို့ပေါ့ဒီဘဝင်ရှိလဲမရောက်ပါဘူးဝေဒနာရှိလဲမရောက်ပါဘူးအသာလေးညာလေးကကိုချိန်တာမဟုတ်ဘူးနော်သူ့ဘာသူချိန်သွားတာဒီကိစ္စတွေကကိုကကိုလှုပ်ချိန်လို့လည်းမရဘူးအဲ့ဒီနေရာမှာမြစ်စိမပြည့်အလဲလောက်ကလေးကြောက်ပြီးတော့ကြည်နေတာဘုံကဒီပူတယ်တင်းနဲ့တောက်နေပုံမှာဝေဒနာတွေ့ရတယ်မှတ်တာဘယ်ဟုတ်မလဲညင်လေးကအရှိမတူဘဲနဲ့နောက်မှမခံနိုင်တဲ့သဘောခံစားနေရတယ်ညင်လေးကဖြတ်ဆိုသွားမြင်တာဟဲ့ဒီမှာဝေဒနာဖြစ်ပါလားလို့မခံနိုင်တဲ့သဘောလေးညင်လေးကလည်းမြင်လိုက်တော့မခံနိုင်တာလေးခံစားနေရတာလေးကိုညင်လည်းမြင်လိုက်တော့ဖြတ်ဆိုချုပ်သွားဟိုမှာပူတာမရှိတော့ဟဲ့တဲဟုတ်ပါလားကိုယ့်ကိုသဘောကျသွားပြန်ပြီးတော့ခံစားကြည့်လိုက်တယ်ဝေဒနာဖြစ်ပြန်ခံစားလိုက်တော့ပူတယ်တင်းနဲ့တောင်းနေဖြစ်တယ်။ဖြစ်နေတဲ့ခံစားတဲ့သဘောလေးညံနဲ့ပြန်လှည့်ကြည့်လိုက်တော့ဖြတ်ဆိုချုပ်သွားတော့ဝေဒနာမရှိပြန်ဘူး။ဟဲ့တဲဟုတ်ပါလား။ခေါင်းကဒီနေရာမှာဖြုတ်လိုက်တက်လိုက်ဖြုတ်လိုက်တက်လိုက်မှတ်မိအောင်လှုပ်တော့တာပဲ။ဒီနာမလှုပ်တော့ဘူး။ကျွန်တော်လည်းခဲတာပေါ့။ဘာဖြစ်လို့လဲဆိုတော့ဒီနေရာမှာ6နှစ်လောက်ကြာလာတဲ့နေရာဆိုတော့ခံစားတဲ့သဘောဝေဒနာဟာအရှိမမမအနောက်မှာခန္ဓာညံလှည့်သွားတာကိုဝေဒနာဆိုတာအနောက်မှာခန္ဓာနဲ့ညံလှည့်သွားတယ်။အရှိမပူတယ်တင်းနဲ့တောင်းတာခေါင်းကမဲတာ။ဘယ်ဟုတ်မလဲ။အနောက်မှာသူကျက်ဒါကြီးခန္ဓာပဲညာသူကလူရောက်ပြီးမြင်တာအဲ့ဒီတော့မှသဘောတွေကျကျတော့မှဆရာတော်ကြီးဟောတဲ့ရှင်သူကညှို့လိုက်တယ်သူညှို့လိုက်တော့ခံစားလိုက်တယ်အဲတရားတွေနားလိုက်ရတယ်အဲ့မှာခံစားတဲ့သဘောပြန်လှည့်ကြည့်လိုက်ရင်ဟိုအတန်ကြောက်သွားဟဲ့တေဟုတ်ပါလားအတန်ကြီးလည်းကြောက်သွားပါလားငါခံစားတဲ့ဝေဒနာလို့သိလိုက်ရင်အတန်ကြီးလည်းချုပ်သွားပါလားတင်းတာတောက်တာလည်းချုပ်ပါလားအာတခါတော့အတန်ကြားတဲ့ပုံမှာလိုက်ပြီးတော့ဝေဒနာအတန်ပုံမှာသွားညှို့ခံစားလိုက်တယ်မခံချင်တဲ့သဘောတွေလှည့်ကြည့်လိုက်ရင်ချုပ်သွားတယ်သဘောတွေကြတာပေါ့အဲ့ဒီညမှာဆရာတော်ကြီးတို့တခါတည်းကိုချစ်ခိုးလို့မဟုတ်ဘူးငါဘဝကိုကဲတင်တာသံဃာကြီးကိုကဲတင်တာဒီဆရာတော်ပဲကိုစိတ်ကြပါဖုံဖုံလောကကြီးမှာဖရာရကဖရာရမှာဖုံဖုံဖရာသိင်းတယ်လို့လည်းခေါင်းမှတ်တယ်ဘယ်ဖရာမှဖုံဖုံကိုမချွတ်နိုင်လို့ဖုံဖုံကသံဃာလဲပြီးတော့ဘဝတွေအမျိုးမျိုးပြောင်းမလို့ယခုဘဝလိုရောက်လာတာအခုဘဝရောက်တော့မှတခါတည်းသိင်းလာဒီလိုချွတ်လိုက်တော့ဒါဖုံဖုံဖရာပဲကိုဖရာကကိုချွတ်သွားတာပဲဒါကိုဖရာပဲဖုံဖုံကိုချွတ်တဲ့ပုဂ္ဂိုလ်ကဒါဖုံဖုံဖရာပဲသူများတွေကဘာပဲပြောပြောယဟနာပြောပြောဘာပြောပြောဖုံဖုံချွတ်တာဖုံဖုံဖရာပဲအဲရှင်သာရိပုတ္တရာရှင်မောကလန်လို့ချွတ်တာဒါရှင်မောကလန်လို့ရဖရာဂေါရမဘုရားအဲဒီလိုပဲပေါ့ဖုံဖုံဖရာကတော့သူပဲဒီတင်းတာတောက်တာတိုက်တာဖဲတာကြီးကိုမဲရနှစ်ပေါင်း6နှစ်လောက်ကြာတာခံစားတဲ့သဘောဝေဒနာကိုညံနဲ့မြင်လိုက်တော့တင်းတာတောက်တာချုပ်တာတွေမှာအံ့ဩစရာကြီးပေါ့ကိုကအဲ့မှာဘာပဲဖြစ်ကြားတာလဲဝေဒနာခံစားတဲ့သဘောဝေဒနာမြင်တဲ့ဘုံမှာခံစားတာဝေဒနာအဲ့လိုသိတာမဲပြီအဲ့ကြတော့မှာအဲ့ဒီဝေဒနာသတိပ္ပဏရောက်ပြီးတော့နားဝေဒနာသတိပ္ပဏကိုနားမလဲဘူးအဲ့ဒါနဲ့ပဲဆက်အားထုတ်တာပေါ့လေဆက်အားထုတ်တော့အဲ့ဝေဒနာပဲရှိတယ်အိမ်ပြန်သွားတဲ့အတိဝေဒနာကြားတာလဲဝေဒနာစားတာလဲဝေဒနာအိပ်တာလဲဝေဒနာထိုင်တာလဲဝေဒနာယူတာလဲဝေဒနာတောက်တာလဲဝေဒနာတောက်တာလဲဝေဒနာကြီးဖြစ်သွားတာဝေဒနာဆိုတာဘူးလေထိုင်တာထတာစားတာတောက်တာဆိုတာပြင်းညံ့နော်ခံစားတဲ့သဘောမခံကျင်တာလေးခံစားနေရတဲ့သဘောလေးကိုညာမြင်မြင်သွားတာကိုပြောတာဒါအင့်မှရတာဒီလိုပြောပြလို့လည်းမသိနိုင်ပါဘူးဒါကိုတင်းနဲ့တောက်နေကိုမလျှော့ပါနဲ့တင်းနဲ့တောက်နေကိုထောက်ပြီးတော့ခံစားတဲ့သဘောဝေဒနာကိုမြင်အဲ့ဒါဝေဒနာသိတယ်မှာတဏှာရပ်သွားပြီတဏှာချုပ်သွားပြီဝေဒနာနဲ့ပရိစ္ဆသမုပ္ပါဒ်ရပ်ပါတယ်ဒါပရိစ္ဆသမုပ္ပါဒ်နည်းနဲ့ဆိုရင်ဒါဝေဒနာမှာရပ်သွားပါတယ်အဲ့ဒီကနေပြီးတော့ဘုံဘုံဟာသဘောတွေကြပြီးဆက်အားထုတ်တာပေါ့ဆက်အားထုတ်လိုက်တဲ့အခါကျတော့အဲ့မှာတခါတည်းကိုဘယ်စခန်းတက်ကြလဲဆိုတော့တခါထိုင်လေးနာရီတနေ့ကိုနှစ်နှစ်ချင်းညနေချင်းကိုရမအိပ်ရဘူးအိပ်ခွင့်လက်မှတ်ထိုးရတယ်အဲ့ဒါအိပ်ခွင့်မရှိတဲ့အဲ့ဒီလိုစခန်းကြီးတက်တော့ခေါင်းတက်တော့တက်ရတော့ပြီလေဒီလိုစခန်းမျိုးဘာလို့လဲဆိုဒီဘာပဲဖြစ်ဖြစ်ငါနာရမမဟုတ်ဘူးဝေဒနာကနာနေခံစားတာတင်းနာတောက်နာငါနာရမဟုတ်ဘူးဒီရုပ်ကတင်းနဲ့တောက်နဲ့သူ့ဘာသူဖြစ်တာခံစားတာကငါဖြစ်နေတာခုခံစားတာငါမဟုတ်ဘူးဝေဒနာဖြစ်နေတော့ငါမှမပါပဲတင်းနာလဲခံစားတာဝေဒနာတောက်နာကိုလည်းခံစားတာဝေဒနာအရင်တော့ခံစားတာငါချင်းအခုငါပြောက်ပြီဝေဒနာပေါ်မှာမသိသေးနေတာပေါ့။ဒါကပရိစ္ဆသမုပ္ပါဒ်မှာဝေဒနာတွေရက်တယ်လို့။တဏမကူဆိုတာဒါကိုပြောတာပါ။ခန္ဓာရဲ့ပရိစ္ဆသမုပ္ပါဒ်ကိုနားလည်ရင်ရတယ်။သာဘောကပရိစ္ဆသမုပ္ပါဒ်နားလည်လို့တော့ဒီဝေဒနာနဲ့တဏကူးနေမှာပဲ။ခန္ဓာဘောကနေတည်ယူတာ။အဲ့ဒီတော့မှဘုံဘုံဟာတခါထိုင်ရင်၄နာရီနှစ်နှစ်ချင်းညနှစ်ချင်းကိုယ့်ရဲ့မအိပ်ရအောင်ထိုင်ရဲ။အဲ့မှာထိုင်နေတဲ့အခါကျကိုယ့်ရဲ့လုံလုံတရာတွေနဲ့လုံပြီးတော့ဘာတွေဖြစ်နေလဲဆိုတော့ဒီတရားကိုလိုချင်တဲ့တရားတွေနဲ့အလင်းတက်ကြီးတွေမြင်နေကာတို့ဘယ်လိုဖြစ်နေလဲဆိုတော့လေဒါဝိပဿနာအငြိကြီးတဲ့ဝင်နေမှလည်းကိုယ့်ကိုယ်ကိုမသိပါဘူးအဲ
ဒါစပြီးမှနောက်ကြည့်တော့မှဩငါဒီနေရာတွေကဝိပဿနာအညီကြီးတွေဝင်နေဆိုတာဟုတ်တာပေါ့တခါလေအာမတိရှာမတိနေရတယ်ကိုကိုကြီးကလေဒီထဲမှာနေရသလိုတခါတလေသင်းသင်းကြီးနေမှာနေရသလိုအဲ့ဒါပဲကိုမှဖြစ်နေရတခါတလေကြလဲဘလို့ဖြစ်လဲဆိုချမ်းသာပြီးတော့နေတယ်တခါကြလဲသင်းသင်းကြီးနေနေပဲကိုမှလေအဲ့ဒါလေးပဲသဘောကျနေပြီးတော့ဒါတိသိကြတော့သိတယ်ဒါတရားမဟုတ်ဘူးဆိုတော့သိတယ်ဒါနဲ့ဖြစ်နေတာဓာရီပဲဖြစ်နေတာအဲ့ဒါနဲ့ပဲဒီကိုရလုံးလုံးမအိဖဲနဲ့ကြင့်နေတဲ့တမာရီအားတွေကလွန်သွားတာကိုတမာရီတွေများသွားတော့ညံပိတ်သွားမသိဘူးပေါ့ဘုန်းဘုန်းက15ရက်ခွင့်ယူလာတော့အဲ့ဒါနဲ့ပြန်လာပါလေရောအိမ်ပြန်လာအိမ်ပြန်လာတော့ခလေးလေးကဘုန်းဘုန်းလက်ကိုဆွဲတာလည်းဆွဲမှမသိဘူးဒီယုံကြည်ဆွဲသွားတာကိုကဘာမှမသိဘူးကြောင်တောင်တောင်ကြီးပေါ့လောကလူပြောတာကြောင်တောင်တောင်ပြောရမှာပေါ့အမှန်မှာတော့စိတ်ကလွတ်မြောက်နေတာလွတ်နေတာကိုညံကမသိတော့ကြောင်တောင်တောင်ကြီးလို့ပေါ့အိမ်ပြန်ရောက်ပြီးတော့နေတော့ရုံးကလည်းပဲဒီမှာ6ရက်လောက်လူသေးတယ်သူကမတက်ရသေးဘူးအဲ့ဒါနဲ့ပဲခွင့်ယူထားတာကိုယူထားပြီးတော့နေတဲ့အခါကျတော့အိမ်ရောက်တော့3ရက်လောက်ကြာတော့ကိုယ့်ကိုအဲ့ရနေခင်းပဲပေါ့လေစဉ်းစားဩငါကျင့်လာလိုက်တာကြည်သာ24 25 26 26 27 29 6နှစ်တောင်ရောက်ပါပြီလားငါဆရာတော်ဟောတဲ့ယုံနာလည်းမမြင်အသုဘလည်းမတွေ့ငါတရားရတော့မယ့်ပုဂ္ဂိုလ်မဟုတ်တော့ပါဘူးလို့စိတ်ခရီးရလေတုံးလုံးလှဲနေတာပါဘုံဘုံအဲ့ဒါကရင်ပေါ်မှာနေခင်းမဲ့ကလေးပါတရားကျင့်တာလည်းမဟုတ်ပါဘူးအဲ့ဒီအချိန်ကြီးမှာစိတ်ကလေးကတည်းကညစ်သွားတာအဲ့ဒါဘယ်နည်းလဲဆိုတော့1332ခုနှစ်တစ်ကောင်ပေါင်းလားကြည့်ကျော်တရက်နေ့နေခင်း12နာရီပါဗျအောင်ဝတ်ဖို့သိကောင်းအဲ့ဒီမှာနေပဲပလက်လှမ်းပြီးတော့လက်ချိုးကြည့်တယ်24 25 26 28 29 29နှစ်ငါ29နှစ်သာအောင်ရောက်နေပြီဂျုံနံလည်းမမြင်ဆရာတော်ကြီးဟောတဲ့အသုဘလည်းငါတရားရမှာမဟုတ်တော့ပါဘူးစိတ်ကလေးကဇော်လေးကြားပြီးတော့စိတ်ဆင်းရဲသွားလိုက်တာဘလို့ဆင်းရဲသွားလိုက်တာနှလုံးသွေးအိမ်လေးထဲမှာလေချစ်ချစ်ချုပ်ချုပ်ဆင်းရဲစရာမရှိတော့ဘူးဆင်းရဲသွားလို့ကုံလဲကုံဟောဖုံးဖုံးရဲ့မျက်နှာရှိမှလေမမျော်လင့်မင်းနဲ့အင်မတန်အားကောင်းတဲ့ဆလိုက်ကြီးနဲ့တကားလည်းကိုဒီဟိုလင်းဒီဓာတ်ပုံရိုက်သလိုကလင်းနေနေဆိုလောကကြီးဖွင့်ပြတကားလည်းတလောကလုံးကိုမြင်ရတယ်မမျော်လင့်မင်းနဲ့နော်ဒီလိုမြင်ရတယ်တရားဆိုတာဒီလိုမြင်ရတယ်ဒီလိုတွေ့ရတယ်လို့လည်းမပြောနိုင်ဘူးဖုံဖုံတိတာတင်းတာတောင်းတာဒီလွင့်ရင်တရားစိတ်ကလေးချမ်းသာရင်တရားဒီလိုထင်ခဲ့တာအခုတော့ဘယ်ဟုတ်မလဲလောကကြီးမှာတခါတည်းကိုငန်းပြောက်နေတဲ့လူကိုမှောင်ကြီးမင်းကြီးတို့မှရှက်စီးလက်လိုက်တော့မြို့ရွာတွေမြင်လိုက်ရတယ်လမ်းမှန်လမ်းမကိုတွေ့လိုက်ရတယ်အဲ့ဒီလိုပဲတခါတော့အကုန်လုံးတွေ့လိုက်ရပြီတော့ဟဲ့ဒါရုပ်နာမှာလားဒီလမ်းကငါလိုက်ရင်ဒီတဘွားထဲနဲ့ပြီးတဲ့ဟာဆိုတခါဖုံဖုံဝင်လာတော့တခါလည်းပြောလိုက်တာကြည့်လိုက်တယ်လူတွေအဲ့ရံနေမျိုးလုံးထဖွင့်ကြည့်တယ်လားမိမတွေမမြင်တော့ဘူးဗျာရုံနာဖြစ်ဟာလူတွေလိုက်ကြည့်တယ်လမ်းကသွားတဲ့လူတွေကြည့်တယ်ရုံနာခွေးတွေကြည့်တယ်ရုံနာကြက်တွေကြည့်တယ်ရုံနာကိုသားမယားကြည့်တယ်ရုံနာဟာရုံနာနေဖြစ်နေရောအဲ့ဒါဘယ်လောက်နေရလဲ၃ရက်တီတီကိုအဲ့ဒီရုံနာမြင်နေတာ၃ရက်၃နောက်ကောင်းကြီးဟာဒါကြောင့်တရားခွေးပဲကြက်ပဲမိမပဲယောက်ျားပဲအခုဖုံဖုံဟောတဲ့တရားကိုသိနေတာဒါနန္တရားယုံနဲ့နံဒီလောက်ပဲဘုံဘုံပြောလို့ရတယ်။ဘာလို့လဲဆိုတော့ဟိုပရမတ္ထသဘာဝသဘောဉာဏ်နဲ့မြင်တဲ့ယုံနံကိုဘုံဘုံမပြောတတ်ဘူး။ဒါကကြင့်မှသိတဲ့တရား။အခုပြုပုရိသေနေပြောရတာအဲ့လိုပဲပြောရမှာပဲ။ဟိုမြင်တဲ့တရားကဒီလိုမဟုတ်ပါဘူး။အမတန်မှရှင်းလင်းပါတယ်၊ပြတ်သားပါတယ်၊ကိုယ့်အတွက်မှမနှောမှတသိကျလိုက်တယ်လို့ဘယ်တော့မှမပြတ်ပြဲရဘူးဒီတရားကြီးက။ယုံနံကြီးက။အဲ့လိုနဲ့ဘုံဘုံ၃ရက်လောက်နေလိုက်တာ။ရှောက်ကြည့်တာ။တလောကလုံးယုံနာကြီးလည်းဖြစ်ခွေကြီးလည်းယုံနာတက္ကမလူကပဲကျုပ်ကခေါ်ပါစေတာပဲကျုပ်တော်မစားလိုက်ရဘူးပဲကျုပ်ကမတူဘူးယုံနာကြီးနေနေအဲ့မှာဒီပဲကျုပ်ကလည်းယုံနာဖြစ်နေတယ်အဲ့လိုဖြစ်နေတော့အားလုံးယုံနာဖြစ်တော့ဘုံဘုံကိုယူပြီးလို့ပြောတာပေါ့အဲ့လိုပဲပြောကြယူယူသူတို့ဩသူတို့ကယူတာမသိဘူးငါ့ကိုယူတယ်လို့ပြောတယ်သူတို့ယုံနာလို့လည်းမမြင်ကြဘူးယောက်ျားမိန်းမကြီးမြင်တယ်ငါကယုံနာမြင်တယ်ငါအမှန်ပြောတော့လည်းသူတို့ကမယုံဘူးမယုံရင်နေငါတော့အကြောင်းသွားမယ်ကိုပါကိုဝင်းလာနေတာပေါ့အဲ့ဒီလိုနဲ့နေရနေလို့အားလုံးကြည့်စရာမရှိတော့မှကိုကိုကို၃ရက်ပြည့်တယ်နေမှာကိုကိုကိုပြန်ကြည့်မိတာဗျ၃ရက်လုံးလုံးတော့ကိုကိုကိုမကြည့်မိဘူးသူများတွေလျှောက်ကြည့်ရုံနာကြီးကိုကိုကိုကြည့်တော့မှဟဲငါလည်းရုံနာပါလားဆိုပြန်သိဒါလည်းရုံနာဆိုတော့ကြည့်စမ်းဒီခန္ဓာကြီးကတဲအောင်ဝဲစရာကောင်းပါလားကိုကိုကိုကြီးအောင်ဝဲစရာကောင်းဒီကိုကိုကိုကြီးဒီရုပ်ကြီးကဒီနန္တရားအကောင်းထဲသရလည်းမရှိပဲနဲ့အသက်လည်းမရှိဘူးပုံကလည်းမရှိပဲနဲ့ဒီယုံကြည်ကို तू ကခိုင်းနိုင်တဲ့ပါဝါရှိပါလား
အဟောနေတယ်ကိုကတွေ့နေတယ်အဲ့ချင်းနေလို့ဒီစိတ်ကလေးဖြစ်ရင်ဒီယုံကြည်ကသွားရရတယ်ဗျာစိတ်ကလေးကဟိုနားသွားခြင်းနဲ့ဖြစ်လာသူကဆသွားရတယ်ဗျာစိတ်ကလေးခိုင်းနေသူလုံနေရတာအဟောနေတယ်ဘုန်းဘုန်းတော်ကြအမလည်းဆက်လိုက်တော့တာဟိုအဲ့တော့ဆက်လိုက်ကလေးတော့ခြင်းနဲ့စိတ်ကလေးဖြစ်လာအမလည်းကသွားယူအဟောနေတယ်ဘုန်းဘုန်းသဘောကျစီစားနားကခိုင်းနေရုပ်ကလုံတယ်အမသူတို့မြောက်ကအဲ့ဒါမသိတော့ငါဆက်လိုက်တော့ဖြစ်နေတယ်မဟုတ်ပါလားနာငါခိုင်းတဲ့ဆက်လိုက်ကိုရုပ်ကသွားယူတယ်တောက်တော့ကောင်းတယ်ခံစားရလုံနေတာကနာငါသွားလုံနေတယ်ရုပ်ကမခံစားရဘူးနာငါသွားပြီလို့အမဲဒါကောင်းတယ်ကွာဒါမကောင်းဘူးကွာလုံပြန်ရောတောက်တာကသူမဟုတ်ဘူးရုပ်တော့ခိုင်းတယ်ခံစားတော့သူကတလောစီနော်ရုပ်နဲ့နာတက်တဲ့နာငါလူလေဝင်ကြပြီးတော့ရုပ်ကိုခိုင်းပြီးတော့သူကဂျိန်ခံနေတဲ့ပုံကိုဖြင့်အဲ့ဒီတော့ဒီနန်တရားလေးဟာခမောကသိချာကြည့်တယ်စီစံအဟောစရာကောင်းပါလားမတက်ရက်ကြည့်ဟဲဒီနာငါဒီယုံကြည်ကိုဒီတိုင်းရက်ချင်တဲ့စိတ်ဖြစ်လာထရလိုက်တော့လေရတယ်ဒီတိုင်းဒီနာငါဒီယုံကြည်ဆော့ခေါ်သွားတယ်နဲ့တဲအောင်ဟောပါလားအခုနေ့ငါသိရင်လူနှစ်ယောက်တော့မလို့မင်းမရမယ်ငါယုံကြည်ကိုအခုဒီနန်တရားအကောင့်ထဲမရှိဘဲနဲ့ဒီယုံကြည်မကြွသွားနေတာများအံဝဲစရာပါလားကိုကအံဩနေတာဒါဖြစ်စဉ်တော့ကိုဖုံဖုံရတကယ်ဖြစ်စဉ်တကယ်ကျင့်လာလို့တကယ်သိလို့ဒီလိုလဲဖုံဖုံပြန်ပြောတာအဲ့ဒီတော့မှဒီယုံနာမြင်လဲပြီးရောတခါတော့ဖြတ်ဆိုချုပ်သွားလုံးရလေပြီရောအဲ့ဒီယုံနာလည်းမြင်ပြီးရောဖြတ်ဆိုချုပ်သွားတာလူတိုင်းပဲငဘုပုရုဇဉ်တိုင်းပဲဖွေးမြင်ဖွေးရပဲသိတာပဲကြဲ့မြင်ကြဲ့ပဲသိတာမိမမြင်မိမပဲသိတာပဲငဘုစိတ်ကြံဖြစ်သွားတယ်ဗျာဟာငါစိတ်ကငဘုတိုင်းကြံဖြစ်သွားပါပြီလားလို့ကြံသိတော့စိတ်စိတ်ကမိမလို့သိတယ်နောက်စိတ်ကဟိုသုံးရလုံးလုံးမြင်ထားတဲ့ယုံနာကပြန်ကပ်လိုက်ခဏဒါရိုက်ကြီးယုံနာမြင်လိုက်ပါတော့လားဒီစိတ်ရကမိမယောက်ျားလို့မြင်တာကဲဒီတော့တောင်ဖြစ်တဲ့စိတ်ဟောဒီခန္ဓာထဲမှာ तू ကဘယ်ရောက်နေမှာထွက်ပြီးနေကြလဲမသိဘူးဆိုပြီးတော့ဒီရုပ်ကိုထိုင်ပြီးတော့ဒီခွေးပဲကြက်ပဲမိမပဲယောက်ျားပဲသိတဲ့စိတ်ကိုလိုက်ရှာတာပေါ့ဘုံဘုံခန္ဓာထဲမှာကဲအသာလေးငြိမ်ပြီးတော့ငါဒီနားနဲ့ကန်ရဖွေးလန်းလို့သိတဲ့မျက်စိနဲ့ဆင်းနေမြင်မြင်လိုက်တဲ့ဘုံမှာမိမယောက်ျားလို့သိတဲ့စိတ်ကလေးကဒီရုပ်ထဲကဘယ်နှခတ်ပြီးတယ်လဲဆိုတော့ရုပ်ထဲမှာဒီစိတ်ကလေးဘယ်လိုက်ရှာရှာလို့မတွေ့ဘူးအဲ့တော့ရှာလို့မတွေ့တော့ကောင်းမှာပါရှိတယ်ဆံမရှိတယ်သဘေသိကူးနဲ့ဖြုတ်ထားတယ်ဒီဆံမမှာရှိကြတာကြောင့်တမာရီဟာဟောရုံနဲ့မြင်ထားတဲ့ညာကဒီမှာလာအကျိုးပေးတာဆံမင်းဟိုမှာသိသိနဲ့ဖြုတ်ထားလိုက်တော့ဆံမင်းအောက်ကျသွားဒီမှာယောက်ျားမိန်းမလို့သိကြအောင်ပါလားဆိုမသိဘူးနောက်တော့ကပါရှိလဲဆိုတော့ဒီခန္ဓာကိုယ်ကြီးဟာအခြေခွန်ကြီးရှိတယ်ကြက်များအခြေခွန်ဆုတ်တယ်လို့ပေါ့အခြေခွန်ကြီးဆုတ်ပြီးတော့သိနဲ့သိနဲ့ဖြုတ်ထားတယ်အခြေခွန်ကြီးအင်းကြီးဝစီချက်လိုက်တယ်လို့ပေါ့ဒီကိုယ့်ရဲ့အခြေခွန်ကြီးချုပ်ပြီးတော့ဘေးနာပုံထားလိုက်ဒီမှာယောက်ျားမိန်းမလို့သိကြအောင်ပါလားဆိုတော့သူ့မှာလည်းမပါဘာကြံလဲတော့ဒီမှာရေရေအရေးကွန်ချုပ်လိုက်တော့ရေရေကြီးအသားကြံတာပေါ့အဲ့ဒီအသားကိုငဖယ်ကြီးချစ်တယ်လို့စိတ်ကူးနဲ့ချစ်ပြီးတော့ချွတ်ချလိုက်အသားပုံကြီးဖြစ်နေအဲ့ဒီမှာရောယောက်ျားမိန်းမခွေးကြက်ဝက်လို့သိကြအောင်ပါလားလို့ရှိတော့လည်းမပါပြန်ဘူးသူ့မှာလည်းဘုံဘုံဒါစစ်နေတာနော်ထက်ထက်ပြီးတော့မိန်းမပဲယောက်ျားပဲဒီလိုလေဆိုတာကိုဘုံဘုံရှားနေတာအဲ့ဒါနဲ့အကျော်တွေရှုပ်အဲ့ဒီအကျော်တွေကိုတခါတော့အကုန်လုံးဆဲတစ်ခုစီတစ်ခုယူပါလေစိတ်နဲ့ယူလိုက်တော့မြန်တာပေါ့စိတ်နဲ့ယူတော့တခါတော့ရှေ့ပုံလိုက်တယ်အချစ်ရှုပ်ကြီးတစ်ခုပုံထားတယ်လို့အချစ်ကျိုးတွေကိုဆွဲပုံထားတယ်လို့ပဲအဲ့ဟိုအချစ်ဒီအကျော်တွေကိုဆွဲဆိုင်ထားတဲ့အကျော်တွေပေါ့အမေအဲ့ဒီမှာဒီအကျော်တွေမှာရှိသလားဆိုကြည့်တော့သူ့မှာလည်းယောက်ျားမင်းမှသိတာမပါပြန်ဘူးနောက်တစ်ခါကိုယ့်ကိုယ်ကိုပြန်ကြည့်တော့ပါကြည့်အကျော်စုကြီးပြန်အဲ့ဒီအကျော်တွေကိုတခါဖယ်လိုက်ပြန်ဖယ်ပြီးတော့ကြည့်လိုက်တော့အကြီးအကျော်တော့မှလည်းမပါအဲ့ဒီယူရင်းရှင်စီအထက်တရဟာလေးတွေကိုစိတ်နဲ့ခောက်ထားတယ်။ယူရင်းရှင်စီလေးထွက်လာဒီကျမလေးယောက်ျားမင်းမသိတဲ့အကောင်မပေါ့ဒီသီးမှုလေးလိုက်ရှာတာဘုံဘုံကမပါပြန်ဘူးမပါတော့ဒီခန္ဓာကြည့်တော့အသေးလေးဦးလေးနှလုံးလေးကြောက်ကတည်းတစ်ခုစီလိုက်ချက်ကြည့်ဒီမလေးယောက်ျားမင်းမမပါဘူးခက်သိတဲ့အကောင်မပေါ့ဟာဒါခေါင်းကလည်းဖြစ်ရစိတ်ကစိတ်ကခေါင်းကိုတခါချုပ်ထားတယ်ခေါင်းကိုမျက်စိလုံးမှာကြည့်လိုက်တော့လည်းမျက်စိလုံးကဖုံဖုံတို့အခုမျက်စိလုံးကကြည့်တော့သေးသေးလေးတွေအောင်မိတယ်။သူကပုံပုံလုံးလောက်ရှိနီးပါးလောက်ရှိတယ်။ဟောဒီအတွင်းကမျက်စိလုံးကဖြူဖြူလုံးကြီးမှာအထက်ထက်မှာဗါလဲအရေးကြီးတွေထည့်ထားတယ်။အမဲအမြင်လေးနဲ့အနောက်ကအဲ့ဒါလေးဖြုတ်ထားလိုက်။ဒီထက်မှာယောက်ျားမင်းမလို့သိကြအောင်ပါလား။မပါဘူးအရေးကြီးတွေပြစ်ချောချောနေ။ဟာသူ့လည်းမရှိဘူး။တမာရီကောင်းတော့ငါသိရတယ်။အဲ့ဒီကအရှိမဖြုတ်ချလိုက်တာကလီစာရန်လို့ပဲကလီစာဘုံကြီးပုံထားတယ်လို့ပဲ။အဲ့ဒီမှာတည်းကလည်းဒါဖြစ်ရင်အယိုးကောင်းကြီးကိုတိတ်ညခေါ်လိုက်တယ်ခွဲလိုက်တဲ့အခါကျအယူကောင်းကြီးကပွဲသွားတယ်။ပွဲသွားတဲ့အခဲထဲမှာဟိုဒွင်းရင်းကြီးလိုပဲအုံနောက်တရားအခဲထဲမှာကန့်။အုံနောက်တွေကိုတခါလေယူပြီးတော့ချကြည့်။အုံနောက်တွေကပန်းစီရောင်လိုပဲအပေါ်ကအကျိုးလေးတွေရှဲ။အဲ့ဒါလေးကိုဒီထဲမှာပါလာလားဆိုတော့လေအုံနောက်ထဲမှာလည်းယောက်ျားမင်းမသိတယ်အကောင်းမပါလိုက်ချတော့
ကုန်းနေရှာလို့မရဗျာမရတဲ့အခါကျတော့ဓာရီပြန်ပေါင်းစုပြီးတော့ကိုယ်ခန္ဓာကြီးပြန်ဖြစ်ပြန်ပြန်ဖြစ်ပြီးတော့ကြည့်လိုက်ကြတော့ဖွေဆန်ကြဆန်ဖြစ်ပြန်ဟုတ်ပါဘူးဒီကုန်းဘေးကလည်းအဲဒီလိုပဲထက်ကထက်ကပုံ300လောက်တာဖြစ်လိုက်ရတယ်အဲ့ဒီတနေ့ကျတော့ဘယ်လိုလဲထပ်ပြီးတော့ဒီသိမှုလေးရှာတာနော်ဘာနဲ့ကြည့်လဲဆိုတော့ပတ်စံလေးတကြဒီစာအုပ်စင်ထဲမှာထည့်ထားတယ်စာအုပ်တောက်တဲ့ညှတာအဲ့ဒီတကြပြောက်သွားတော့စာအုပ်တွေအကုန်လုံးလိုက်ရှာတယ်လို့ပေါ့စာအုပ်တွေအကုန်လုံးဖွာရွတ်တရွတ်စီလိုက်ရှာနေတယ်လို့ပဲဒီတကြကလေးကိုလိုက်ရှာတယ်လို့အခုလဲဒီသိမှုယောက်ျားမိန်းမလို့ဖတ်ကြည့်တဲ့စိတ်ကလေးကိုဒီခန္ဓာထဲမှာခဏခဏဖြတ်ရှာပါများတော့ဘာဝိရိကတာဘဝိရိကတော့ပေါ့ချိန်ဖာများစွာဒီမှာ32ကောဋ္ဌသားတွေနားမလည်ဘူးဖုံဖုံပြီးတာတော့ကိုယ်ခန္ဓာမှာရှိတဲ့သမီးနေမွေးနေအသားတွေအကြောတွေအယိုးတွေဥတွေအသေးတွေနှလုံးတွေကြောက်ကတ်တွေပြည်တွေချွေးတွေသွေးတွေသလိုက်တွေနှက်တွေအသေးတွေကျင်ရည်ကျင်ကြီးတွေတပုံးစီတပုံးစီလိုက်ပုံကြည့်လိုက်ဘာလို့ပုံရတယ်လဲဆိုတော့ဒီထက်ထက်ပြီးတဲ့ယောက်ျားမိန်းမပြီးတဲ့ကောင်လေးကဘယ်နာမြနေကြလဲလို့သိချင်လို့ရှာတာဒီ32ကောဋ္ဌသားကိုတက်တက်ရှာနေတာမဟုတ်ဘူးဒီသိမှုတွေဘယ်နာရှိကြလဲလို့လိုက်ချက်ရှာတာဒီခန္ဓာကြီးမှာအဲ့ဒီနေ့ကျတော့ရှာရင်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 နဲ့32ကောဋ္ဌသားအရှိတာကလေးစားတွေပုံနေတာမရှိဘူးမရှိတော့ကိုယ်ခန္ဓာပဲလှည့်ကြည့်လိုက်တော့ခန္ဓာကြီးပြောက်သွားတော့လန့်လိုက်တာမှပြောတော့ကမန်းကမန်းကိုပစ္စည်းတွေပြန်သိမ်းရခန္ဓာပြောက်သွားတယ်ဒီခန္ဓာပဲလှည့်ကြည့်တော့ရှင်းရှင်းပြည့်သွားတယ်ခုမှ32ကောဋ္ဌသားတွေပုံထားတာကိုပုံပြီးတော့ဘာများရှိသလဲတခါမှလှည့်မကြည့်ဘူးသုံးလေးရက်ကဒီတခါကိုယ်ခန္ဓာပဲသုံးလှည့်ကြည့်လိုက်တော့ဒုညပေါ့ကြီးရှင်းရှင်းပြည့်ပြည့်သွားတော့လန့်တာဗောစိတ်ကဆရာအစိုးရလန့်ပြီကမန်းကမန်းကိုပစ္စည်းတွေကိုပြန်သိမ်းလို့ပဲဟာအုံနောက်တယောက်ကခြေတော့တယောက်ခေါင်းတယောက်ပြန်သိမ်းပြီးတော့အမဲပြန်ပြီးတော့ဟိုတက်ထားတယ်လို့ပဲပြန်တက်လိုက်ဒီနေ့မှဒီနဲ့ကြောက်သွားတာပေါ့အဲဒီသာခုနဘာဖြစ်သွားလဲရှင်းနေရှင်းနေဒီသာခုနကငါယူကြည့်ဘယ်ရောက်သွားပါလဲစိတ်ထဲမှာခါရဲတော်တော်နဲ့အရင်ထဲမှာလေးကြောက်နေတဲ့ဒိတ်ကြီးကိုလေငင်းအောင်ကလိုက်ငင်းအောင်နေရသေးတယ်ငင်းပြီးတော့ချုပ်သွားတော့မှတခါပြန်ပြီးတော့ဘယ်သဘောဖြစ်တာလဲဆိုအေးအေးစီစီလေးဒါမှမဟုတ်အလုပ်တစ်ခုလုပ်တဲ့အခါမှာတရောတော့ဘာလုပ်လို့မကောင်းအေးစီစီစဉ်းစားတဲ့အလုပ်တစ်ခုဒီအဖြစ်မှန်ကိုပေါ်ပါတယ်အဲ့ဒီတော့မှငြိမ်ပြီးတော့ဘုံမှာငြိမ်သွားတော့မှပြန်ပြီးတော့ဆံရင်ထုတ်ကြတယ်အသားရည်အကျော်ရည်သူကဝတိပေါ်နိုင်တော့မြန်တာပေါ့ထုတ်ချပြီးတဲ့အခါကျတော့မှခန္ဓာကိုယ်လှည့်မကြည့်ရသေးဘူးဆက်ကြည့်ခုနလိုဖြစ်မှဆိုလို့အဲ့ဒီမှလည်းတခါအပုံကြီးကြည့်ပြီးတော့ငါဒီမှာဘာများရှိသလဲဆိုတော့အသားလေးကြည့်မလို့လုပ်တယ်မှာဟုတ်ဘူးကြည့်မလို့လုပ်တော့မှဟိုမှာကိုတခါလေဒီအပုံကြီးကိုတိတိကျကျအဲ့ဒီတော့မှသွားမြင်တယ်ဟဲ့ငါရုပ်ဆိုတာမရှိပါလားဒီသာဆံမင်းတဘုံမွေးရင်တဘုံအသားတဘုံအကျောတဘုံအယိုးတဘုံဥတဘုံအသေးတဘုံနှလုံးတဘုံကြောက်ကတဘုံကျင်ကြီးတဘုံကျင်ငယ်တဘုံအပုံတွေစုဝေးနေတာပါလားဒီအပုံတွေပေါင်းစုလိုက်တော့ငါဒီရုပ်ကြီးဟာဒါဖြင့်ဓာကြီးကအပြည့်ကြီးပဲဖြစ်ပြည့်ကြီးပဲယောက်ျားမိန်းမမှမဟုတ်ပဲတခါတဘောပေါက်သွားရှားတာကနာတွေ့တာကရုပ်ဖြစ်ပြည့်ရုပ်ကြီးသာတွေ့အဲ့ဒါလို့32ကောဋ္ဌသာအတူဘုံဘုံက32ကောဋ္ဌသာလို့မပြောတတ်ဘူးလူဘိန်းကိုဒီစာပေလဲနားမလည်ခဲ့ဘူးပေါ့နာမလည်းတော့ဖုံဖုံကြည့်တာကအတူအဆပဲသိဒီခန္ဓာကြီးကအတူအဆတွေနဲ့ဆောက်တည်တာသံမင်းဆိုလဲမြောင်များစွာခေါင်းကသံမင်းတို့ကလုံးပြောတာသံမင်းတွေကအများကြီးပဲမွေးညင်းတို့ကပြောတာတကောလုံးကမွေးညင်းနေရအများကြီးပဲအယိုးတို့ကပြောတာအယိုးတွေကလည်းဆက်ဆက်ထားတာအများကြီးပဲအဲ့ဒီတော့အတူအဆတွေကြီးပဲခန္ဓာမှာအဲ့ဒီအတူအဆလေးတွေဆက်ပြီးတော့ဒီလိုသဏ္ဍာန်ကြီးနေဖြစ်နေအဲ့ဒါလို့မြင်လာတာဒါအနိစ္စချက်လို့လဲခေါ်တယ်ဒါပေမဲ့ဖုံဖုံကအနိစ္စပြီးလဲနာမလည်းခဲ့ဘူးလူဘိန်းဆိုတော့လူဒုံးသိတာတော့ဘူးအဲ့လိုမသိတာလည်းကောင်းတယ်သိကြလို့ရှိရင်လည်းပညာလေးကဝင်နေဦးမှာအနိစ္စလေးဒုက္ခလေးလုံနေမှာဘုံဘောတော့ဓာတ်ရိုက်ဒုံးသိပါလားအဲ့လိုပါလဲဆိုတော့အတူအဆတွေသိလိုက်တဲ့အခါကျတော့ကိုယ့်အိမ်ကိုကြည့်လိုက်တော့လည်းအိမ်ကအတူအဆကြီးဖြစ်အိမ်မရှိတော့ဘူးထောက်ရောက်တိုင်းများအမိုးကခင်းနေနဲ့ပေါင်းစုထားလို့သူ့အိမ်ခေါ်တာအိမ်မရှိဘူးအတူအဆဖြစ်သစ်ပင်ကြည့်လိုက်တော့လည်းသစ်ပင်မတွေ့ဘူးအရွက်ဟောအကန့်ခက်အလဲအရွက်အပွေအညွန့်ခေါက်အမြင့်ဆိုတာတွေပေါင်းစုထားလို့သစ်ပင်လို့ခေါ်တာအဲ့တော့သူလည်းပဲအတူသားပဲဒါနဲ့ငါဖယားကြည့်လိုက်မှဆိုဖယားကြည့်လို့ဆိုဖယားလည်းမလို့ဘာလို့လဲဆိုအုံအင်းကလေးထုံးကြောက်နေတဲ့ပေါင်းစုထားပြီးတော့ဇရံဖယားလို့သမုတ်ထားတာတကယ်တမ်းကျတော့အုံအင်းတွေပရမတ်တီလိုက်နေနေတာပေါ့အရှိအရှိတိုင်းကြီးရှောက်နေတာဒါပေါ့ဒါကိုတရားလို့ခေါ်တယ်အရှိကိုရှိတိုင်းမြင်ရတယ်တရားဆိုတာပြစ်စုံဝင်တဲ့တဲ့အဲ့ဒီတော့မှခန္ဓာကိုယ်ကြီး32ကောတကအတူအဆတွေမျိုးမိမာလေးကြီးတယ်အတူအဆတွေယောက်ျားလေးကြီးတယ်အတူအဆတွေခွေးကြီးတယ်အတူအဆကျက်တယ်အဲ့ဒီတော့ဖြစ်ပြက်တယ်ပေါ့မုန်းလာတယ်ရှုပ်ရှက်ခတ်နေတယ်လောကကြီးကအကုန်လုံးအတူအဆတွေဖြစ်တော့ရှုပ်ရှက်ခတ်နေအမိုက်ပုံကြီးနေရတယ်လို့ပဲတခါတော့ဖြစ်လာတာပေါ့ဖြစ်လာတော့ဒီရုပ်ကြီးနဲ့မနေချင်ဘူးဒီခန္ဓာကြီးကိုမုန်းလာဘာလို့လဲဒီအတူအဆကြီးအရှုံထိုးကြီးနဲ့နေရတာကိုမုန်းလာတယ်ဒါနိဗ္ဗာန်ညာဝင်တယ်လို့ကိုယ်ကမသိကြဘူးပေါ့ဒီရုပ်ကြီးကိုမုန်းပြီးတော့နေဘာလို့လဲအတူအဆကြီးနဲ့နေရ
အတူဇာကြီးနဲ့အဲ့ရအတူဇာကြီးနဲ့စားရအဲသူများတွေကြည့်တဲ့အတူဇာ32ဘွတ်တာလို့တော့မသိဘူးနော်ဘုံဘုံနောက်မှဆရာတော်တွေကနေအဲမောင်မေစင်မင်းအဲ့ဒါအတူဇာတွေလို့မပြောပါနဲ့လူကြီးစရာဖြစ်တယ်32ဘွတ်တာလို့ပြောပါသူ32ဘွတ်တာလို့ပြောရ32ခုသောအစုဝေးတရားတွေပေါင်းစုထားတော့မိမသဏ္ဍာန်နဲ့အတူလို့မိမယောက်ျားသဏ္ဍာန်နဲ့အတူလို့ယောက်ျားလို့ခေါ်ရတာပါတကယ်တမ်းကျတော့ပေါင်းစုထားတာအဲ့ဒီ32ခုလောအတူအစတွေပေါင်းစုထားတာအဲအဲ့ဒီလိုဟာတွေဖြစ်လာတော့မြင်လာတဲ့အခါကျတော့ကားကြည့်တဲ့ကားမတူဘူးဘာလဲဆိုတော့နန်းရန်လေးအထက်ထက်မှာဓာတ်တွေအဲဆက်တွေဆက်ဆိုတဲ့ပဲအမျိုးမျိုးပေါ့လေအထက်ထက်မှာသူ့ဆိုင်ရာဆိုင်ရာလေးတွေနဲ့အတူအစအဲ့ဒီလိုတွေ့တာပဲဘာကြည့်ကြည့်အတူအစနဲ့လွတ်တဲ့တရားမရှိဘူးတိုက်ကြည့်လိုက်လေအုံရင်းကလေးထုံကြောက်ကြီးထုံရောက်တိုင်းများတွေနဲ့တိုက်ကိုမမြင်တော့ဘူးအဲ့ဒီတော့လောကကြီးကဖယိုဖယဲပြည့်စည်နေတဲ့လောကကြီးဖြစ်နေပုဂ္ဂိုလ်ကလည်းပြည့်စည်နေတယ်ဖယိုဖယဲအော်လောကကြီးကရှင်သာမပြောပိုက်တော့ဘူးဗောဒီယုတ်ကြီးနဲ့ပြင်းနေတာတော့ကိုယ်ခန္ဓာကြီးကလည်းပြည့်နေတယ်လောကကြီးကလည်းပြည့်နေတယ်အတူအစတွေဖြစ်နေအဲ့ဒီတော့မှမုန်းတာဗောဒီဖြစ်ပြည့်အတူအစတွေမြင်တော့မုန်းလာမလို့ခြင်းမလို့ခြင်းလို့လည်းဒီယုတ်ကြီးကကိုရပြီဒီယုတ်ကြီးကိုရပြီတဲ့ယုတ်ကြီးကိုကိုယ်ကမလို့ခြင်းလို့မရဘူးဘာလို့လဲဆိုအတိတ်တုန်းကငါဒီလိုယုတ်ကြီးဘာလို့ရရတာလဲမသိခဲ့ဘူးဗောဒီလိုဒုက္ခသစ္စာကြီးမှကိုမသိဘူးဗောအဲ့ဒီတော့မှငါဒီဒုက္ခကြီးမလွတ်ပါလားဒီဒုက္ခကြီးဘာကြောင့်ရရလဲဆိုတော့အတိတ်ကိုကြည့်လိုက်တော့မှဩအတိတ်တုန်းကရှင်သာခိုးပဲဘဝကောင်ကငါဒီလိုလူဖြစ်လူရလို့ခင်ပြီးတော့လူချမ်းသာနတ်ချမ်းသာဗြဟ္မာချမ်းသာငါတောင်းပြီးတော့လူခဲ့တဲ့အတွက်ကြောင့်လူလာဖြစ်တာမသိလို့ပါလားလူဖြစ်ရတာလဲကဒုက္ခသစ္စာတုံးကြီးမှလားဒုက္ခသစ္စာကြီးမြင်နေတာနော်ယောက်ျားမင်းမပြောက်ပြီးတော့ဘယ်ဟာဒုက္ခသစ္စာပါလားဒါကိုအတိတ်ဘဝကငါမသိခဲ့တဲ့အတွက်မသိတော့မသိတာကအဝိဇ္ဇာမသိတော့ဖြစ်ချင်တာကသမုဒယတဏဖြစ်ချင်တော့ပြုလုပ်တာကကံပြုလုပ်တော့အခုလိုရရှိတာကဒုက္ခသစ္စာကြီးငါဖြစ်နေပါလားအမေကိုကကိုသိလာတာဒါစာပေလိုသိတာမဟုတ်ဘူးလက်တွေ့သိရအတိတ်ဘဝကိုလည်းသိတယ်ပြစ္ဆုတ်ဘဝမှာဒုက္ခကြီးဖြစ်နေအဲ့ဒီတော့ဒီဒုက္ခကြီးကိုလည်းကိုမလွတ်မလွတ်တဲ့အခါကျတော့ဒီဒုက္ခကြီးမလွတ်ဘူးတခါလေဆက်ရှုရတာပဲကြားတဲ့ဘဝမှာလည်းအတူအစမြင်တဲ့ဘဝမှာလည်းအတူအစအဲ့လိုမြင်လာလိုက်တဲ့ဥစ္စာဘယ်တော့ကြာသွားလဲဆိုတော့1332ခုနှစ်ကြောင်မုန်းလာပြီကြော်တည်းနှစ်ကြီး12နှစ်ရုံနဲ့မြင်လာနေပြီတော့ငါတို့ပြောတပေါင်းလာပြီကြော်တည်းနှစ်ကြီး12နှစ်မှာဒီကအာဟုဘောကောင်းတယ်တပေါင်းလာပြီကြော်တည်းနှစ်ကြီး12နှစ်ဒီနှစ်ဒီချိန်ဒီခါမှာဒီတရားသိလိမ့်မှာလို့ဘုံဘုံမသိကြပါဘူးအတူအစတွေမြင်ပြီးတော့ဒါမုန်းပြီးတော့ရှုနေသူနဲ့လွတ်အောင်ပြေးလို့မရဘူးအဲ့တော့သာကိတသရာသိကြီးကလည်းဘဇွန်တော်ဘက်ကဖွင့်ကားစားဘုံဘုံကသာကိတမှာနေတယ်သာကိတသရာကလည်းဖွင့်ကားစားဟုတ်အဲ့မှာဖုံးဖုံးကလည်းနှိကင်းမဲ့ရုံးမှသွားပြီးတော့အဲဖုံးဖုံးဘယ်မှာကြာကလေးဆိုတာသွားကြည့်မလို့ကားပေါ်မှာဘတ်စကားပေါ်ကစီးပြီးတော့သွားတော့လူတွေကြည့်လေအတူအဆဖြစ်နေတော့ဖုံးဖုံးကမကြည့်ဘူးမျက်စိမှိတ်ထားတယ်မျက်စိမှိတ်ထားတော့နားမှကြည့်လိုက်တော့လည်းပဲဆက်တန်ကြီးကဝူးဆိုပြီးတော့မောင်းနေတဲ့ဥစ္စာလည်းကြည့်တော့တစ်ဆက်တည်းလိုပါမဟုတ်ဘူးသူလည်းပြင်းပြန်အသွားနေတယ်အသွားလေးတွေကတက်ကလေးတွေမြန်တော့ဝူးဖြစ်နေတာအမှန်မှန်တော့သူလည်းအတူအဆတွေပဲဖြစ်နေတာပဲအဲ့ဒီကြားတာတွေကလည်းအတူအဆဖြစ်နေတယ်။ဓာတုရှိမကဘူးကငါကငါကပြောင်းစမ်းမယ်ဆိုတော့နှစ်ပေါင်းမှလည်းဝင်နေလေးလေးကလည်းတစ်ဖြတ်ပြောင်းထွက်သွားတဲ့လေးလေးကလည်းတစ်ဖြတ်ဝင်လေးလေးကလည်းတစ်ဖြတ်ဝင်ထွက်သွားတဲ့လေးလေးကလည်းတစ်ဖြတ်ဒီမှာလည်းလေးလေးကလည်းအတူအဆမလွတ်ဘူးပေါ့အဲ့ဒါနဲ့ဒီကားရဲ့နံရံဘီနာစားပြီးတော့မျက်စိမှိတ်ပြီးတော့လိုက်သွားတဲ့အချိန်အတကိဒသရားပေါ့ကားကလည်းသာကိဒဘက်ကနေရန်ကုန်ဘက်အခုမှခုံးကိုတက်နေတဲ့အချိန်မှာတော်တော်တက်နေရတဲ့အပတ်စကားကလည်းနဘာ3လိုင်းပေါ့နဘာ3တို့4တို့အဲ့တော့ပြေးအဲ့ဒီမှာတကားတဲ့ကိုနဘာ3ကားကလည်းတက်နေကတကားလည်းသူကလည်းဒီဟာကုံထိုးတက်နေရတဲ့အချိန်မှာအဲ့ဒီကားဆိုင်ကြီးကသူ့တော့ဖုံးဖုံးကလည်းဒီမှာအကြက်ကြီးကိုဖြစ်နေတော့စိတ်ကလည်းဆင်းရဲနေအဲ့မှာလွတ်အောင်လေးနေတဲ့အချိန်ကမှကျန်ညာဖာမှာဒီအောက်ကပဇွန်နောင်ရေတွေကအောက်ကခွေးတွေကောင်ဘုံအနံ့ကနှာခေါင်းနဲ့ဝင်လာပါလေရောဝင်လာလို့အဲ့ဒီအပုံနံလေးကနှာခေါင်းနဲ့ဝင်လာပြီးဖွဲ့သွင်းသွားတယ်ဘုံဝင်နေဦးအနံလေးတစ်ခုကဝင်သွားပြီးဖုံးဖုံးကလည်းကြည့်နေတယ်ဟဲ့ဒါဓာတိတရားပါလားအနံလေးကနှာခေါင်းကလည်းရှူလိုက်တာဘနောဘုံဝင်မှာဓာတိတရားပါလားအမေသူ့ဘက်ကဖြစ်သွားတာနော်ဖုံးဖုံးဓာတိတွေပါလိသိတာမဟုတ်ဩဒီအနံဓာတိလေးကမနောမှလာကိန်းတာပါလားဒီဓာတိရှိတော့ဘာရှိတယ်လဲကြည့်တော့ဩဒီဓာတိရလို့ဖြစ်လာရင်အခုလိုဒီ32ကောတကယုတ်ကြီးနဲ့ဒီသိမှုငါဖြစ်အောင်မှာပါလားယုံနာပါလားသိတာဖုံးဖုံးကမုန်းနေတာကိုဒီဖြစ်ပျက်ကြီးကိုမုန်းနေတော့ဩဒီယုံနာပေါ်မှာယုံမှာအပြစ်ရှိတယ်လားနာမှာအပြစ်ရှိတယ်လားဆိုတာဒီမုန်းတဲ့စိတ်ကဘုရုရှိရှိတယ်လဲဆိုတာသိကျင်တော့ဒါဖုံးဖုံးကအခုလိုပြောတော့ကြားတယ်နော်ဟိုမှာသိညံသွားတယ်ဒီမှာခေါ်စင်မှာသိကြတယ်ဟိုမှာသိတော့လေလက်ဖြစ်ပဲဒ
တော့တရားသိရင်လက်တက်တော့ကလေးတော့ပြီးသွားတာဒါပေမဲ့ဒီမှာဟောစဉ်ကြတော့အကြာကြီးဟောရတယ်ဘုံဘုံမှာအဲ့ဒီနေရာမှာဒီပဲမုန်းနေတော့ဘုံဘုံကရုပ်ကိုအပြစ်ဆိုတယ်ဟေးရုပ်မင်းကမုန်းနေတာမင်းရှိမှလားဆိုပြီးတော့မနှောကိုဆင်ញင်ကြည့်လိုက်အဲခုနကတော့အနံ့လေးပေါ်မှာသွားပြီးတော့ပုတ်ဆော်နံနဲ့အနံ့ရုပ်ကလေးပေါ်မှာသွားပြီးတော့ तू ကမုန်းတာမပါဘူးတဲ့အနံ့ပဲရှိတယ်ဆိုတာဟဲ့ဟုတ်သားပဲဒီအနံ့ရဲ့တတ္တိယ तू ကအနံ့ပဲရှိတာ तू မုန်းတာပဲပါနိုင်မှာမလဲဒီလိုဆိုနံပဲကြည့်ရမယ်ဆိုတော့နံဘက်ကိုလှည့်ပြီးတော့ဆင်ញင်လိုက်တော့ခံစားတဲ့သဘောကိုဆင်ញင်တော့ तू ကဒီအနံ့လေးပေါ်မှာလာရင် तू ခံစားတာမုန်းတာမပါဘူးခံစားတာဝေဒနာပဲရှိတယ်တဲ့မုန်းတာမပါဘူးဆိုတော့ဟဲ့ तू ဘက်ကလည်းနံကလည်းဟုတ်သားပဲနံကလည်းသူကဟိုကယုတ်ကနှာခေါင်းနဲ့အနံ့နဲ့ထိလို့အနံ့လေးပေါ်မှာဖောက်ပြန်သွားတာကယုတ်တရားသူကဖောက်ပြန်တဲ့ပုံမှာသူကညှို့ခံစားတာကနံတရားဟုတ်သားပဲဒါပြင်မုန်းတဲ့စိတ်ကဘုရင့်ရှိမှရှိပါလိမ့်မလဲဒီနှစ်ယောက်ကတရားခံဆိုတော့တရားယောက်ကိုဘုံဘုံကစွဲရတော့မယ်မစွဲလို့မရတော့အဲ့ဒီတော့မှာနံမှလည်းရှင်းပြီးသားဒီယုတ်ပေါ်လို့ဒီနံပေါ်တာဒီယုတ်မှပဲရှိရမှာလို့ယုတ်ကိုလည်းယုတ်မှရှိသလားဆိုတော့ရှိလဲကြည့်ရသဘာဝပြက်ပြီးတော့ထွက်သွားတာပြက်သွားလိုက်တယ်ဟုတ်လားဖြစ်ပြက်ချုပ်သွားလိုက်တာဘာဖြစ်သွားလဲဆိုတော့ဥစဉ်ကဘဝင်နှမ်းမှာလေဖိုတိုဖိုတိုဖိုတိုနဲ့တခါနေခဲ့ရသုံးရက်နေရပြန်အဲ့လိုနေတဲ့အခါမှာလောကကြီးဟာဘလို့ဖြစ်သွားလဲငြိမ်ပြီးတော့ငြိမ်နေဘာနဲ့ဥပမာပေးရမလဲဆိုလို့ရှိရင်ဟောဒီရန်ကုန်မြို့ကြီးမှာဒါခင်းလွှဲတဲ့နီးလေးပေါ့ရန်ကုန်မြို့ကြီးညဘက်12နာရီတစ်ချက်နှစ်ချက်လောက်မှာပြည်လန်းမြို့ကြီးလိုက်ကြီးလိုက်တဲ့အခါမှာမီလည်းမတွေ့ရမီစိမ်းလည်းမတွေ့ရပဲနဲ့မီးဝါလေးဟာဖွင့်လိုက်ပိတ်လိုက်ဖွင့်လိုက်ပိတ်လိုက်ဒါပြီးနဲ့အင်မတန်ရှုံထိုးတဲ့လမ်းကြီးကတိတ်ဆိတ်ပြီးတော့မီးဝါလေးဟာမှိတ်လိုက်ဖွင့်လိုက်ပဲရှိတယ်ဘာမှမရှိဘူးတိတ်အဲ့ဒီဥပမာလိုမိမိရဲ့ခန္ဓာထဲမှာအဲ့ဒီတိုင်းပဲရှင်းလင်းပြီးတော့ချုပ်ငြိမ်ပြီးတော့ဘဝလေးမှာမနှောလေးမှာလေးဖိုတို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 နဲ့နေရတယ်ဖုတ်လိုက်ဖုတ်လိုက်ကလေးပေါ့ဖိုးကနေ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 ဖြစ်နေရတယ်ဘုံဘုံမှာအဲ့ဒါဘယ်လောက်ရှိရလဲသုံးရနေရရုံညာမြင်တော့လဲသုံးရပဲအဲ့ဒါဟာဒီတကောင်းဘုံနဲ့တော့ကျားစုတဘိုးတဲ့တပေါင်းတကောင်းဘုံလားဒီကျော်တင်းနေနေကင်းဆန္ဒနာကြီးကရုံညာမြင်တဲ့တပေါင်းလားဒီကျော်တင်းနေနေကင်းဆန္ဒနာကြီးမှာအဲ့ဒီမှာဖြစ်ဖြစ်ချုပ်သွားဘယ်ပုံမှာချော့သာဝိဇ္ဇသရာအတက်မှာအဲ့ဒီမှာဖြစ်ဖြစ်ချုပ်သွားတရားဆိုတာနော်ကိုကျင့်လာကျင့်နောက်သူ့ဘာသူပေါ်လာတာဒီတရားတွေကကျင့်လာတာကတော့ तू ကတတိနဲ့အမြင်နေတဲ့ပုဂ္ဂိုလ်ဟာတတိတာအမြင်နေဒီတတိကြောင့်သူ့ဘာတရားဖြစ်နေတာဒါမင်းနဲ့မသိဘူးပေါ့တရားကခုနောက်လိုက်တာတရားကတရားကိုစောက်ရှောက်ပါတယ်အဖုံးဖုံးကတတိနဲ့အမြဲတမ်းဆင်ခြင်မှာများတော့ဒီမှာတရားကသူ့ဘာသူပေါ်ပြီးတာပါကိုကလူကျင်လို့ရှာလို့မရပါဘူးအဲ့ဒါနဲ့ပဲဘလို့ဖြစ်တော့လောကကြီးကငြိမ်ပြီးငြိမ်နေတတ်မဲ့လောကကြီးလိုဖြစ်နေကားပေါ်သွားနေလဲငြိမ်ပြီးငြိမ်နေဘုံအောင်းနဲ့ယုံသွားတယ်ယုံရောက်လဲကြည့်တယ်ငြိမ်ပြီးငြိမ်နေတယ်ဟန်ကြနေဟောဒီတရားတည့်ထူပါလားအဲ့ဒီလိုငြိမ်ပြီးငြိမ်နေတဲ့အချိန်ကမှအောင်းပြီးတော့ဒီလောကကြီးကဘာလဲဆိုမိမလူလည်းမဟုတ်ဘူးယောက်ျားလူလည်းမဟုတ်ဘူးလောကကြီးကရုပ်ဝတ္ထုတရက်ဒီဖြစ်နေအသက်လိုက်ကြလည်းမရှိဘူးအောင်းပြီးတော့အော်ဒီတရားတည့်ဆန်းပါလားငါမိပါတယ်ငါသွားဟောဦးမှာပဲမိပါတယ်ကညောင်းလုံးမှာနေတာကိုငါမိပါတယ်ငါဟောရင်တော့ငါကျေးဇူးဆက်တာနဲ့တူတယ်အမေကလည်းမင်းကွန်းအဖေကလည်းသိဆိုတော့ငါဟောတဲ့တရားအဖေတို့အမေတို့သိမှာပဲဆိုပြီးတော့ဟိုဆောင်းတခင်ခွန်လေးပေါ့ယူပြီးတော့ဘုံဘုံတကရန်ကုန်လိုက်တော့ညောင်းလုံးလိုက်သွားလိုက်သွားပြီးတော့ညောင်းလုံးမှာမိပါတယ်ဟောပြဦးစင်းကဖေကဒီလောက်သဘောမပေါက်ဘူးဦးစင်းမင်းကမင်းကွန်းကအဲမေတော်ကြီးကမင်းကွန်းကဆိုတော့သူကလည်းမှတ်ရင်းနဲ့သွားရင်းနဲ့ယုံနာမြင်နေစားရင်းနဲ့ဒုက္ခသစ္စာတွေ့တဲ့ခိုင်းရင်းနဲ့ဝေဒနာချုပ်ထားတဲ့ပုဂ္ဂိုလ်ဆိုတော့သူကသဘောကျတယ်ငါသာတဲ့မင်းစီတာတွေကလမ်းမှန်တယ်တဲ့အမှန်တန်ကောင်းတယ်တဲ့အဲ့ဒီလိုမှသံသရာလွတ်မှာတဲ့မင်းဓာတိတာတွေကအရန်ဟုတ်နေတယ်တဲ့အမေကပြောတယ်အဲ့ဒီလိုဦးဇင်းတို့တားမိသားဖသုံးယောက်ပေါ်လေအဖေရဲ့အမေရဲ့ဦးဇင်းရဲ့ဟောနေရနေဦးဇင်းအဖေကလည်းထသွားဦးဇင်းမေကလည်းရင်နှိုးသွားတည်တဲ့ချိန်မှာဦးဇင်းကလည်းဖုတ်လိုက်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 နဲ့ဒီဘုံဝင်မှာဖိုတိုဖိုတိုလေးကြည့်နေနေဟောနေတာသူပါသွားတာကို3ရက်ကြည့်နေရ။ဟောနေနေအဲ့မှာတံငယ်ချင်းတယောက်ကလားနေဖြာကူးမှာတံငယ်ချင်းကိုလှမ်းခေါ်မလို့အာယုံလေးပြုတ်လိုက်တော့မနှောကိုသွားပြီးတော့ဖိုတိုဖိုတိုလေးအာယုံပြုတ်နေတာလေကိုမသိခဲ့ဘူး။အဲ့ဒီအာယုံလေးကမနှောဖိုတိုလေးကိုလွှတ်ပြီးတော့တန်းနေတယ်ဆိုအဲ့ဒီရှူရောက်သွားတာအချီလုံးလေးနဲ့လွှတ်ပြလိုက်တယ်လို့ပဲ။အဲ့ဒီတံငယ်ချင်းရှူအာယုံကတန်းနေတယ်ဆိုလည်းဖတ်သွားဖုံးဖုံးပြန်ပြီးတော့ဆက်ကနေဆိုသိမ့်လိုက်တယ်လို့ကတတိယအောင်သိလိုက်တာမနှောပြန်ရောက်လာအဲ့ဒီမှာတခါနားထဲမှာကြားလိုက်ရတယ်မျက်စိနဲ့အဆင်းနဲ့မမြင်ချင်တဲ့မြင်ချင်တာအကြောင်းသမှုတွေကခုနအာယုံလေးပေါ့
မြင်ရင်အကြောင်းသမှုတွေအာယုံလေးခုနထွက်သွားတာလေးတွေ့လေရတာဟုတ်မြင်လိုက်ရင်လည်းအကျိုးဒုက္ခရလိမ့်မယ်ဆိုတာဟဲ့ဟုတ်သားပဲစီသာငါမျက်စိနဲ့အချင်းနဲ့မြင်တဲ့အတိုင်းမထားဘဲနဲ့သွားပြီးတော့အကြောင်းအာယုံသမှုတွေသွားလို့လဲငါအကျိုးဒုက္ခရမှာပါလားလဲဆိုတော့မျက်စိကဘလို့ဖြစ်သွားလဲဆိုတော့ပလစတာကင်လိုက်သလိုပဲဘီးကြပြိုင်ဖြစ်သွားနေခင်းကြောင်တော်ကြီးနောက်တစ်ခါအဲ့ဒီတော့မျက်စိမဖြစ်ရတော့စိတ်ကလေးကထွက်ပြေးပြန်တယ်နားပဲအတန်ကြီးလဲထွက်ပြေးလိုက်တော့အာယုံလေးကမနှောဖိုတိုဖိုတိုလေးလွတ်ပြီးတော့အတန်ကြီးကိုတခါအပြင်းနဲ့ထွက်ပြီးတော့တန်းနေတဲ့သူကအလင်းနှမ်းလေးလိုပဲဒါဖို့လို့သမာဓိအားကောင်းလို့သိရတာပါတခါတော့ကိုဆက်သွားတော့ဆန့်တပြိယဆက်ကနေသူတတိထားလိုက်တော့ချုပ်သွားပြန်နာနဲ့အတန်နဲ့မကြားကျင်နဲ့ကြားကျင်တာအကြောင်းသမှုတွေကကြားလိုက်ရင်အကျိုးဒုက္ခရလိမ့်မယ်ဆိုတော့ဟဲ့ဟုတ်သွားပြီဆိုနာကလောင်ကြီးကိုနာကြီးကိုထိုးဖောက်သွားတယ်လို့ပဲနာလုံးဝမကြားသလိုပဲဒါကပိတ်ပိတ်ပိန်သွားတယ်အဲ့ဒီတော့စိတ်ကလေးကဘယ်ပြေးတာနှာခေါင်းကြီးကိုပြေးလာတယ်တွေ့နေရတဲ့အာယုံလေးကလေတခါလေနှာခေါင်းနဲ့အနားနဲ့မထိမှန်ကျင်နဲ့ထိမှန်ကျင်တာအကြောင်းမှုဆိုတာထိမှန်လိုက်ရင်အကျိုးဒုက္ခရဟဲ့ဟုတ်သားပဲဟုတ်သားပဲဖုံးဖုံးလိုက်နေရခိုးကသူ့ကမထမ်းသူ့ပတ်ပြီးပို့သွားဖုံးဖုံးကဟဲ့ဟုတ်သားပဲဟဲ့ဟုတ်သားပဲဒါလိုက်နေရတခါလေနောက်အောက်ကအမှန်နဲ့ဘာမှပြေးလို့မရတော့ထိုင်းနေတဲ့အောက်ကအမှန်နဲ့ကာယကုံနဲ့ဖြည့်တဲ့ပုံမှာအာယုံကြီးကသွားပြုတ်အောက်ကအမှန်နဲ့ကာယကုံနဲ့မထိမှန်ခြင်းနဲ့ထိမှန်ခြင်းနဲ့အာယုံကြီးကသွားမပြုတ်နဲ့လေပြုတ်ကျင်တာအကြောင်းသမှုတွေကပြုတ်လိုက်ရင်အကျိုးဒုက္ခရလိမ့်မယ်ဟဲ့ဟုတ်သားပဲဆိုတော့မျက်စိဘောက်ကလည်းပိတ်သွားပြီးနားဘောက်နှာခေါင်းဘောက်ကိုယ်ဘောက်ကလည်းချုပ်သွားပြီးကိုယ်ဘောက်ကလည်းကျိုးနဲ့တုတ်သွားလို့ဖြစ်သွားပြီအဲ့ဒီတော့မနှောဘောက်ကလေးတက်တက်ကြံတော့မနှောလေးမှာထုတ်လိုက်ထုတ်လိုက်ကလေးရှိတယ်အဲ့ဒီညမှာတခါလဲအားလုံးနဲ့ချုပ်ကိုရောမနှောလေးမှာမနှောဟာတဲ့သွားမတွေးကျင်နဲ့တဲ့တွတ်တော့ကြံစီတဲ့စိတ်မလုတ်ကျင်နဲ့တဲ့လုတ်လိုက်ရင်သမှုတွေရလဲသမှုတွေရတဲ့အဲ့လုတ်ရလို့ရရှိတာဒီဒုက္ခလဲဆိုတာဟဲ့ဟုတ်သားပဲဆိုတော့ဘုံဝင်မနှောမှလေးလေးလာလိုက်တဲ့အလေးကြီးဟာကဘာကြီးနဲ့ဖြစ်သလိုပဲဖုံးဖုံးဥပမာပေးရမယ်ဆိုရင်ဒီပေါင်ပေါင်တလုံးကိုလမ်းကြိတ်စိတ်ကြီးနဲ့ကြိတ်သလိုပဲမဆက်မပြဲပေါ့ကဘာကြီးနဲ့ဖုံးဖုံးဖြစ်သလိုပဲတခါလို့လေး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 လာလိုက်တာခုနပေါင်ပေါင်လေးကိုလမ်းကြိတ်စက်ကြီးနဲ့ဖိသလိုမတမ်းမရာကြီးဖုံးဖုံးခန္ဓာကြီးကိုဖိချသွားတာသေးပြီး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 နဲ့လိုက်သွားတာနောက်ပိတ်ဆုံးသိမှုဖြောက်သွားကြောက်သွားဒါဖုံးဖုံးတယောက်တည်းကြောက်လဲသွားပြီးတော့ကြာအတိပြန်ဝင်လာတဲ့အခါကျတော့ကြီးလိုက်တော့ဘာမှမဖြစ်တော့ဘဝတစ်ခုရောက်သွားတယ်ဖုံးဖုံးကတတိလည်းမရဘူးဟာငါဘာဖြစ်သွားပါလဲဟိုဖိုတိုဖိုတိုလေးလည်းမေ့သွားခုနသောသောကဖြစ်တာလေးလည်းမေ့သွားဘာမှလည်းမသိတော့ဘဝစိတ်တခုရောက်နေတယ်လို့ပဲတော့ဒီတရားအထုတ်ပါအဲ့သောယောက်ျားနိုးတော်လားလို့ तू ကအမတန်မြန်နေသိလိုက်ရင်ဘဝတခုပြောင်းပြောင်းသွားတယ်စိတ်ပြောင်းနေအောင်လုပ်နေပါအဲ့ဒီမှာနေမယ်ဘာဖြစ်လာလဲဆိုတော့ဘာမှမသိတော့ဘူးနဲ့ဘဝစိတ်တခုမှနေရပြီးတော့လက်လှုပ်လိုက်တယ်ဩစီစံဝေဒနာဆိုတာခံစားတဲ့သဘောပါလားရုပ်ဝေဒနာလည်းတစ်မျိုးပါလားနောက်ဆုံးသွားခြင်းနဲ့ဆိုတဲ့ယုတ်ကဝေဒနာဖြစ်လို့သွားပါလားဒီယုတ်ကြီးကဝေဒနာယုတ်ကြီးပါလားဆိုတော့သွားတွေ့ရအဲ့ဒီမှာနေမယ်ဘာဖြစ်သွားလဲဆိုတော့အနတ္တဆိုင်သွားသူ့သဘောသူ့ဆောင်နဲ့အနတ္တတွေ့လာအဲ့ဒါမှသုလသောတာပန်ဖြစ်ပါတယ်ဒါမဟာသောတာပန်မဟုတ်ပါဘူးအဲ့ဒီတုန်းကတော့ဘုံဘုံကတကယ်သောတာပန်ဒီမက်အစ်စ်ပဲမှတ်နေတာဘုံဘုံအရင်တော့မက်အတုမက်အစ်စ်ပဲပြောတယ်နောက်မှဆရာတော်တွေကဒါကိုမက်အတုအစ်စ်တို့စာပေမှာမရှိဘူးတဲ့လောကီမက်အရိယာမက်ပြောပါဆိုလို့လောကီမက်လို့ပြောရသုလသောတာပန်လောကိမဲ့ပဲရှိသေးတယ်။အဲ့ဒီမှာနေစိတ်ကြောင်းသွားပြီ။သုလသောတာပန်ဆိုတာအဲ့နေရာပါပဲ။အနတ္တတော့သူစိုက်သွားတယ်။သွားတာလေအနတ္တစားတာလေအနတ္တအိတ်တာလေအနတ္တသူ့သဘောသူ့ဆောင်နာကြီးသိသွားတယ်။အဲ့လိုသိသွားတာပါ။အဲ့ဒီတော့မှဒီတရားကိုမိဘတွေပြန်ဟောတာပဲအိမ်ညောင်းတော့မှဟောပြီးတော့ဘုံဘုံအနတ္တရဲ့သဘောသိသွားတော့ဒါနေပြီးတော့ပြန်လာတယ်အလုတ်ကလည်းဆက်လုပ်နေတာကိုကြောင်းပါလေ။ဒါမနေနိုင်ဘူး။ဆက်ပြီးတော့ဒီအနတ္တကိုသိကြည့်တာပေါ့ဒီအနတ္တဟောပဲတခါသွားလဲအနတ္တစားလဲအနတ္တအဲ့လေသူ့သဘောသူ့ဆောင်နေပေါ့အနတ္တတော့မသိဘူးသူ့သဘောသူ့လုံးသူလုံးတယ်ဒီလုံးတဲ့ဆက်တော့ဘုံဘုံမပါတော့ဘူးဒီယုတ်ကြီးကအဲ့ဒါလဲဆိုကုတ်တာဆိုသူ့ဘာသူကုတ်တာကိုကုတ်တာမဟုတ်အဲ့လိုဖြစ်သွားအညာလုံးကလည်းမြင်တဲ့ပုံမှာမြင်တာသူ့ဘာသူမျက်စိရှိလို့မြင်တာကိုမြင်တာမဟုတ်ပဲအဲ့လိုဖြစ်သွားငါကလည်းကြားတာသူ့ဘာသူကြားတာကိုကြားတာမဟုတ်အရင်တော့ငါကြားတာငါမြင်တာဒီလိုဖြစ်တာအခုငါမပါတော့သူ့ဘာသူမြင်တာသူ့ဘာသူကြားတာသူ့ဘာသူစားတာအဲ့မှာငါပြီလွတ်နေအဲ့ဒီတော့မှတခါလေဆဲပြီးတော့ဘုံဘုံသဘောတည်းကြတော့အနတ္တကိုအနတ္တတိုင်းခံထားတော့တာပေါ့ကဲသူ့ဘာသူလှုပ်လှုပ်တဲ့အတိုင်းနေမဲဆိုထိုင်းနေတာပဲထိုင်းထိုင်းနေတိုင်းနေတာပဲအဲ့လိုနေတော့ဒီယုတ်ကြီးပေါ်မှာဘယ်လိုဖြစ်လာလဲဆိုတော့နေပါနေပါများတော့ဒီတင်းနဲ့တောင်းနဲ့ဓာတ်ကြီးလေးပါဒီဝေဒနာရောဝေဒနာပဲသွားလဲဝေဒနာသားလဲဝေဒနာဒီယုတ်ကြီးဟာဝေဒနာရောဝေဒနာကြီးဟောယုတ်ဝေဒနာပဲကူးသွားပြန်လေရောဒါယုတ်ဖက်ဆက်ကူးသွားတယ်ယုတ်
အခုကနန်းကိုကူးတော့တော့နန်းရှာတော့ရုပ်တွေ့ခဲ့တယ်။အခုရုပ်ကိုဝရဏကြီးတွေ့တော့ဒီရုပ်ကြီးကိုဟောဒီရုပ်ကြီးကဘာကြောင့်ငါရှင်းနေရတယ်ဒီရုပ်ကြီးပေါ်မှာသိမ့်မုန်းလာတယ်။အခုကြတော့ဒီမိမိတို့ခန္ဓာကိုယ်ကြီးပေါ့အခုအရှင်မင်းတို့ငါကငါချစ်တယ်ခင်နေကိုယ်ကိုနာမဆွေးနေရုပ်ကြီးကအစ်မတန်မှဒုက္ခသစ္စာသီလနဲ့တော့ကပ်နှိမ့်ဆက်နေတဲ့ရုပ်ကြီးပါ။အဲ့မှာသုလသောတာပန်တို့ဒီစီမှာဒီရုပ်ကြီးကိုသိမ့်ဒုက္ခတွေ့နေ။ဟာကိုယ်လည်းမဆိုင်ကိုယ်လည်းမပိုင်မနဲ့တဲ့တဲ့ဒုက္ခဖြစ်နေရတဲ့ရုပ်ကြီးတခါလဲညောင်းနေညာတဲ့ကြိုက်တဲ့ခရေရေချိုးပေးရထမင်းချိုးပေးရသိမ့်ပေးရအဲသူ့ဟိရိယတပါတရားမပြောင်းဖုံးလွှမ်းပေးရလူတွေနဲ့တင့်နေအောင်ရည်ပေးရပြုံးပေးရအော်ဒုက္ခများတဲ့ရုပ်ကြီးဒုက္ခသစ္စာဒီကြားထဲမှာယောဂတွေရတယ်အမျိုးမျိုးဖြစ်နေရတယ်သူ့ကျွေးရမိုးရထမင်းခုံပေးရအဲ့ဒီတော့ဒီရုပ်ကြီးရဲ့အဖြစ်ဒီအကုန်မြင်နေတာပေါ့လူနာရန်ရှိယောဂတွေကြီးကိုယူထားပြီးတကယ်လို့သူ့ထမင်းခုံပေးရဝါပေးရမျိုးချပေးရယူပေးရပေါက်ပေးရဒုက္ခကြီးတွေ့လာပြီအဲ့ဒီတော့မှဒီဒုက္ခတုံးကြီးကိုမလို့ကျင်တော့ဘူးမလို့ကျင်တော့ခုနလုံးကလိုပဲခုနစောစောတုန်းကမတင်ရှားဘူးဒီဒုက္ခကြီးဘယ်ကဖြစ်ကြလဲဆိုတော့အတိတ်ကိုပြန်ကြည့်ပြန်တာပဲပြန်ကြည့်တော့ဟိုဘဝတုန်းကငါဒီလိုဒုက္ခသစ္စာကြီးကိုဟိုစောစောကကြည့်တော့ဖြစ်ဖြစ်နေကြည့်တာအခုတော့ဒုက္ခနဲ့လာတွေ့ဒီလက်ညဝါထင်တဲ့ပပင်းကြီးဒုက္ခတုံးကြီးရတာတော့ဒီဒုက္ခဘယ်ကဖြစ်တာအတိတ်ကိုပြန်အတိတ်တုန်းကဒီလိုဒုက္ခသစ္စာတုံးကြီးလို့ငါမသိဘဲနဲ့လူကောင်ယောက်ျားကောင်မိန်းမကောင်ထင်ပြီးတော့ငါယူခဲ့တဲ့အတွက်ကြောင့်မလို့ဒီလိုဒုက္ခလို့မသိတဲ့အဝိဇ္ဇာကြောင့်မသိတော့လူကျင်နေလူဖြစ်ခြင်းနဲ့နတ်ဖြစ်ခြင်းနဲ့အဲလူဖြစ်ခြင်းတော့အဲ့ဒီပေါ်မှာလူဖြစ်ရပါလိမ့်နတ်ဖြစ်ရပါလိမ့်ဆွဲလန်းဆွဲလန်းတော့ဘာလဲကံနေပြုတ်လုတယ်ကံနေဆိုတာခုအခုလို့ကံနေပေါ့ကံနေရနေပြီးတော့စေတနာနဲ့ပါပြီးတော့ပြုတ်လုတယ်ပြုတ်လုတော့ကံနဲ့ပြုတ်လုတော့ရရှိတယ်အခုလို့ရရှိတာတော့ဒုက္ခသစ္စာတော့ကြီးပြန်ဒါကိုမသိလို့လူကျင်လူကျင်းတော့ဆွဲလန်းဆွဲလန်းတော့ပြုလို့တော့ရရှိတို့အခုဒုက္ခသစ္စာကြီးခံရဒါရှိဆရာတော်လေးကဒီလိုပဲခေါ်တာပဲဘုန်းဘုန်းလည်းဒီတိုင်းပဲသိတာပဲမသိလို့လူကျင်းတာမသိတာပါဒုက္ခသစ္စာလို့မသိရလို့လူကျင်းရသူဖြစ်ခြင်းနဲ့နတ်ဖြစ်ခြင်းနဲ့အဲမသိတော့လူကျင်းတော့ဗာလဲဒီလူချမ်းကနတ်ချမ်းတော့ဆွဲလန်းဥပဒ္ဒါဆွဲလန်းတော့ပြုလို့တယ်အခုလို့ကံဒါနသီလဘာဝနာလေးအခုလို့ခန္ဓာဒါနသီလဘာဝနာမလုပ်ဘဲနဲ့ကံနဲ့ဒါနသီလဘာဝနာလေးလုပ်လိုက်တဲ့အတွက်ကံကုလို့ဒီအကျိုးပေးကြတော့ဒုက္ခသစ္စာဥဉ္ဇဏချင်းသိချင်းနဲ့ဘယ်လွတ်မလဲအခုလို့ရှင်များလို့ဒုက္ခသစ္စာဒီခန္ဓာမှာကိုဒီဉာဏ်လမ်းနဲ့သွားရင်ကံလမ်းနဲ့မသွားဉာဏ်လမ်းနဲ့သွားလိုက်ရင်ဒါပြတ်တာပေါ့ဒုက္ခသစ္စာဝရဏရောဝရဏကဲတွေ့တာပေါ့အဲ့ဒီတော့ဒီသုလသောတာပန်ကလည်းဒီဒုက္ခသစ္စာကြီးတွေ့ပြီးတော့နေတော့ဒီဒုက္ခကြီးကဘာကြောင့်ဖြစ်ကလေးဆိုတနေ့ဆင်ញင်တဲ့ကြောင့်မှလာတွေ့တာဩဒီယုတ်ကြီးကကံကြောင့်လည်းဖြစ်တယ်စိတ်ကြောင့်လည်းဖြစ်တယ်ဥရုကြောင့်လည်းဖြစ်တယ်အာဟာရကြောင့်လည်းဖြစ်တယ်ကံစိတ်ဥရုအာဟာရဆိုတဲ့အကြောင်းတရား၄ပါးလို့နဲ့ဖြစ်ပေါ်လာတဲ့ဒီယုတ်ကြီးဟာဒုက္ခသစ္စာဖြစ်နေပြီသိလာပြီဉာဏ်နဲ့တော့တက်လာတယ်အဲ့ဒီတော့ဒီယုတ်ကြီးကအကျိုးပေးနေတာဘာလို့ကြောင့်လဲလို့ကြည့်လိုက်တော့ကံဝင်လက်ပုခံနည်းလို့မရဘူးအဲဒီကံนี่ဆိုတာကာယလည်းကံဝစီရလည်းကံဝစီဝေရလည်းကံဒါဝစီကမနှောလေးမှာတွေ့တော့ကြံစီနေတာလည်းကံနဲ့အဲ့ဒီကံนี่ကြောင့်အဲ့ဒီကံလည်းကိုယ်ကတက်လို့မရအဲစိတ်ဆိုတာကလည်းဒီစိတ်ကိုလည်းကိုမသိဒီစိတ်တော့ရှားနေတာပဲအဲစိတ်လည်းမသိဘူးဒီစိတ်ကလည်းဒီရုပ်မှာသူ့ဘာသူရှိပြီးသားကြီးသူ့ဘာသူဖြစ်နေတာဆိုတော့ကံစိတ်ဥရုဆိုတာလည်းအခုဓာတ်ကြီးလေးပါးဒီရုပ်ကြီးကဥရုဇာရုပ်ကြီးဖြစ်နေတယ်အဲ့တော့ဒီရုပ်တွေလည်းလုံးလုံးမရငါသိပြီအဟာရနဲ့ဖြတ်လိုက်ရင်တော့ဟောဒီရုပ်ကြီးသိမှာပဲသိရင်အီရောဟဲ့ဆိုလားတတိတော့ဘယ်နည်းလောက်ရှိတယ်6ရက်9ရက်လောက်6 9ရက်လောက်မရှိဘူး9ရက်6ရက်လောက်ရှိတယ်ခမင်းမစားဘဲနဲ့ပြီးလိုက်ညနေပြီးရောဘောဒီယုတ်ကြီးနဲ့ငါနေရတဲ့ဒုက္ခရောက်တယ်အဲ့နေရာမှာတော့ဆရာရှိမှဒါကိုဖရာလက်ထက်ကအာဇုဘကမ္မထန်ရှိလို့လေသူ့ရဲ့ပစ္စည်းတွေပြီးပြီးတော့လေဖြင့်ဓာတ်ဟုတ်တယ်အသက်ခိုင်းတာဓာတ်မှန်မဲဘာလို့လဲဆိုဒုက္ခသစ္စာကိုတကယ်မြင်တော့ဒီယုတ်ကြီးမလို့ကျင်တော့ဘာမို့ဒီတရားတွေကဆရာသမားတွေနဲ့ရှင်းရတယ်ကိုယ့်အကူရှင်းရင်အဲ့ဒါတွေကလွဲချော်တတ်တာတွေအများကြီးရှိတယ်ဘာလို့လဲဆိုတော့စာပေတတ်ရင်တော့ကောင်းတယ်ရှင်းရင်စာပေမတတ်တဲ့ပုဂ္ဂိုလ်ကြတော့တစုံခတ်သွားကြတတ်တယ်ဖုံဖုံတို့ကြတော့ဆရာကြီးနဲ့ညှိရတယ်အဲ့ဒီနေရာမှာဒါတော့မှညှိတဲ့ဂျာရဲရတော့မှဖုံဖုံဒီယုတ်ကြီးကအာဟာရကျွေးနေလို့သူအသက်ရှင်နေတာအာဟာရမကျွေးလိုက်ဟောဒီဒုက္ခသစ္စာကြီးချုပ်ပြီးချုပ်ရင်ငါအေးရောလို့ထင်ပြီးတော့ဖုံဖုံသမီးမကျွေးပဲနဲ့ထားလိုက်တာ9ရက်6ရက်ရုံးလည်းမတက်တော့ကျုပ်ရုံးဒီယုတ်ကြီးကဒုက္ခရောက်တာဒီရုံးလည်းပါအကြောင်းရှိတယ်အဲ့လိုနေတော့ရုံးကပုံကူတရားလိုက်လာဒီမှာလည်းပက်လက်ကလေးလမ်းနေပြီအရာအရင်ကဦးစင်းကလည်းအိမ်ကောင်းနေတော့ဦးစင်းတက္ကမကလည်းပဲပါလေငိုတာပေါ့ခမင်းမကဘာမှအတိမဆိုးလို့သူကလည်းငိုခမင်းစားပါဘေးကလူတွေကလည်းလာပြီးတော့
အောင်စုကျဲစားပါကွာမင်းခမင်းလေးပါလေမင်းမင်းတရားလွန်းနေပြီမင်းတရားရုပ်သူများတွေတရားဒီလိုမဟုတ်မင်းတရားကြတော့မင်းကအသေးဆောင်ကနေတာဒါတရားမဟုတ်ဘူးမင်းဘေးကလူတွေကလည်းပြောတယ်ဖုံးဖုံးစိတ်ထဲမှာအော်ဒီပုဂ္ဂိုလ်တွေကတရားမသိလို့ပြောနေတာငါလိုသိသူတို့လည်းငါလိုပဲနေမှာပဲသူတို့မသိလို့ဒီရုပ်ကြီးကိုသူတို့ကဒုက္ခလို့မသိလို့ငါ့အမြန်လာပြောနေကြတာကို့ကြည့်တော့ပလက်သူတို့ကအပြစ်ပြောနေတယ်ဖုံးဖုံးကအဲကို့မှာတော့အယုတ်ကျဲနဲ့ပလက်လာနေထိုင်တော့မထိုင်နိုင်တော့ဘူးငါရဲ့၆ရောက်ရောက်တော့ဆုံးမစားတော့ခမင်းမမစားတော့ဘူးအသေးသက်နေတာဘုံဘုံကဒါတော့အဆွင့်ကြီးသွားတယ်အမဆရာကောင်းနေဒီဝိပဿနာတွေကခိုင်သိမ့်ဆရာသမားရှိမှရအဲ့ဒီတော့မှတခါတော့ကိုဓမ္မမင်းမလို့ပြောလဲငိုးနေတော့ဩဒီသူမသိလို့သူစင်ကပြောတယ်နင်ဟာနင်းယုတ်ကြီးရောနင်းမင်းမလို့ထင်နေတာအခွတ်သစ္စာကြီးဒီယုတ်ကြီးကတနည်းလည်းပေးမှာပဲမသိခင်မှာဒီယုတ်ကြီးကျွေရမူရရေချိုးပရအခုလိုပေါင်းသိငါနဲ့ပေါင်းသိတော့ခလေးလေးရဒုက္ခတွေဖြစ်နင်းဒုက္ခကြီးမသိဘူးလားအမကိုကပလက်ကနေတရားဟောနေတာကိုကတော့ဒုက္ခတွေသိပြီးတော့ဒီမှာအသေးချောင်းပြန်နေတာဟိုတယောက်ကလည်းငိုးလို့ဘေးနားမှာအဲ့ဒီတော့နဲ့သုံးရက်နေတော့၅ရက်မြောက်၆ရက်နာရောက်လာတော့ဒီကလူတွေကလည်းပြောပါများရုံးကဦးစင်းရဲ့ဒီဘာလဲဆိုတော့မန်နေဂျာမကလိုက်လာတယ်ဒေါ်တင်တင်ကလိုက်လာပြီးတော့မောင်ကြီးရဲ့တဲ့မင်းကျင်းလာလုံးလာလားတဲ့ဒီလောက်မကျင်းမှန်းသားရဲ့တဲ့သူကဘုံဘုံချစ်တယ်အဲ့ဒီတော့ခမင်းကြီးပါလေးစားပါအောင်အမကြီးဟိုတင်းကဒီမန်နေဂျာမကအမကြီးခေါ်တာအမကြီးတို့မသိဘူးအမကြီးဆိုတာမန်နေဂျာဆိုတာလည်းမဟုတ်ဘူးလောကရဲ့သုံးဆွဲတာအရာလေးအမကြီးဆိုတဲ့ဒီယုတ်ကြီးကလည်းဒုက္ခသစ္စာကြီးတနည်းစီမှာမကောဖလက်ကနေတရားဟောလာတယ်နဲ့တရားဟောနေတာပဲကို့မှာတော့ရုပ်ပြင်းချင်းကြအဲ့လိုခေါ်တော့မဟုတ်ပါဘူးမောင်လေးရဲ့တဲ့ရုံးမတက်ချင်နေအမကြီးလက်မထိုးထားမှခမင်းကြီးတော့စားပါမကြီးဒီခန္ဓာကြီးမြန်မြန်ရှုပ်နေတာပဲအဲဒီလိုပြောတာပဲနောက်ကျဒီလိုလည်းမတတ်နိုင်ပြန်တော့ပေါ့အဲနောက်နေ့မနေ့ကျတော့ဘုံဘုံရဲ့တက္ကမငိုးတာပဲငိုးနေတော့ဘုံဘုံကရှင်းလာဟုတ်ပါဘူးလူတွေကလည်းပဲငါ့ကိုပြောလိုက်ကြတာတက္ကမလို့သူကလည်းငိုးတယ်ငါအချက်နေများလုံးနေသလားမပြန်လှည့်ပြီအဲ့ဒီတော့မှကိုယ့်ကိုပြန်ရှင်းလာတယ်ငါအချက်ကလည်းမလုံးပါဘူးအမှန်ကတည်းကဒီရုပ်ကဒုက္ခတစ္ဆာဝေဒနာသုံးဝေဒနာကြီးပဲအမှန်ကကိုယ့်အချက်တော့ကိုမဖြတ်ဘူးအဲ့ဒီတော့ငါဒီတရားကိုဘယ်လိုမှမဟုတ်ဘူးသူတို့ကမှားတာဒါပေမဲ့လေတရားဆိုတာကိုယ်လဲကောင်းတယ်သူများလဲကောင်းတယ်လို့ပြောတယ်ကိုယ်လဲချမ်းသာတယ်သူများလဲသူကပြီးတော့ဘာမို့ထူပြီးတယ်ကဲငါထူပြီးဆိုတော့သူထူပြီးတယ်ထူပြီးတော့ तू ကအဲပကံလုံးကို तू ကဖုံးမတင်းပြီးဖုံးနာကိုစက်ပြီးတော့ तू ကပြီးတယ်နေမကင်နဲ့ပေါ်လေးစုကိုလက်တာပြနေမကင်နဲ့ငါတိုင်တော့မယ်ဆိုပြီးတော့ဘုံမကျင်းလာလိုက်တယ်နဲ့နော်ကိုကိုကိုကြီးတို့မင်းကိုသနာလို့ကျွေးနေတာမဟုတ်မင်းအသက်ရှင်ဖို့ပြောအဟုတ်ပုဂ္ဂိုလ်ကဓမ္မကိုပြောတာကိုမင်းမကအဟုတ်ပုဂ္ဂိုလ်စိတ်ဆင်းရဲနေလို့စိတ်ချမ်းသာကိုကျွေးတာမင်းကြီးညိုလို့ချစ်လို့ကျွေးတာလားမဟုတ်ဘူးငါကိုကိုကိုကျင်းလာလိုက်တယ်တကယ်ပါအဲ့ဒါတည်းကကိုကိုကိုတခါတည်းကျင်းလာနေတာကျွေးခြင်းလို့ကျွေးရတာမဟုတ်သူများတွေဆင်းရဲလွန်အောင်ကြည့်လို့ကိုကြည့်ပြီးဆင်းရဲနေလို့ကိုကကျွေးရတာမင်းကြည့်မင်းကိုအသက်ရှင်အောင်ချမ်းသာလို့မင်းကိုငါကြီးညိုလို့ကျွေးတာမဟုတ်ဘူးဟောဒီတကယ်မင်းမငုံနေလို့ငါကျွေးရတာဆိုပြီးတော့ဇွန်လေးကိုကင်လိုက်တာဇွန်ကင်လိုက်တဲ့အခါကျဇွန်မတူဘူးကြာဇွန်မကင်ဘူးတခါတော့ယူလာတာဇွန်ကပါဇွန်ထဲကပါလာတဲ့ခိုက်ယူလာတဲ့ဟာလေးကဒီဆံပြုံကလေးယူလာတာဆံပြုံမတူဘူးပစက်ချဲစောက်လိုက်တဲ့အခါကျတော့ဆံပြုံမပါအောင်ဟဲကောက်ကိုနှစ်လုံးလောက်တောက်လိုက်ကြီးပြီးတော့တောက်နေတာနော်ကင်လိုက်တာလဲဇွန်မတူဘူးတောက်လိုက်ကြော်လဲဆံပြုတ်မှာပါအဲဘလို့ဖြစ်တာပါလေဆိုလားပြန်တတိနဲ့ထားပြီးတော့တတိထားကြည့်လိုက်တာတခါတော့ကိုဖြတ်ဆိုပြီးတော့ခုနဟိုးတခါ1332ခုနှစ်ဒဇောင်းမုန်းလာပြီးကျော်တည့်ရက်နေ့ကြီး12နှစ်ကြီးကရုံဏကိုတခါတင်းတင်းလင်းလင်းမြင်လိုက်တယ်လို့ဒီညမှာလည်းပဲတခါတစ်ချက်မြင်များနာပဲလောကကြီးဖွင့်ပြလိုက်တယ်လို့ကလာပအမုံလေးတွေတမုံမှာတတိရှိတယ်လို့တလောကလုံးမှာအမုံတွေပွားပြီးတော့တတိနဲ့တတိလည်းမထီဘူးတတိနဲ့တတိလည်းမထီပဲနဲ့လောကကြီးကအမုံတွေကြက်ပြီးတော့အတိလေးတွေရှိတာကိုတွေ့ရအောင်အဟောသွားတယ်ဟဲ့လောကကြီးမှာဒီအတိကိုငါသိရင်လောကလွတ်ပြီတဲ့ဆိုလို့အဲ့မှာအားတွေကြက်သွားအဲ့တော့ဓမ္မဘိနာကြည့်ရင်လည်းမိမ့်မလို့ဒါဖြစ်လို့လည်းအတူကိုလက်တာတာဟိုမှာအာရုံကြောက်သွားမှဆိုဒီဆံပြုတ်ကလေးသောက်လိုက်တဲ့အထဲထဲမှာချိုးတဲ့ငန်းနဲ့ချင်းနဲ့ဆက်တဲ့ဖန်နေဆိုတဲ့ဓာတ်ကလေးတက်တက်ထဲမှာကလာပအမုံတွေညောင်ညောင်းစွာတကချက်သွားလိုက်တာကိုညံနဲ့ညံလိုက်ဒီတမုံမှာတသိရှိတာကိုတွေ့လိုက်ရတွေ့လိုက်ရတော့အော်တော့ဟာငါဒီသိမှုချုံတော့တမုံမှာတသိရှိတယ်
ဒီတမုံမှာတတိဒီသိမှုချုပ်ရင်ငါလွတ်ပြီဆိုတာကိုသိလိုက်အဲ့ဒီတော့မှအားရပြည့်လာတရားအားအမှန်အတန်အောင်ဟောစရာကောင်းတယ်ဒီတော့၄၅၆ရက်ထူတာတော့မှထတာတော့မှသူများထူပေးကြတဲ့အားဟာတခါတော့ပြည့်သွားတယ်ဒီတရားပြည့်တော့ငတ်တက်ထရတယ်အဲ့မှာလဲမှဆိုလို့မိမလို့သူကတခါတွဲတာငါမတွဲနဲ့မတွဲနဲ့ရတယ်ခါအားရပြည့်ပြီးတော့လေစိတ်တအားအမှန်တန်အောင်ဟောစရာကောင်းတယ်စိတ်တကအားကြပါလေပြီးတတ်တယ်စိတ်တအားတက်လာတယ်မသိဘူးသူကအားစိတ်တကအမှန်တန်ကြောက်စရာကောင်းတယ်အဲ့ဒီမှာလည်းကစိတ်တအားတဲပြီးတော့ဒီအသည့်ကိုငါရအောင်ရှုမဲ့ဆိုတော့ခြိပွားနဲ့ညီချင်းနဲ့ထိတိုင်းထိတိုင်းတတိထားထိတဲ့ပုံမှာတတိထားလိုက်တော့သိမှုဖြစ်တယ်ဒါဖြင့်ဘ누구ကိုထိတာလဲတဲ့ခြိတောင်းနဲ့ညီချင်းနဲ့ထိတယ်ထိလိုက်တဲ့အခါကျတော့သွားသိတယ်ဘ누구သိလဲမာရာသိအေးဒါသိတယ်အဲ့ဒီသိမှုလေးအသိစီတတိတတိမှာဒီမှာအာကာဝဉ္လင်းနေတကလည်းကလာတအမှုန်ကြီးငေါ့ငါးဆရာရှိတာကိုကိုကမြင်ထားတာကိုအဲ့ဒီတတိတတိတတိမှာအသိလေးတွေမှာအမှုန်လေးတွေငေါ့ငါးဆရာရှိတာကိုသိနေတော့အဲ့ဒါပဲတတိထားပြီးတော့ကတ်လိုက်တာသွားတဲ့ပုံမှာထိသိထိတယ်ခြေောင်းနဲ့ညကြီးနဲ့ထိလိုက်တယ်ထိလိုက်တာလို့သွားသိလိုက်တယ်မာတယ်သိတယ်အေးဒါသိတယ်သုံးရက်လောက်လာဆက်သိလိုက်ရတယ်ထိတာဒီတဘာဝလို့သိပြီးတော့သိမှုမှာပြည့်ကနေတာဟာသိမှုဒုက္ခသစ္စာဖြစ်ပါလေရောခုနမြင်လိုက်တဲ့ကလာပအမှုန်လေးတွေစားလိုက်တဲ့ဘောမှာချိုတယ်ငင်းနေချင်းနေဆက်တယ်စံပြုံမတွေ့ဘူးကလည်းကြဘောမှာဇွန်းမတွေ့ဘူးမာရာကြီးပါလာတယ်ယူလာတာကယူလာတာမတွေ့ဘူးဝါရောတွန်းခံလာတယ်ပါးကတဲ့ထက်လိုက်တော့စံပြုံမတွေ့ဘူးပူလာတွေ့တယ်ငန်းနာတွေ့တယ်ချင်းနာတွေ့တယ်ဆက်ထားတွေ့တယ်ဒါလေးတွေဟာစံပြုံမပါတော့ပြည့်ညက်တွေစင်ပြီးတော့မှပရမတ်တဘာဝအမှုန်တွေသွားတွေ့ရဓာတ်ဓာတ်အမှုန်တွေပေါ့အဲ့ဒီအမှုန်လေးတမုံမှာပထဝီတေဇောအာဘောဝါယောဆိုတဲ့ဓာတ်ကြီးလေးပါပေါင်းစုလိုက်တော့အသင်းရဲ့အတန်ရဲ့ရတာရဲ့သူ့ရဲ့ဩဇာရုပ်ကလေးလေးခုပေါ်လာအလုံး၈ခုရှိတယ်အမှုန်လေးတမုံမှာ၈ခုကိုထင်းထင်းလင်းလင်းဖုံဖုံပြီးလဲရဒါကိုဖုံဖုံပြီးတာကတော့၈ခုရှိတယ်အမှုန်တမုံမှာ၈ခုရှိတယ်ဒါသိတယ်နောက်မှစာပေရနေဖုံဖုံကိုအဲ့ဒါမောင်မစင်းအဝဏိဘောကရုပ်လို့ပြောပါအဲ့ဒါအထက်ကလရုပ်လို့ဆိုပါဆိုလို့ဘုံဘုံအတက်ကလရုပ်လို့ပြောတာအဲ့ဒီအမှုန်တမုံက၈ခုရှိတယ်အဲ့ဒါအတက်ကလအထဆိုတာ၈ခုပေါ့ကလတ်အမှုန်လေးပေါ့အဲ့ဒီအမှုန်လေးတမုံမှာကလတ်၈စီးနဲ့နေတယ်အဲ့ဒါလေးကိုဘုံဘုံကသိသိချာချာပိုင်ပိုင်နိုင်နိုင်သိတာအဲ့တော့ထီးတဲ့အပေါ်မှာတတိထားတော့မာရာသိတယ်တင်းနာသိတယ်ပူရာသိတယ်အေးရာသိနှာခေါင်းနဲ့လေလေးရှူလိုက်တဲ့အခါကျတော့ရှူလိုက်တဲ့လေလေးကအေးရာသိတယ်ပြန်ကြံထုတ်လိုက်တော့နှွေးတာသိတယ်။ဟောအသည့်လေးကသူ့အသည့်ကိုကန့်နေ။ထိတာသည့်သဘာဝလို့ပယ်လိုက်တော့ညာကပယ်လိုက်တော့သိမှုဟာတခါမိမိနဲ့သွားကန့်နေတော့မြင်မလို့လို့သိပြီးသားကြီးကြားမလို့လို့သိပြီးသားနားမလို့လို့သိပြီးသားစားမလို့လို့သိပြီးသားထိမလို့လို့သိပြီးသားတခါလည်းသိမှုကြီးပြည့်စပ်ပါလေဟောဗျာ။အဲ့ဒီတော့မှသိမှုဒုက္ခသစ္စာဖြစ်ပါလေရောစောစောတုန်းကနော်။ယုံကြည်ကိုအသေးစားနဲ့ယုံကြည်ဒုက္ခသစ္စာကြီးဖြစ်ပြီးတော့သုံးမကျူထမင်းမကျူပဲနဲ့နေခဲ့တဲ့ဒုက္ခသစ္စာအခုရုပ်ပေါ်ကလွတ်ပြီးတော့နာမောမှာပြန်မကပ်ပြန်ပြီနာမောမှာသိမှုဒုက္ခသစ္စာဖြစ်ပြန်ပြီဒါနဲ့စိတ်ကလေးတတိထားလိုက်တတိထားမလို့ညင်မလို့လုပ်တဲ့ကံဖန်ဆိုသိမှုကပြည့်ကြပြန်ပြီဖတ်တာပြည့်စရာဝေဒနာကိုကိုကသွားကြည့်မလို့လုပ်တဲ့အစင်းကမျက်စိအကြည့်ပလာတော့ဖန်နဲ့ဆိုပြည့်ပြည့်ရိုက်သွားကြားမလို့လုပ်ရင်အသံကနားအကြည့်ကိုဖန်နဲ့ဆိုပြည့်ရိုက်သွားနှာခေါင်းနဲ့နားနဲ့ထိမလို့လုပ်ရင်အနားကနှာခေါင်းအကြည့်ကိုဖန်နဲ့ဆိုပြည့်ရိုက်သွားဟာတေချမ်းတာပါလားဖတ်တာဒါဖုံးဖုံးတော့လာတိုက်ထားလို့ပြောတယ်နောက်မှစာပေရဖတ်တာလို့ပြောပါလို့စာပေရစကားပြောတင်ပြရဖတ်တာဆိုတော့လာထိတွေ့တာအနံ့ငါနှာခေါင်းကြီးကိုလာထိတွေ့တာအမတန်ကျန်းတယ်ဒါတကယ်ချင်းမှသိတာပါဒီခန္ဓာကအမတန်ကလာပအမှုန်လေးတွေနှူးညံ့နေတဲ့အချိန်ခါမှာအပြင်ကအစင်းကလာပကလာပြီးတော့အကျန်းလာတိုက်လို့တော့အမတန်ကျန်းတာပေါ့အဲ့ဒီတော့မှသိမှုဒုက္ခဖြစ်လားလားသိရကြားမလို့လို့သိပြီးသားမြင်မလို့လို့သိပြီးသားတဲ့ဒီသိမှုလေးဒုက္ခသစ္စာဖြစ်ပါလေရောအဲ့ဒီတော့မှဘာနဲ့ဥပမာတူလဲဆိုတော့ဟိုလူတယောက်ကဟိုဆောင်းကြီးနဲ့ပေါ့လေငားလိုက်ဖမ်းတဲ့လူလူပဲအဲ့ဒီနေရာလေးတစ်ခွက်ကဆောင်းနဲ့ငားလိုက်ဖမ်းတော့ချောင်းတစ်ချောင်းနဲ့မှငားလိုက်ဖမ်းတော့ဆောင်းနဲ့လိုက်လိုက်အောက်ဖမ်းလိုက်တော့ဝရုံလုံးဆိုလာဆောင်းနဲ့မှမိနေရောဟာငားတော့တော်တော်ကြီးတာပဲဝင်းလာအာရနဲ့ဆောင်းထိတ်ကနေပြီးတော့လက်နဲ့နှိုက်လိုက်တဲ့ခါကျတော့တခိုင်ကြီးပေါ်လာအဲ့ဒီဟာအကောင်ကြီးကကြီးပါလားဆိုတခိုင်ကြီးဆိုပြီးတော့ဆော့ထုတ်လိုက်တော့ဝန်ဆောင်ကြီးဖြစ်နေတယ်လို့တခါတော့လေဘင်းကိုကြိုက်မိထားတယ်လို့ပဲဒီခုနငါးဖားနဲ့လို့လေဘင်းကြိုက်မိတော့မူရလည်းဘာလုပ်ကြလဲဆိုတော့မူရောက်ကြီးဟာလက်ကိုကလည်းပတ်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 ထားဟိုကလည်းမူရောက်ကြီးဆိုတော့လမ်းလမ်းနဲ့ကြောက်ပြီးတော့ညှက်ထား
ညက်လေးဟောလဲပတ်တာပဲနင်းကံပတ်သူကလဲနင်းကံညက်အဲခုနငါးဖမ်းတဲ့ပုဂ္ဂိုလ်ကလဲညက်မိုးဆောင်ကြီးကလဲသူ့ကိုနင်းပတ်ခါလဲနှစ်ယောက်ကတယောက်တယောက်တခါဟောလဲသိမလို့တခါလဲပတ်ဒီကလဲသိမကြောက်လို့ညက်အဲ့ဒါလို့ဖြစ်ကြတယ်လို့ပတ်ရင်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 တခါလဲနောက်ပဲဆိုညက်ရဟောလဲညက်တယ်ညက်တယ်ညက်သူ့ပတ်လေညက်လေသူ့ပတ်လေညက်လေနဲ့နောက်ပဲဆိုမွေဟာသေးပြီးတော့တရစ်စီတရစ်စီပတ်ထားတာလေးပြီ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 းကြောက်လို့မွေတန်းလိုက်ရင်လည်းဖြစ်တော့တခါတော့ဒီငါးဖမ်းတဲ့လူဟာကင်ပြီးတော့တအားဆွန့်ကြလိုက်တယ်လို့အဲ့ဒီဥပမာလိုပဲဒီနေရာမှာလဲစောစောတုန်းကဒီဆံပြုတ်ဆောင်ရင်းနဲ့ဒီအမုံလေးတမုံမှာတတိရှိတာသိရင်တော့ငါလွတ်ပြီဟဲ့ဆိုတော့ဝင်လာရမယ်သုံးရရှုလိုက်တာထိမှုဒီသဘာဝပယ်ပြီးတော့သိမှုကတ်တော့ငိုဆောင်ကြီးတန်ရတယ်လို့ရှင်းညီမလို့လို့ပြီးပြီလားကြားမလို့လို့ပြီးသိမှုဒုက္ခသစ္စာမှာအကြီးကျယ်ဒါသိဟိုရုပ်ပေါ်မှာသိခြင်းတရားနဲ့ဒီနာမပေါ်မှာသိခြင်းတရားပူဆိုးနေဒုက္ခပြတ်တခါတော့မြင်မလို့လို့ဒုက္ခကြားမလို့လို့ဒုက္ခကြားရတာဒုက္ခမြင်ရတာဒုက္ခသိမှုလေးကိုပြောတာနော်စောစောတုန်းကရုပ်ပိုင်းမှာမြင်ရတာဒုက္ခကြားရတာဒုက္ခဒီယုံကြည်ရှိတာဒုက္ခဒီယုံကြည်မှာမျက်စိပါလာတော့မြင်ရတဲ့ဒုက္ခဒီယုံကြည်မှာနားပါလာတော့ကြားရတာဒုက္ခဒီယုံကြည်မှာပါသပါလာတော့ခြုံတဲ့ငါနဲ့ချင်းနဲ့စားရတာဒုက္ခဒီယုံကြည်ပါလာတော့ခန္ဓာကိုယ်ကြီးအောက်ကအမားနဲ့ထိုင်ရင်တော့ဖူတဲ့တင်းနဲ့တောင်းနဲ့ပေါ်လာတာဒုက္ခဒါရုပ်ဘဝဒုက္ခအခုကဒီလိုမဟုတ်ဘူးမျက်စိနဲ့အဆင်းနဲ့မြင်လိုက်တဲ့ပုံမှာအသာလာပြီးတော့နားအကြည့်ပလာတော့လာတိုက်တော့သိမှုဖြစ်ရတဲ့ဒုက္ခအသံကနားအကြည့်လာတိုက်တော့သိမှုလာဖမ်းနေဆိုလာကြည့်တော့သိမှုဖြစ်တဲ့ဒုက္ခမျက်စိအားအရှင်းလာတိုက်တော့အရှင်းအရှင်းကမျက်စိအကြည့်ပလာတော့လာတိုက်တော့သိမှုဖြစ်ရတဲ့ဒုက္ခအဲရတာကရှားကြည့်လာတိုက်တော့ချိုးတဲ့ငါနဲ့ချင်းနဲ့ဆက်တယ်လို့သိတယ်သိမှုသိဖြစ်ရတာဒုက္ခအောက်ကမှာကကာယကိုလာတိုက်တော့ပူတဲ့တင်းနဲ့တောက်တယ်လို့သိရတယ်သိမှုဒုက္ခသိမှုလေးပေါ်မှာဒုက္ခသစ္စာဖြစ်ဒါနောက်အစ်စ်ပဲဒါကအဲ့ဒီတော့ဒီသိမှုနဲ့လွတ်သွားဆိုမလွတ်ဘူးမလွတ်တော့တခါသိချင်တာပဲနှစ်ရက်သုံးရက်ကအဲ့လေမလွတ်သားလဲမလွတ်ထားလဲမလွတ်ထားလဲခြေတော်နဲ့မြည်ကြီးနဲ့ခြေတော်လဲသိမှုပါညလုံးကဖွင့်သွားတော့လဲမြင်သိကြည့်နားကလဲအကန့်ကြားတော့ကြားသိဖြစ်အောက်ကခြေတော်နဲ့မြည်ကြီးနဲ့လမ်းလျှောက်လဲထိတဲ့ထိတာပုံမှန်သိမှုဖြစ်တယ်အဲ့ဒီတော့ဒီသိမှုနဲ့မလွတ်တော့သိဖို့ကောင်းတော့ဗောဒီသိမှုကလဲသိမှအိမ်မယ်ဆိုတော့ဒီအသိကြီးဘယ်လိုသတ်ရမှာလဲကိုကမသိဘူးဒီသိမှုရောဘယ်လိုသတ်ရမလဲဒီသိမှုသိရင်လေဒီယုံကြည်သိမှာပဲလို့လည်းပုံပုံသိတာပေါ့အခုအရှင်များတို့တပည့်တော်ရဲရဲကြီးပြနေတာအဲ့ဒါပေါ့ဝေဒနာတက်တော့လည်းသိမှာပဲကျွန်တော်တို့မသိဘူးတပည့်တော်သိတယ်တပည့်တော်ပြလာတာအသက်30တဲ့ယနေ့60ကျော်လာပြီတယောက်မှမသိဘူးတပည့်တော်ပြလာအဲ့သိတာကတော့မိမိရဲ့အယူအဆငါတော့သိတော့မှာပဲဆိုတဲ့စိတ်ကလေးတော့သိသွားတယ်အဲ့စိတ်တင်နေရဒါတကယ်လို့ဟုတ်ဖြစ်မကြောက်ပါနဲ့တရားဆိုတာပုံပုံလို့လက်တွေ့သိလို့လည်းလက်တွေ့ပြလာတာဒါကိုတို့သိလို့လေရဲရဲကြရဲအဲ့ဒီတော့မှဒီသိမှုဒုက္ခသစ္စာဖြစ်တော့ဒီသိမှုမလွတ်တော့အဲ့ဒီတော့ငါဒီတရားကိုလိုချင်လို့ကျင့်လာတာအခုတော့ငါဒုက္ခဖြစ်ပြီအဲ့ဒါနဲ့ပဲဒီနေ့ကျတော့ဘယ်လိုလုပ်ရလဲဓမ္မကိုလိမ်ရတယ်မိမကဲနေသွားရုပ်ရှင်သွားကြည့်သူကလူငယ်ကိုလူငယ်ဆိုတော့ရုပ်ရှင်နေသွားကြည့်အဲ့တော့ခလေးလေးကလည်းငယ်ငယ်လေးခလေးထားကမထားခင်ကခေါ်သွားလမ်းနေကလူတွေပါကောင်မလေးတွေပါခေါ်သွားသွားကြည့်ဘုံမတော်တော့သူကလူငယ်ဆိုတော့ဝင်လာတော့သွားကြည့်တာပေါ့ဘုံမတော်အချမ်းနဲ့ဆိုတာသူပြန်သွားရင်အိမ်တကားပိတ်ပြီးတော့ခုံခုံချင်းမယ်သေအသေးသူ့လိုင်းရဲ့သေးနေနေဟာနောက်ပြီသူရှိရင်ရှုံနေသေးတယ်သူလာတော့သေလို့ကိုလည်းနားမကြီးတော့မသာနားမကြီးဘူးပေါ့ကိုကကို့အချမ်းနဲ့ကိုအဲ့ဒါနဲ့သူကလည်းအဟုတ်ကြီးမှပြီးတော့ရုပ်ရှင်တကားတော့ကလေးကိုခေါ်ပြီးလာမိန်းကလေးနှစ်ယောက်သုံးယောက်ခေါ်သွားလိမ့်ရောသူသွားလို့ဟိုလမ်းတိတ်တော့မရောက်ဘူးအိမ်တကားပိတ်တာပဲဘုံမတော်ဒီမှာသိမှုကဒုက္ခသစ္စာဖြစ်နေပြီလေဘုံမတော်ဒီသိမှုကိုအသိကျင့်ရတော့မယ်သေမရတော့မယ်ဆိုတာဘုံဘုံသိတယ်လေသေမတကယ်သေမယ်လို့ဘုံဘုံယူထားတာကိုအဲ့ဒီအနေနဲ့ပဲတခါတော့ကိုသွားပြီးတကားပိတ်ပြီးတော့သေတွေလည်းပြီးရောလေဘလူကတကားပိတ်ထားတာဘေးကလူတွေမြင်မှာဆိုလို့အတရရဲ့သေဆန့်ကျင်ဆန့်ကျင်ဖြစ်နေလူတွေသိမှာဆိုလို့တကားပိတ်တာပိတ်ပြီးတော့ကာလဖရာစီရှိထိုင်အရှင်မယားတကြည့်တော့ဒီတရားကိုဒီဆံပြုတ်တော့ရင်းနဲ့ဒီသိမှုကလာပအမုံလေးဒီသိမှုချုပ်ရင်မြတ်ပြီဟဲ့ဆိုတပည့်တော်ကျင့်တယ်အခုသိမှုကြီးတွေ့ပြီးတော့မချုပ်ဘူးဗျာဒုက္ခတော့ဖြစ်နေပြီတပည့်တော်ဒီသိမှုကိုသိခြင်းနဲ့သိပါစေတော့တပည့်တော်ဒီတစ်ခိုင်မှာတော့ဒီသိမှုမချုပ်တဲ့မြတ်မထတော့ဘူးသိခြင်းနဲ့သိပါစေတော့ဖရာဆိုဖရာကိုတခါပရိဂဏောင်မပြုတ်နိုင်ဘူးအဲ့ဒါလိုဥတိုက်ပြီးတော့ခိုင်တော့တာပရိဂဏောင်မပြုတ်နိုင်ဘူးတော့စိတ်ဆင်းရဲနေတာအဲ့ဒါနဲ့ခိုင်ပြီးတော့ကဲသိမှုရင်ဖြစ်စားဟာဆိုဖွင့်ပေးတာទីလိုက်တာဘာပြောကောင်းမလဲနားထဲမှာလည်းအသံလေးတွေဆိုတာလေနားမှာအသံကြီးအများကြီးပါအခုရှင်များလေးနဲ့တပည့်တော်စကားပြောနေပရိသန်လေးကြီးကြီးကြားတယ်တပည့်တော်တပည့်တော်တို့မှာသက်တန်နေကြတယ်ပရိသတ်လေးတွေကြားတယ်ဟိုအရှင်မဲတို့မကြားတဲ့အရာလေးတော့ဟောဒီတပည့်တော်တရားဟောနေတဲ့နားထဲမှာအကုန်ကြားတယ်ဗျာအဲ့ဒါဘလောက်နားအကြည့်ရကြီးနေတယ်လေဆိုတာအဲ့ဒီအကြည့်ထဲမှာသိမှုလေးတွေကြားသမျှသိမှုလေးတွေအကုန်ပြတ်နေတာ
အဲ့ဒီတော့မှခေါမလဲဒီလိုပဲဖွင့်ပြီးလိုက်တော့အသိမှုတွေဟာမြင်မလဲမြင်သိကြသည်နာသည်ထိသည်သိမှုတွေကပွားထွက်လာဘလဘွားကြီးဖြစ်လာတာပေါ့မနိုင်မနှင်းပေါ့ပြိုပြက်ပြီးတော့သိမှုတွေဖြစ်တာပြက်ဖြစ်သန်းဆိုတော့ဘာနဲ့တူလဲဆိုတော့ပြောင်းကြီးတုံးဒုံးနဲ့ထိုးပြီးတော့ပြောင်းအောင်အောက်မှာငုံတုံထိုင်နေတယ်အဲ့လိုဖြစ်နေတာပေါ့သိမှုကိုဖွင့်ပေးပြီးတော့သိမှုကဲဖြစ်သန်းဟာဆိုလှုပ်ပေးပြီးတော့တမင်တော်ပေးနေတော့လို့ទីလိုက်တာမှာပြောနေတော့ခန္ဓာကိုယ်မှာကြောင်းဆန်နေတာပေါ့ទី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 နေတာပဲទីသာသူကသူទីទីတခါទីတဲ့ညဒုက္ခကြီးဖြစ်နေတခါလည်းကိုယ့်အကူလွတ်အောင်ရှောင်းနေတာတခါလည်းဟာဘလဘွားကြီးဖြစ်လာတယ်ဘလဘွားဖြစ်လဲပြောအောင်ရှောင်းနေတာတခါလည်းရှောင်းရင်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 နဲ့တခါတော့ကိုနောက်တော့သူချုံတော့ကြားတယ်အဲ့မှာမသိဘူးခေါင်းကဆုံးချုံတာမသိဘူးတော်ကြီးကြားတော့မှာဆက်ဆိုတတိယဟဲ့ငါပါဖြစ်ပါလိမ့်လို့လဲទីလဲទីလိုက်တော့ဟာទីမှုပြန်ပေါ်လာပါလိမ့်ရောသူကသူလွတ်နေတာကိုကမသိလိုက်ဘူးလေဘာဖြစ်တယ်လဲလို့ပြန်ဘူးတော့လဲသတိထားလိုက်တော့တိမှုပေါ်လာတာစောစောကတိမှုနဲ့နှစ်ပြန်လောက်ဆိုတော့စောစောကတိမှုကဒုံးနဲ့ရိုက်တယ်လို့အခုတိမှုကလက်ပြီးနဲ့ထိုးတယ်လို့ဖြစ်လာပြန်ရောတခါတော့တိလိုက်တာမြင်သိကြသည်နမ်းသိသိသိရောကလေးသိမွကလေးသိရှင်ကလေးသိဖြက်ကလေးသိခန္ဓာကိုယ်ကြီးကလည်းသိတယ်တိမှုတွေဟာကာယဝိညာဉ်သိတွေကကြောက်เสียကောင်းတယ်အစင်းသိအသံသိအနံ့သိအရာဒီလည်းကြောက်เสียကောင်းဗဟိတာလည်းသိဣဇ္ဇတာလည်းနှစ်သိဆက်ရိုက်တာလားအပြင်းသိအတွင်းသိရိုက်တာတော့ဘယ်နေလို့ရတော့မလဲအရင်ကတည်းကပေးပြီးတော့ပြန်သိပြီးတော့ထားပြန်တာဒါမလွတ်ဘူးမလွတ်တဲ့အခါကျတော့မှကြောက်လာစိတ်ကလေးရဒါနာဘုရားဗျာဘင်္ဂဗယဘေးကြီးတွေမြင်ပြီးတော့သူတခါလေညှိဝေးပြီးတော့ဒုက္ခတွေဖြစ်လာဖြစ်လာတော့မှငါဒီလိုသိမှုဖြစ်တာဘာကြောင့်ဒုက္ခဖြစ်ရတာလဲဆိုတော့အဲ့ဒီဒုက္ခကြားတွေကနေဆင်ញံလိုက်တာဆင်ញံလိုက်တော့ဘုရုသွားတယ်လေဆိုတော့ဒီကလာပအမုံလေးတမုံမှာတသိတမုံမှာတသိဖြစ်တာလေးကိုဘုံဘုံကတမုံမှာတသိဖြစ်တာကိုသိမှုသည်တသိပြီးတသိဆက်နေတယ်ထင်တာခိုးမှကြည့်လို့တော့တသိပြီးတသိချုပ်နေတာကိုပြန်မြင်လိုက်တော့မှခိုးမှမြင်ရတဲ့တသိပြီးတသိသိမှုချုပ်သွားတဲ့နေရာချုပ်သွားတဲ့နေရာလေးကိုမျက်မှောက်ပြုတာဒါတော့ဘင်းစွန်းဆိုတာအဲ့ဒါပဲသိမှုချုပ်တဲ့နေရာလေးကိုမျက်မှောက်ပြုတယ်အခုပြည့်စုံမှလည်းကြားသိပြက်ပြက်သွားတဲ့နေရာလေးမှာဒါလေးနေချုပ်နေတာအဲ့ဒါနေလိုက်တာကြာကြာကြီးနေလိုက်ကြာကြာကြီးလည်းနေလိုက်ရောချုပ်နေတာကိုဟဲငါချုပ်နေပါလားလို့ပြန်လဲသိလိုက်တော့လာလိုက်တဲ့ချုပ်မိရဘာနဲ့တူလဲဆိုတော့ခုံမုံကိုတတ်မဲ့လူတယောက်ဟာဓမြောင်ကြီးတွေယူလာပြီးတော့တက်သွင်းမှာခုံမုံလည်းပြေးလို့မရတော့ဘူးတတ်ပါတော့ဗျာလို့တောင်းမှအသက်ခံရတော့ပေါင်းတောင်းမှမိအသက်ခံရမယ်ဘဝမျိုးလာလိုက်တာသိမှုဒုက္ခသစ္စာပြေးဝင်လာခုံမုံဘယ်လိုမှရှောင်လို့မရတော့ရှောင်လို့မရတော့မှတခါတော့ကိုခုနကသိမှုကိုတခါပြန်မှုတော့ရှင်းရှင်းသွားတယ်။ကလာပမုံလေးတတိမှာတတိသိပြီတတိပြက်ထားလေးကိုတခါပြန်ရှင်းရှင်းရတယ်။ပြန်ရှင်းပြီအဲ့ပြက်တာပြက်ရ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 လေးတို့တခါလို့ချုပ်ရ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 လေးတော့မျက်မှောက်ပြုနေတော့တာ။ခုမှကြောက်ပြီးတော့ဓာတိပြက်မှာဖြစ်တာကိုကြောက်ပြီးတော့အပြက်ကိုတခါလည်းမျက်မှောက်ပြုထားတယ်။အဲ့လိုပြုရင်းပြုရင်းရနေသူကလွတ်သွား။လွတ်လဲလွတ်ကြရောဟဲ့ငါလွတ်ပါလားလို့ပြန်လဲသိလိုက်တော့မလွတ်ပြန်ဘူး။အော်ခုနပြန်ညာရပါပြီ။အော်ခုနသူကသူလွတ်နေတာလွတ်တဲ့အတိုင်းဖြစ်နေတဲ့ဥစ္စာလွတ်တဲ့အတိုင်းမနေပါနဲ့လွတ်တယ်လို့ငါသွားသိကျင်တာသမုဒယသစ္စာပါလား။မလွတ်တာကဒုက္ခသစ္စာပါလားလို့ဒီလိုသိတယ်။သမုဒယနဲ့ဒုက္ခအကျိုးတရားကသိသွားပြီ။နိဗ္ဗာန်ကိုမျက်မှောက်ပြုတယ်မဲ့ဝင်နေဆိုတာအကျိုးနဲ့အကြောင်းရောချုပ်တာ။အကျိုးကြီးချုပ်လို့မရဘူးအကြောင်းကြီးချုပ်လို့မရဘူး။အကြောင်းအကျိုးတွဲချုပ်သွားတဲ့နည်းလေးပေါ့။ခုနလွတ်တာလေးကိုသိကျင်တာကသမုဒယသစ္စာမလွတ်တော့ဒုက္ခသစ္စာဖြစ်အခုအဲ့ဒီနေရာမှာဒီမှာ तू อ่ะကဲဒီတစ်ခါလွတ်လို့ရှင်တော့ငါမသိတော့ဘူးလေဆိုတော့ရောင်ရမ်းပြီးတော့လွတ်နေပြန်ပါလေရောသိမှုကိုလွတ်နေပြန်တော့သိမှုလွတ်လို့လွတ်တာမှမဟုတ်ပဲကိုကမသိဘူးရောင်ရမ်းလွတ်နေတာဒါကိုယ်စိတ်မဟုတ်တော့တရားစိတ်တွေဖြစ်နေတာကိုလွတ်လို့မရပါဘူးအဲ့တော့ရောင်လွတ်ရောင်လွတ်ရောင်လွတ်လွတ်လိုက်တာတစ်ခါတော့လွတ်ရင်းလို့လည်းမရဘူးမရတာဘာကြောင့်လဲဆိုတော့ဟေ့ဒီမှာငါဆိုသလိုပဲဒီဘုံဝင်ဘုံတစ်ခါလဲကိုဒေါသကြီးခံနေတာဒီမှာလွတ်လို့တဲ့စေတနာမလွတ်တော့ဒေါသဖြစ်နေတာကဘဝမှာလှည့်ပြီးတော့ညာနဲ့ညင်လိုက်တော့ဖြတ်ဆူချုပ်သွားတခါတော့ချုပ်သွားပြီးတော့ဘာဖြစ်လဲအလင်းတက်ကြီးဖြစ်သွားတလောကလုံးကအခါနဲ့ဆင်းလင်းကြီးဖြစ်သွားတခါအဲ့မှာအတိလည်းမကြောက်ဘူးနော်တိမှုကလည်းကြီးပြီးတော့ဆင်းလင်းကြီးဖြစ်ပြီးတော့နေတယ်နေတဲ့အခါကျတော့ဘဝစဉ်းစားစဉ်းစားလို့လည်းရတယ်မက်ဆိုတာကဆင်ញင်လို့ရတယ်စဉ်းစားလို့ရတယ်မဲ့ဆိုတာကဟာငါမဲ့ကြတယ်ဟုတ်လားမဟုတ်လားသူများမေးကြမလို့စိတ်ကြောင်းသွားပြီးတော့အတိကြရတာခါလေဖုံးဖုံးလို့နားမလဲတာတော့ကိုယ့်ကိုယ်သိတယ်အကြည့်တကြီးနဲ့နေပြီးတော့ဘာမှလောကကြီးဘာမှမရှိတော့
မရှိတော့မှဒါဘာလဲဆိုပြီးတော့ဆင်ញင်လိုက်တာတင်ညာကိုပညာရှင်းတော့မယ်နော်အဲ့ဒီညမှာဒါဘာလဲဆိုဆင်ញင်လိုက်တဲ့အခါကျတော့မှဟောကာကလောကလို့တွေ့တော့လောကသုံးပါးပွင့်ပြီဒါသောတာပန်နေနော်သောတာပတ္တိမေသောတာပတ္တိဖို့ရဲ့လောကသုံးပါးသရဂါမိမေသရဂါမိဖို့ရဲ့လောကသုံးပါးဒါသူ့လောကနဲ့သူ့ရှိသွားတာသောတာပန်ပြီးတဲ့လောကသုံးပါးဘယ်လိုသိလဲဆိုလောကကြီးကတင်းတင်းနေဘာမှမရှိဘူးအလင်းတက်ကြီးအဲ့ဒီတော့မှဒါဘာလဲဆိုဆင်ញင်လိုက်တော့ဩကာသလောကဆိုတော့ဖုံးဖုံးသိခဲ့တဲ့ဩကာသလောကတစ်မျိုးအခုဒီမှာသိမှုချုပ်ပြီးမြင်တဲ့လောကကဘာမှမရှိအဲ့ဒီတော့ပညာကပညာကိုပညာကရှင်းတော့မှာကိုအဲ့ဒီတော့မှဟဲပညာကပြောတယ်ဟဲဩကာသလောကဆိုတာသစ်ပင်တော့တောင်ရည်မြေသမုတ်တရားဩကာသလောကပဲဘယ်မလဲတဲ့တော့ဘယ်မလဲတောင်ဘယ်မလဲရည်ဘယ်မလဲမြေလို့ပညာကပြန်မေးလိုက်မေးလိုက်တဲ့အခါကျတော့ပညာကတခါပေါ်လာဘယ်လိုပေါ်လာလဲဆိုတော့ခုနအလင်းတက်ကြီးကကလာပအမှုန်လေးကိုအဲ့ဒီအလင်းလေးကနေအမှုန်လေးတွေအမှုန်လေးတွေပေါင်းပြီးတော့အာဘောအုပ်စုကနေရေးဖြစ်သွားလိုက်ပထဝီအုပ်စုကနေတောင်နေတော်ရေးဖြစ်သွားလိုက်ဝါရုံအုပ်စုကတခါလဲလေရေးဖြစ်သွားလိုက်အာဘောအုပ်စုကရေရေးဖြစ်သွားလိုက်အဲတေဇောအုပ်စုကတခါလဲမီးရေးဖြစ်သွားလိုက်တောကြပြေပြီးတော့တခါလဲကြောက်သွားပြန်နောက်တော့ဘာတွေဖြစ်လာပြန်လဲဆိုတော့အာလူတွေဖြစ်လာလိုက်၊ခွေးတွေဖြစ်လာလိုက်၊ကြက်တွေဖြစ်လာလိုက်၊သတ္တဝါတွေအမျိုးစုံဖြစ်လာ။ဘောကသာလောကနော်။အဲ့ဒီတော့မှနှစ်ခုသွားပေါင်းလိုက်တယ်။တစ်ပင်တော့တောင်ရင်တွေ၊သမုတ်တရားတွေ၊လူတွေ၊နတ်တွေ၊မိမတွေ၊ယောက်ျားတွေ၊ခွေးတွေ၊ကြက်တွေဟာအကုန်လုံးကဩကာသလောကတွေဝင်သွား။လူတွေပါဝင်နေနော်။လူတွေ၊ခွေးတွေ၊ကြက်တွေပါဝင်သွားတယ်ဩကာသလောက။အဲ့ဒီတော့မှဩကာသလောကဆိုတာသဘောပေါက်သွားတယ်။ဩကာသလောကဆိုတာဟုတ်သားပဲ။ဓာကြီးလေးပါမှီပြီးတော့ဖြစ်သည်များအရာတွေကဩကာသလောကပါလားကလာပအမုံလေးတမုံကနေပြီးတော့လောကကြီးတည်ခဲ့ပါလားဒီအတမုံမှာလဲပထဝီဓာတ်ဒီသောဓာတ်အာဘောဓာတ်ဝါယောဓာတ်ဝန္နဂန္နယသဩဇာစရာဆက်ရှိစီးနေနေတဲ့အမုံလေးတွေနေပေါင်းစုလို့အာဘောအုပ်စုကအာဘောရေရေဖြစ်သွားတယ်တေဇောအုပ်စုကအဲမီးဖြစ်သွားပြီးတော့ဝါယောအုပ်စုကရေဖြစ်သွားတယ်ပထဝီအုပ်စုကတော်ရီတောင်းနေသစ်ပင်နေဖြစ်ကုန်တယ်အဲဒီလိုဖြစ်သွားပါလားဒါဖြင့်လူဒီလူတွေဆိုတော့ကလည်းပဲကြည့်လိုက်တော့မြင်းနေတဲ့အဆင်းကဒါလည်းပထဝီတေဇောအဘောဓာတ်ကြီးလေးပါးနဲ့လှုပ်ထားတဲ့ရုပ်တရားလည်းဩဘာသာလောကပါလားလို့လည်းသိလေသိရောရှင်းပြီးတော့အလင်းတက်ကြီးပြန်ဖြစ်သွားရောအတင်းတက်ကြီးဖြစ်သွားတော့စဉ်းစားပြီးစဉ်းညာကဟုတ်ဩဘာသာလောကတော့မှလူတွေနဲ့တည်းမိမတွေပါသွားတော့သူကမကျင့်တ်ဘူးစဉ်းညာကမကျင့်တ်တော့မဟုတ်ဘူးတဲ့ဩဘာသာလောကဆိုတာကလူတွေနဲ့တည်းတိပိတောတောင်ရင်ရည်သမုတ်ပြတော့ဟုတ်တယ်တဲ့ခဏကြောင့်လူတွေနဲ့တွေမိမတွေယောက်ျားတွေပါဩဃာသလောကတွေပါရသရေဦးသူလားကြမ်းဆင်းနေတယ်ဒါဖြင့်ဩဃာသလောကတွေမှာလူတွေနဲ့တွေမိမတွေယောက်ျားတွေပါသွားတော့ကတ္တလောကဆိုတာဘာရောဆိုလားတခါထပ်မေးတယ်ထပ်ဆင်းနေတယ်ဆင်းနေလိုက်တော့ဘာမှမတွေ့ဒီနေရာမှာတော့အမတန်အောင်ဝဲစရာကောင်းတာတွေပါအဲထပ်ဆင်းနေတယ်မတွေ့ဘူးမတွေ့တော့တခါတော့နှစ်ခါသုံးခါလဲဆင်းနေလိုက်ပေါ့တတ္တလောကဆိုတာတတ္တဆိုတာခုနှစ်ဌာနရှိတယ်ဆိုတဲ့သဘောတခါပေါ်လာ။ဟဲ့တတ္တဆိုတာငါအကောင်ဘလုံးနေမှတယ်မဟုတ်ပါလား။ခုနှစ်ဌာနရှိတယ်လို့ပြောပါလား။ဘာခုနှစ်ဌာနလဲဆိုပြီးတော့ဖတ်မိလိုက်။ဘုံဘုံကဒါအတိတ်ကပါရမီတွေလည်းပါတာပေါ့။တတ္တဆိုတာနော်တတ္တဝါဆိုတာတတ္တဆိုတာခုနှစ်ဌာနရှိတယ်တဲ့။ဟောခုနှစ်ဌာနဆိုတာတတ္တခုနှစ်နာဘာတွေရှိတယ်လဲ။ပညာကမင်းအဲ့ဒီတော့မှပညာကဖြေတယ်အဝိဇ္ဇာကနေဝေဒနာအထိရည်ကြည့်ဒီလိုလားအာဟောဘုသိကောင်းဟောအဝိဇ္ဇာကနေဝေဒနာအထိရည်ကြည့်ဆိုတော့ကိုယ်လည်းနားမလဲဘာဒီမှလည်းမသိဘူးအဝိဇ္ဇာကနေဝေဒနာဒီပရိစ္ဆသမုပ္ပါဒ်ဆိုတာဘုံဘုံနားမလဲပါဘူးဒါပြင်းနဲ့ပါရမီဓာတ်ခံကပါလာတာနော်ဒါအတိတ်ကဒီအဝိဇ္ဇာပြည့်စရာသင်္ခါရကြီးကြားဘူးခဲ့ပါလိမ့်မယ်ကြားဘူးလို့လည်းဒီမှာလားပေါ့ပညာကပါလာတယ်ဒီမှာရဲ့အဲ့ဒီမှာအဝိဇ္ဇာကနေဝေဒနာအထိရည်ကြည့်ဆိုတော့အဝိဇ္ဇာပြီးတော့ဘာလာမှန်းလဲမသိဘူးဘုံဘုံကအဲ့တော့မေးရတယ်ကဲအဝိဇ္ဇာပြီးတော့ဘာလဲဘုံဘုံကမေးတယ်ဘုံဘုံကအမေးသမားအဲ့ဒီမှာမနှောကနေထထဖြေတယ်အဝိဇ္ဇာပြီးတော့သင်္ခါရဒီလိုဆိုဩဘုံဘုံကမှတ်ရတယ်ဩအဝိဇ္ဇာပြီးတော့သင်္ခါရကိုသင်္ခါရပြီးတော့မေးလိုက်ရဝိညာဉ်နဲ့ဩအဝိဇ္ဇာပြီးတော့သင်္ခါရသင်္ခါရပြီးတော့ဝိညာဉ်ဘုံဘုံကမှတ်နေရတာအဲ့ဒီမှာပဲလိုက်မှဝင်ရင်ပြီးတော့ဘုံဘုံကပြန်မေးလိုက်မ
နာယုတ်ဟောအဝိဇ္ဇာပြီးတော့သင်္ခါရသင်္ခါရပြီးတော့ဝိညာဉ်ဝိညာဉ်ပြီးတော့နာယုတ်ဟုတ်ပြီနာယုတ်ပြီးတော့သတ္တယရဏဟောအဝိဇ္ဇာသင်္ခါရမိလေသွားမှဆိုပြီးထက်ကထက်ကဘုံဘုံကပြန်ဆုံနေရအဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်သတ္တယရဏဟုတ်ပြီဒါနဲ့သတ္တယရဏပြီးတော့ပြီးလိုက်တော့သူကဖသဟောအဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်သတ္တယရဏဖသဖသပြီးတော့ဘုံဘုံကမင်းနေတာမနောရမနောမနောမနောရင်ဖြစ်နေတာဝေဒနာတဲ့ဟောအဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်သဏ္ဍာန်ဖတ်တာဝေဒနာဝေဒနာပြီးတော့ဆိုတော့မလားဟုတ်တော့ကဝေဒနာပြီးတော့ဘုံကထပ်မင်းနေတာပဲမဖြေတော့မဖြေတော့မကျင်နာဘူးဘုံကအစပြန်ကောက်ကဲအဝိဇ္ဇာနေအဝိဇ္ဇာပြီးတော့သင်္ခါရဒါမြန်သွားပြီဟောဘုံလေးကြတာဒါအဝိဇ္ဇာပြီးတော့သင်္ခါရဟုတ်ပြီသင်္ခါရပြီးတော့ဝိညာဉ်ဝိညာဉ်ပြီးတော့နာယုတ်နာယုတ်လောသဏ္ဍာန်လောသဏ္ဍာန်လောဖတ်တာပြီးတော့ဝေဒနာဝေဒနာပြီးတော့မရှိပြန်မရှိတဲ့အခါကျတော့မှစဉ်းစားမိလား။အော်ငါကျောင်းသားဘုရားတော်ကသတ္တမဒံဆိုတာသတ္တသတ္တမဒံဆိုတာခုနှစ်တန်းကျောင်းသားဖြစ်ခဲ့တယ်။အခုသတ္တဝါဆိုတာသတ္တဆိုတာခုနှစ်ဌာနပါလား။အဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်သတ္တနာဖတ်တာဝေဒနာဆိုတာခုနှစ်ချက်ရှိတာတော့ပါလား။ဝေဒနာရင်ရက်နေတဲ့တရားပါလား။ဟုတ်သားပဲငါဟိုမှာကြည့်နေတုန်းကတင်းတဲ့ဘုံမှာခံစားတာဝေဒနာရင်ရက်ခဲ့ပါလား။ပရိစ္ဆေသမုပ္ပါပြန်တွေ့။အော်ဟိုမှာကျင့်တဲ့တုန်းကလေဖုံဖုံသဲငူနဲ့ကျင့်တဲ့တုန်းကတင်းတဲ့ပုံမှာခံစားတာဝေဒနာဝေဒနာရက်ခတ်တော့တဏမဟုတ်ဘူးဒီစိတ်ကလေးခံစားမှုဝေဒနာဆိုတာနာစိတ်ကလေးပဲဒါဖြင့်ဝေဒနာရင်ရက်ခတ်တဲ့အတွက်ပရိစ္ဆေသမုပ္ပါမှာဌာနေသတ္တဝါဆိုတာပုဂ္ဂိုလ်သတ္တဝါမှမဟုတ်ပဲသတ္တဝါသတ္တဆိုတာခုနှစ်ဌာနနဲ့နေတဲ့သိမှုလေးပဲသိမှုဆိုတာကပုဂ္ဂိုလ်သတ္တဝါလည်းမဟုတ်ပါလားဒါခံစားမှုသက်သက်သဘောတရားဝေဒနာရင်ရက်နေတဲ့သဘောပါလားလို့ပြီးတော့ဒါတတ္တလောကဘုံမှာသဘောပေါက်တာသိမှုဘုံမှာဒါဝိညာဉ်နာယုဒီခံစားမှုကခုနှစ်ချက်ကလေးနဲ့နေတာအဝိဇ္ဇာသင်္ခါရဝိညာဉ်နာယုသဏ္ဍာန်ဖတ်တာဝေဒနာရေကြီးခုနှစ်ချက်ပဲရှိအဲ့ဒီဝေဒနာတွေရက်နေတာပရိစ္ဆေသမုပ္ပါဒ်အဲ့ဒီတော့မှဒါဟုတ်တတ္တဝါလို့ခေါ်လိုက်သိသွားကိုထင်တာကယောက်ျားမင်းမတတ္တဝါထင်တာဘယ်ဟုတ်မလဲသိမှုလေးချင်းအဲ့ဒီတော့မှဤကဩကာသလောကဤကတတ္တလောကဤကသင်္ခါရလောကအဲသွားသိကျင်တဲ့စိတ်ကတရားသစ္စာသိလိုက်ရတော့ဒုက္ခသစ္စာအဲလွတ်ကျင်တဲ့စိတ်ကလေးကသမုဒယသစ္စာမလွတ်တော့ဒုက္ခသစ္စာအဲလွတ်နေတာလေးကိုလွတ်တဲ့အတိုင်းမနေဘဲနဲ့လွတ်တယ်လို့သွားသိကျင်တာကသမုဒယသစ္စာမလွတ်တော့ဒုက္ခသစ္စာအကျိုးဘဝဒုက္ခသမုဒယအကြောင်းဘဝဒုက္ခသမုဒယရေလို့ဘေးကျက်ကျက်ထားတယ်ဘယ်ခက်ပေါက်ရှိမလဲဒါကြောင့်မလို့အရှင်များတို့ပရိစ္ဆေသမုပ္ပါနီးမှာကြည့်ပရိစ္ဆေသမုပ္ပါချက်ဝိုင်းကြီးမှာဒုက္ခသမုဒယဒုက္ခသမုဒယဘေးကျက်ပြတာအဲ့ဒါအကျိုးဘဝနှစ်ချက်အကြောင်းဘဝနှစ်ချက်ပြတာဒီမှာစိတ်တဲ့ခက်ပေါက်ကအကျိုးကြီးထွက်လို့မရအောင်အကြောင်းကြောင့်ဒီမှာထွက်တဲ့အခါကျတော့မဟာသောတာပန်များခုနလွတ်နေတာလေးကိုသွားသိတယ်လွတ်တာလေးကိုသွားပြီးတော့သိလိုက်တယ်သိကျင်တာသမှုရိယစေစာကြောင့်မလွတ်တာဒုက္ခဒါအကျိုးဘဝနေရောသမှုရိယနဲ့ဒုက္ခဒီတစ်ခါလွတ်လို့ရှင်တော့ငါမသိတော့ဘဲဆိုလွတ်နေပြန်ရောလွတ်ကျင်တာကသမှုရိယစေစာမလွတ်တော့ဒုက္ခစေစာအဲ့ဒါအကြောင်းဘဝသမှုရိယနဲ့ဒုက္ခဒါကအကြောင်းဘဝဒုက္ခစေစာသမှုရိယစေစာတစ်မျိုးအကျိုးဘဝဒုက္ခသစ္စာသမုဒယသစ္စာတစ်မျိုးအဲ့ဒီအကြောင်းနဲ့အကျိုးတွေလှည့်ပြီးတော့ရိုက်ထားတော့ဘယ်ခက်ပေါက်ရှိမလဲအဲ့ဒီတော့မှဒီမှာဟဲ့ဆိုသလိုပြသလိုမနောဟံပါတော့လေဖြစ်ချင်တယ်လွတ်ချင်တာကသမုဒယဆိုမလွတ်တော့ဒီမှာဒုက္ခကြီးဖြစ်နေတာကိုလှည့်လဲမြင်လိုက်တော့ဖြတ်ဆုပ်ချုပ်ပြီးခုနလောကဆုံးမှာဖွင့်သွားတာပါပဲအဲ့ဒါကြောင့်မလို့ဒုက္ခသမုဒယနိရောဓမက်ကအဲ့လိုလဲချုပ်သွားနိရောဓဆိုချုပ်ငိမ့်မှုရချုပ်ငိမ့်မှုငိမ့်ပြီးတော့လွတ်မြောက်သွားတော့မှဘာလဲလို့ဆင်ញင်လိုက်တော့မှအဲ့ဒီတော့မှတစ္ဆာလေးပါမဲ့ဆိုတာကိုမသိရဘူးနောက်မှဖိုးကနေပြဆင်ញင်လိုက်တာဆင်ញင်လိုက်တော့မှအဲ့ဒီမှလွတ်မြောက်သွားတာလေးလည်းတွေ့ရောအဲ့ဒီမှရှင်းပြီးတော့လောကကြီးရှင်းလင်းနေဖြစ်တော့မှခုနလောကသုံးပါးမြင်တာပါအဲ့ဒါကြောင့်မလို့ဒါလောကသုံးပါးသောတပတ္တိမဲ့သောတပတ္တိဖိုးကနေပြီးတော့လောကသုံးပါးကိုမြင်ရတဲ့အကြောင်းကိုဟောကြားရတယ်တကုအနိသင်ကြောင့်နာကြားရတယ်တရားရကတရားကမတွေလည်းပဲဘုံဘုံကတော့သတ္တပတိနဲ့သတ္တပတိဖို့ယခုတပွားတည်းနဲ့ရလဲရောက်လဲမျက်မှောက်ပြုလဲနိုင်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များများဖြစ်နိုင်ကြပါစေကုန်သတည်း